ရှိုင်းပရိသတ်များအားလုံးပဲမင်္ဂလာပါရှင် NK Storybook Channel ကနေပြီးတော့ပရိသတ်ဒီအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရရှင်ဒီနေ့မှရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့စုအစ်စလီရေးသားထားတဲ့သမုဒယအနောင်အေးဆိုတဲ့ဇာတ်လမ်းလေးကိုပရိသတ်ဒီအတွက်ရွေးချယ်ပေးထားတာဖြစ်ပါတယ် OK စုအစ်စလီကိုနားဆင်ကြနေတဲ့ပရိသတ်ဒီအကြိုက်တွေ့တော်မယ်လို့ယုံကြည်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဇာတ်လမ်းလေးအခုပဲအတူတူစတင်ပြီးတော့နားဆင်ကြရအောင်ပါရှင်လေတစ်ချက်အဝေးမှာဝါလွင်နဲ့လျှော်ရွက်ဝါရီကညင်ညူညူပေါ်ကိုဖြုတ်ခနဲဖြုတ်ခနဲသက်ဆင်းပါတယ်။ကြည်လျာဝင်းကျင်တခွဲမှာနေမင်းရဲ့အလေးရောင်ကထိန်လင်းတောက်ပပြီးတော့ရိုးရံပြိုင်ပြိုင်ထနေတဲ့၆သွေးသစ်ပင်တွေကနှွေရဲ့သရုပ်ကိုဖော်နေသလား။တစ်ချက်တစ်ချက်မြည်တွန်လိုက်တဲ့အော်အော်ငှက်ငယ်ရဲ့တေးကျူးရင်မူကပင်ကြားရသူတွေအတွက်လွမ်းမောစရာပဲ။နှွေလျှော်ရွက်ဝါရီကျွေလွန့်ပြီးတော့ရိုးရံပြိုင်သစ်ပင်တွေနဲ့လောကတစ်ခွင်လုံးလွမ်းမောစရာတွေနဲ့ဖန်တီးထားလေသလားဒီလိုအချိန်မျိုးမှာအလွမ်းတက်ခံရှိသူတွေမပြောနဲ့ပူပန်စရာမရှိစေကျော်တဲ့အရွယ်တွေတောင်မှရည်ကျင်သလိုလိုငိုကျင်သလိုလိုအော်နှလုံးသားရှိသူတိုင်းခံစားတတ်ကြတာမဟုတ်ပါလားအားလုံးထပ်ပို့ပြီးတော့ခံစားမိသူတူကတော့ဒီမှာပါအခုလဲဒီမှာ၆သွေးရဲ့ဝင်းကျင်မှာတယောက်တည်းရောက်ရှိနေပြန်ပြီဖြစ်ပါတယ်ညညာပြန်ပြူတဲ့မြေပြင်ကမကြခင်မှာပဲရော်ရွက်ဝါရီပြေရှံပြီးတော့ရွှေဝါရောင်ကပလာကော်စောကြီးတစ်ချက်လိုပဲအပူငွေ့ပါတဲ့ခဲချမ်းချမ်းလေတစ်ချက်အဝေးမှာသူမရဲ့အနက်မောင်ရှီလျားတဲ့ဆန်တွေတွေကလွင့်မြောင်းနေပါတယ်တောက်ရှူးကျဲညီနောင်ကဲတို့အထောက်ပါတဲ့သူမရဲ့မျိုးဝန်းအစုံကအခုအခါမှာမိမ့်မိန်ဖြော့ပြီးတော့တစုံတယောက်အလာကိုစောင့်မျှော်လင့်နေပါတယ်မောင်သူမရဲ့နှံဆိုင်နဲ့နှလုံးသားထွက်ပေါ်လာတဲ့နှံစားတစ်ခုတကယ်တော့မောင်ကသူမဘဝသူမနှလုံးသားသူမရဲ့အသက်ဖြစ်ပါတယ်မောင်ရဲ့ကျမမောင်ကိုစောင့်နေရလေလာပါတဲ့အနေခံပြားကတယောက်ထင်းတုံးကြီးစွာနဲ့ထွက်ပေါ်လာတဲ့အသက်မောင်တယောက်သူမအသက်အောင်မှကြားပါလေစားအထီးကျန်၆သွေးမှုကသူမရင်ထဲမှာပြင်းထန်စွာဝင်လာတော့ညရေစားရိကအလိုလိုရှဝဲလာပါတယ်မောင်ရဲ့နှွေလေကောင်မှကျမတယောက်ထင်းမောင်ပမာလေအဲ့ဒီအချိန်အော်အောင်းငဲ့ရဲ့ကျုံရင်တန်ကြောင့်သူမရင်ထဲပို့ပြီးတော့ခြောက်သွေးစွာခံစားပြီးတော့လာပါတဲ့မြဝန်းအိမ်တွေကညရေစားရိကနှုတ်ညက်ချောမော့တဲ့ဘားပြင်းမှုမှုပေါ်ကိုကြာရောက်တော့မယ်ပြုစဉ်တည့်ရွက်ကြွေပေါ်ကိုခက်ဖွက်ဖွက်နင်းလာတဲ့ခြေတန်ကြောင့်ရုတ်တရက်သူမလှဲ့ကြည့်လိုက်တော့အိုးအရောက်မျောလင်းနေတဲ့မောင်ကသူမအဖြစ်ကိုမသိချင်အောင်ဆောင်းလို့ပါရောက်မလာပါလားတကယ်တော့သူမအဖြစ်ကတေးရွက်ကြွေတန်ကိုတောင်မှချက်သူခြေတန်လို့ထင်မှတ်ခဲ့တာရက်ဆက်လိုက်တဲ့မောင်ရဲ့အထီးကျန်ခြောက်သွေးနေတဲ့ကျမကိုနည်းနည်းမှမစားနာဘူးလားရွှေဝါရောင်ကပလာကော်စောထက်ကိုသူမရဲ့ခြေတွေညွတ်ကျသွားတဲ့အချိန်အသက်ဟမ်နောက်ပါဒိုးဖွားစွာခေါ်လာတဲ့အတန်ကြောင့်တမူမယုံရဲတယ်လို့မျိုးဒါကြောင့်လည်းမျောလင်းချက်အပြည့်နဲ့သူမချက်ချင်းလှည့်မကြည့်နိုင်ဘူးသူမရဲ့လှည့်မကြည့်ရဲ့နောက်မှာတော့သူ့အတန်ထက်မှန်ပြီးတော့ပေါ်လာတယ်အသက်ရဲ့မင်းမောင်ကြောင့်မျက်ရည်မကျပါနဲ့အသက်ရဲ့မျက်ရည်တွေကမောင်ရင်ထဲကနှလုံးသွေးဆက်တွေပါပဲ။အိုးတကယ်ပဲမောင်တယောက်သူမစီကိုရောက်လာခဲ့တာပါလား။ဒီလိုနူးညံ့တိမ်မွေ့ပြီးတော့ကျန်တာနှွေးထွေးစွာပြောတတ်တာသူမရဲ့မောင်လေ။ဒါကြောင့်ကြာလူစဲစဲသူမရဲ့မြုံဝုံးအိမ်ကမျက်ရည်တွေကရုတ်တရက်ရက်တန့်သွားပြီးတော့ဖြက်ခနဲလဲကြည့်မိတဲ့အခါမောင်အသက်အသားပြောပြောအဖြူရောင်ရှဲအင်းကြီးလက်ရှိကိုလက်ဖျားမှာကျဲသီးစိတက်ဝစ်ပြီးတော့ကြည်ပြာရောင်ပစိုးကွက်ကလေထဲမှာလွင့်မျောပြီးအညိုဖြော့ဖြော့မောင်ရဲ့စပင်တွေကအနှဲငယ်ရှိနေပါတယ်။မောင်ပြုံးတစ်ချက်ကသူမအတွက်နေမင်းဆယ်စင်းထက်ပို့ပြီးတော့လင်းလက်သွားသလိုပါပဲ။စစောကပုံပြင်းခြောက်သွင်းနေတဲ့ပဝင်းချင်းကသူမအတွက်ချက်ချင်းပဲစိမ့်ဆူသွားသလို။အော်အချက်ရဲ့စွမ်းဘက်ကမြန်မာလာကြည့်လား။မောင်ကျမစီကိုတကယ်ပဲလာရင်နော်။မောင်ရဲ့မျက်နှာကသူမအတွက်အေးမြပြီးတော့ကြည်လင်နေပါတယ်။မယုံရဲရဲနဲ့သူမရဲ့အမေကိုမောင်ကအပြုံးနဲ့ခေါင်းငိတ်ပြပါတယ်။ဒါပေါ့အသက်ရဲ့မောင်ဘဝအသက်ပဲ။ဒါကြောင့်အသက်ပဲနေရမှာပဲရှိရှိမောင်ကရောက်ရာအရက်ကနေလာမှာပါ။အိုးမောင်ရဲ့၆သွေးရဲ့သူမရဲ့နှလုံးသားတွေကမောင်ရဲ့စကားကြောင့်ချီနူးပီတီတွေနဲ့ပြေရှင်လာရပါတယ်။လက်နှစ်ဖက်ကမ်းပေးလာတဲ့မောင်ရဲ့ရင်ခွင်ကျဲတဲ့ကိုယုံကြည်အားကိုးစွာနဲ့သူမအပြေးလေးဝင်ရောက်မိပါတယ်။အသက်ရဲ့မင်းကိုမောင်တိတ်ချက်တယ်။မင်းကိုချစ်တာမလေးဒီဘဝအတွက်တည်းမဟုတ်ဘူး။တန်တရာတစ်လျှောက်လုံးချစ်မဲ့မောင်ပါဗျာ။နှွေပြောင်းနဲ့သူမရဲ့ကိုလေးကိုညံ့သားစွာထွေးပွေ့ပြီးတော့မောင်ကလေးနဲ့စွာနဲ့ပြောပါတယ်။တကယ်ပဲလားမောင်မောင်ရဲ့အချစ်တရားကျမအတွက်အမြဲတမ်းပဲလားယင်
မောင်ရင်ခွင်ထက်ကမျက်နှာလေးမော့ပြီးတော့ချီနူးစွာနဲ့သူမမေးမိတယ်။မောင်ကသူမရဲ့မျက်ဝန်းလေးကိုလေးနက်စွာစိုက်ကြည့်တယ်။အသက်ကမောင်ချစ်ကိုမယုံနိုင်ဘူးလား။ဒါဆိုမောင်သစ္စာဆိုပြမလားယင်။မောင်ရဲ့အချက်ကဟောရီတန်တရာတလျှောက်လုံးအသက်အထွက်ပါပဲ။အိုးမောင်သူမဟန်တားလိုက်တဲ့အချိန်မှာနှောက်ကြသွားပြီ။မောင်ကအသင်ဆောင်လာတဲ့မောင်ချတာနဲ့လက်မောင်းကိုစိုက်ပြီးတော့သွေးသစ္စာဆိုခဲ့ပြီမလား။သို့တော့မောင်ကအပြုံးတစ်ချက်မပြတ်သူမကိုထောင်ရမျက်နှိုးစွာကြည့်ပြီးတော့မောင်ရဲ့လုံရက်ကအသက်ထိတ်လန့်စေဖို့မဟုတ်ပါဘူးကွယ်မောင်ရဲ့ခိုင်မြဲတဲ့အချက်ကိုအသက်ရှုံစေခြင်းလုံးလို့ပါရှုံပါတယ်မောင်ရဲ့ကျမလေးမောင်ရဲ့အချက်ကိုဒီဘဝအတွက်တည်းမဟုတ်ဘူးတန်တရာအဆက်ဆက်အတွက်ပါရှုံပါတယ်သူမကကြေကွဲစွာနဲ့ပြောလိုက်တဲ့အခါမှာတော့ဒါဆိုနောင်ဘဝတွေမှာရောအသက်ကမောင်ကိုချစ်နေမှလားယင်။အိုးသိကြတာပေါ့။ကျွန်မလည်းတန်တရာအဆက်ဆက်မောင်တယောက်တည်းကိုပဲချစ်နေမှာပါ။ထာဝရအတွက်ယုံကြည်ခံမြဲစွာနဲ့သူမပြောတော့မောင်ကအာရစွာနဲ့ပြုံးနေ။မောင်နဲ့သူမမျက်ဝန်းချင်းလေးနက်စွာစုံပါရင်။အသက်မောင်တယောက်ကိုတယောက်တင်းကျပ်စွာနဲ့ပွေဖက်မိကြပါရင်။ဘလို့အနောက်ရှက်မျိုးပဲရှိနေပါစေ။မောင်တို့တယောက်ရဲ့အချက်ကခိုင်မြဲရမယ်နော်အသက်။စိတ်ချပါမောင်ရဲ့ကျမဘဝမှာမောင်တယောက်ကိုသာအမြဲတမ်းချစ်နေမှာပါအသက်ရဲ့နှွေထွေးရဲ့မောင်အနန်းကြီးကမျက်နှာထက်ကိုကြာရောက်လာတဲ့အချိန်ဟမ်အိုးရုတ်တရက်ပတ်ဝန်းကျင်တစ်ခုလုံးအမောင်ကြပြီးရောလေပြင်းမုန်တိုင်းကြာရောက်လာပါလေမောင်အသက်ပြင်းထန်တဲ့မုန်တိုင်းကြောင့်ကျမတို့နဲ့ရောက်ကွဲကွာသွားပါလေမောင်မောင်ရဲ့အသက်အမောင်တို့ကြားမှာသူမနဲ့မောင်နဲ့တယောက်ကိုတယောက်မမြင်ရတော့ဘူး။မောင်ရေမောင်မောင်ပမာလဲရင်မောင်သူမနှုတ်ဖျားကပျောက်သွားတဲ့မောင်ကိုကြိတ်ခွဲစွာအော်ဟစ်ပြီးတော့ခေါင်ငင်မိပါတော့တယ်။မောင်ရေတိတ်တိတ်ရေတိတ်ဟမ်တစုံတယောက်ကသူမရဲ့ပခုံးပေါ်ခက်ကြမ်းကြမ်းလှုပ်ခေါ်လာကြောင့်မျက်ဝန်းအစုံပွင့်လာပါတယ်။ကြည့်လိုက်တော့သူမကိုဂိူနာသက်စွာကြည့်နေတဲ့တငယ်ချင်းမူမူတဲ့ရဲ့ဘလို့ဖြစ်ရပြန်ပြီလေရှင်ဟိုအိမ်မက်ကိုမက်ပြန်ပြီလားဟင်ဒီရောမှာသူမရဲ့တကူလုံးမောလိရပြီးတော့နွမ်းနေတယ်လို့ခံစားတာသတိပြုမိရင်ဖြက်ကနေသူမရဲ့ပါပြင်ကိုစမ်းကြည့်လိုက်တော့အိုးတကယ်ပဲအိမ်မက်ထဲမှာသူမငိုထားတယ်လို့ပဲမျက်ရည်စားရီကဆူဆွနေပါလားသူမအပြည့်ရှိသူတယောက်လို့ပဲမျက်လွာချထားမိရင်လေဟုတ်တယ်မူမူကျမဟိုအိမ်မက်ကိုမက်ပြန်ပြီအိုးအခင်ဆုံးတငယ်ချင်းဖြစ်တဲ့မူမူကသူမအတွက်ကိုစိတ်မကောင်းဖြစ်သွားတဲ့ပုံပဲ။လာပါတဲ့သူမရဲ့မျက်နှာလေးကိုကြည့်ပြီးတော့မူမူကတက်ပြင်းချပါရဲ့။တင်ရတို့အကြံပေးတာအောင်မလက်မခံတာ။ဘာပဲဖြစ်ဖြစ်တို့ပြောသလိုစိတ်ရောဂါကိုဆရာဝန်နဲ့အိုးဒီစကားတွေထပ်မပြောပါနဲ့မူမူရဲ့။မူမူကကျမကိုယူနေရလို့ထင်နေရလားယင်။အဲ့ဒီအမေကြောင့်မူမူကဖြေရခက်သွားပါရဲ့။တင်ဆိုတဲ့သူမကိုကြည့်လိုက်တော့လေအဲ့ဒီအိမ်မက်ဆိုးအောင်လဲပြီးတော့အားလုံးကအကောင်းမင်းဒါပေမဲ့မင်းကလောကမှာမရှိရလို့ဆွဲလန်းနေမှာတော့အိုးကျမကဆွဲလန်းတာမဟုတ်ပါဘူးမူမူရဲ့အိမ်မက်ထဲကို तू ကအလိုလိုရောက်လာတာကျမကပါတက်နိုင်ပါလေတာမန်မင်းကလေးတွေအားလုံးထက်ချုံမောလာပါတဲ့တိတ်လိုမျိုးအမျိုးသမီးလေးတယောက်မှပုံမှန်မဟုတ်တဲ့ဆွဲလန်းမှုမျိုးရှိနေတာမူမူဘယ်လိုလုပ်စိတ်ကောင်းနိုင်ပါလဲနေပေါင်းတိတ်ရဲ့တဲ့ရဲ့အိမ်မက်ထဲရလူကိုအပြစ်မှာတိတ်တခါမှမမြင်ဘူးဆိုတာတကယ်ပဲလားယင်တေးကြပါရဲမူမူကျမတို့တခါမှမမြင်ဘူးဘာကြောင့်များသူကျမရဲ့အိမ်မက်ထဲကိုရောက်နေမှမသိဘူးပြောရင်းနဲ့သူမအတန်လေးကမသိမသာတုံရင်လာပါရဲမောင်ဆိုတဲ့လူတယောက်အပြစ်မှာတကယ်ပဲရှိနေရလို့မထင်ဘူးစိတ်ကဆွဲလန်းရအောင်သူနဲ့ဒီအချိန်ထိတခါတရံမျှတောင်မှတွေးခဲ့ဘူးလားမဟုတ်ပဲဒါဆိုလဲအာယုံနဲ့ရနေပြီးတော့ဖြောက်ပြစ်ဆိုင်ဆက်မှာပြီးတော့ရှင့်မှာလဲဥကကိုကရှိနေပြီမလားတဲ့ရဲ့ကိုကိုမူမူပြောမှာပဲပထမဆုံးအကြိမ်ကိုကိုကိုသတိရရင်ဟုတ်တယ်လေရှင်နဲ့ဥကကိုတို့မကြခင်လက်ထပ်တော့မအောင်သတိရအောင်တဲ့ရဲ့အိုးကိုကိုနဲ့လက်ထပ်ဖို့ဆုံးဖြတ်ပြီးချိန်မှာပဲဒီအိမ်မက်ကိုဒီမကမကြခဏပြန်ပြီးတော့မှတ်ချင်းဖြစ်ပါရင်မောင်ဆိုတဲ့လူကကိုကိုနဲ့လက်ထပ်မအောင်မကြိုက်တဲ့သဘောများလားဘာရီတွေးနေရလဲတဲ့။အိုဟိုကိုကိုဒီအကြောင်းနေပြောမလားလို့မူမူမဟုတ်တာတဲ့ရဲ့လောကမှာမရှိရလူတယောက်အကြောင်းဥကုကိုသွားပြောရင်အလကစိတ်နှောက်ရဖြစ်ရုံပေါ့
ဘာအကျိုးမှမရှိရလဲမဟုတ်ဘူးလေအကျိုးရှိတာကိုပဲလုပ်ပါတဲ့ရဲ့ဘာမှအကျိုးမရှိပဲနဲ့အခုတိတ်တွေးရမှာဥကုတ်ကိုနဲ့လက်ထပ်ဖို့မမူကစေတနာနဲ့ပြောသေးတိုင်ကိုကိုရဲ့အကြောင်းတွေးမိရင်တော့သူမရဲ့ကောင်းထဲမှာမုန်းနောက်သွားသလိုပဲကျမကိုကိုနဲ့လက်ထပ်ဖို့ဆုံးဖြတ်တာမှားသွားပြီတဲ့နဲ့မမူကြောင်ကြတန်းဟန်နဲ့သူမကပြောတဲ့အခါမှာမမူကကောင်းခါရမ်းပါတယ်ဘလို့ပြောလိုက်တာလဲတဲ့ဥကုတ်ကိုလိုလူတယောက်နဲ့လက်ထပ်ဖို့ဆုံးဖြတ်တာအမှန်ကန်ဆုံးပဲဥကုတ်ကိုနဲ့လက်ထပ်မဲ့တဲ့ကိုအားကျနေရဲ့မိန်ကလေးအများကြီးပါတကယ်တော့တင့်ရတိတ်ကိုကန်ကောင်းတဲ့မိန်ကလေးပါကွယ်ကန်ကောင်းတယ်ဟုတ်လားမမူဒီလိုမျိုးသူမမေးတော့မမူကနားမလဲတယ်လို့ကြည့်ပြီးတော့ကောင်းငိမ့်နေဟုတ်တယ်လေဥကုတ်ကိုလိုချောမောခန့်ညာပြီးတော့ကုမ္ပဏီပိုင်ရှင်တယောက်နဲ့လက်ထပ်ရမယ်တင့်ရမှကန်မကောင်းရင်ဘသူကန်ကောင်းမှာလဲမမူပြောမှကိုကိုရဲ့အရေးချင်နေုံမြင်အောင်လာမေးရင်တကယ်တော့ကိုကိုဆိုတာကလည်းသူမကိုယ်တိုင်ရွေးချယ်ခဲ့တဲ့လူတစ်ယောက်ပါအသက်30ဝန်းကျင်ကိုကိုကပညာပစ္စည်းဥစ္စာရုပ်ရည်မအစအားလုံးပြည့်ပြည့်စုံသူဖြစ်တဲ့အထူးသဖြင့်ကိုကိုကသူမအပေါ်မှာချိတ်ခင်မြင်လို့သူဖြစ်ပါတယ်ကိုဘဝမှာတိတ်နဲ့မတွေ့ခင်အချိန်ထိဘယ်မိန်းမအောင်မှစိတ်မဝင်စားခဲ့ဘူးမှန်တာပြောရရင်ကိုကမိန်းမတွေကိုတိတ်ပြီးတော့အထင်မကြီးတတ်ဘူးတိတ်နေကြမှဘာဖြစ်လဲကိုကိုရှိစကားတို့တောင်မှဆက်ဖို့ခက်နေတဲ့ကိုကိုကိုသူမကတောက်ပြီးတော့မေးလိုက်တာဖြစ်တယ်။ကိုကိုကသူမကိုကြည့်ပြီးတော့ရှက်ပြုံးတယ်။တိတ်နေကြမှကိုကိုချစ်တက်လာတာပေါ့ကွ။အမှန်တော့ကိုကိုကအလုတ်ကလွဲပြီးတော့အချက်ကိုစိတ်ဝင်စားခဲ့သူမဟုတ်ဘူး။ဒါကိုသူမသိတယ်။သို့တော့သူမအပေါ်မှာတော့ကိုကိုကတကယ်ပဲချစ်မြတ်နိုးပါတယ်။ကိုကိုတိမ်ပြင်းလို့ရုပ်ရှင်လိုက်ပြ။အာကိုကိုမအားဘူး။အဲ့ဒီကသူမမျက်နှာပြက်သွားရင်ကိုကိုကိုစိုက်ကြည့်ပြီးတော့ကဲစိတ်တော်မကောက်ပါနဲ့ဗျာတိမ်အတွက်အချိန်အားဟာမှာပေါ့ရုပ်ရှင်လိုက်ပြမယ်ဟုတ်ပြီလားဒါမှဒုကုကုကကုရဲ့လက်မောင်းကိုဖတ်ပြီးတော့သူမကဂျေနတ်စွာနဲ့ပြုံးရည်တယ်ကိုကိုကနှစ်ဖူကိုဖွားဖွားလေးထုတ်ပြီးတော့မီဆိုလေးချက်စနိုးပြောပြီးတော့သူမရဲ့အလိုလိုက်ရှာတယ်ကိုကိုဗျာတိမ်ကိုဘာကြောင့်ချက်တာလဲတခါတရံကလေးတယောက်လိုပဲသူမမေးမိတယ်ဒီတော့ကိုကိုကဖြူတဲ့မျက်နှာခက်ရဲနဲ့အာဒီကလေးမဘာရီရှောက်မင်းနေရလဲ။အော်ဒါဆိုကိုကိုကတဲ့ရုံမချစ်ဘူးပေါ့။ကြည်စံတည့်ရနဲ့တဲ့ရံစိုးတာပဲ။တဲ့ရုံမချစ်ပဲကိုကိုအလုပ်တွေအပြတ်ခံပြီးတော့ဒါလောက်အလိုလိုက်မလား။ကုမ္ပဏီပိုင်ရှင်ကိုကိုကတမန်လူတွေနဲ့မတူအောင်အလုပ်များလုံးပါရင်အလုပ်ကိစ္စနဲ့ပတ်သက်ရင်တော့နေမကောင်းတာတော့အနာမယူတဲ့ကိုကိုသူမပူစားရဲဆိုရင်တော့အရေးကြီးတဲ့အလုပ်တွေကိုပြစ်ပြီးတော့အလိုလိုက်ပြီးတော့အချစ်ကြောင်နဲ့ဒါပေမဲ့ကိုကိုကတိတ်မေးတာအောင်မဖြေပဲနှကန်းလေးစုမရောင်းနဲ့သူမပြောရတဲ့အခါမှာကိုကိုကပြုံးပါတယ်အဲဒီနောက်မှာတော့လာပါတဲ့သူမရဲ့မျက်နှာလေးကိုစိုက်ကြည့်ပြီးတော့တူတူလေးပြောပါတယ်ဒါကြောင့်မှမသိဘူးတိတ်ုံမြင်မြင်ချင်းချစ်မိရဲ့ဒါဆိုကိုကိုရဲ့အချက်မှာအကြောင်းပြချက်မရှိဘူးပေါ့ဟွန်းတိတ်ကကိုကိုနဲ့ဘဝဘဝရေဆက်ရှိနေတယ်လို့ပဲဖြူနှုတ်တဲ့သူမလက်ကလေးကိုဖိုးဖွားလေးစုပ်ကိုင်ပြီးတော့ကိုကိုကပြောတတ်တယ်ဟုတ်မှာပဲနော်ကိုကိုနဲ့တဲ့ရဘဝရည်ဆက်ရှိလို့ဒီဘဝမှာစုံကြရတာတဲ့ရရောကိုကိုကိုဘာကြောင့်ချက်တာလဲအဲ့ဒီအမေကိုသူမမျက်ဝန်းထဲမှာလေးနဲ့စွာစိုက်ကြည့်ပြီးတော့ကိုကိုကမေးတာပါဒါလားဒါကကိုကိုကချောလို့ကြည်စမ်းဒါဆိုကိုကိုရုပ်ဆိုးရင်ရောတဲ့ရမချစ်တော့ဘူးလားတည်ဦးလေအခုတော့ကိုကိုကရုပ်မှမဆိုးပဲတဲ့ကွာသူမရဲ့အဖြေကိုအားမရတဲ့ဟန်နဲ့ကိုကိုနှက်ခမ်းကိုကြိုက်ပြတယ်ကိုကိုကချောမောခန့်ညားသူတယောက်ပြည်စုံသူတယောက်အဖြစ်သူမချက်ခဲ့တာကိုဂုဏ်ယူခဲ့တယ်ကိုကိုနဲ့ပတ်သက်ပြီးတော့အမြဲတမ်းကျေနပ်ခဲ့သမျှအိမ်မက်ထဲကမောင်ဆိုတဲ့လူတယောက်ကြောင့်သူမပထမဆုံးအချိန်နောင်တရမိတာဖြစ်ပါတယ်မျက်နှာလည်းမကောင်းပါလားတဲ့ကိုကိုကသူမမျက်နှာကိုတေးချာကြည့်ပြီးတော့ပြောလာတယ်အိမ်မက်တခါမက်ပြီးလေတိုင်းသူမရဲ့နှလုံးသားကဘာလို့မမသိနာကျင်ပြီးတော့ဒီလိုအမြဲခံစားရတဲ့တဲ့ကိုကိုမေးလာတော့သူမသက်ပြင်းလေးကြိတ်ပြီးတော့ခြားတယ်တကယ်ဆိုကိုကိုနဲ့တွေ့တဲ့အချိန်မှာသူမမျက်နှာလေးကပြုံးနေရမှာကိုကိုဆိုတာသူမလက်ထက်မဲ့ခင်ပွန်လောင်းမဲ့မလားညာအိယာဝဲနောက်ကျသွားလို့ဟာကိုကိုရဲ့ဒါကြောင့်တင့်ကိုအေးပြက်မခံဘူးကိုကိုပြောတာပေါ့တင့်ကြည့်ရတာနုလွန်လို့ကိုယ်စိတ်ထဲမှာအားမရဘူးကွာပြုံးလို့လာပါတဲ့သူမရဲ့အလက်ချောင်းလေးတွေကိုစုပ်ကန်ရင်းနဲ့ကိုကိုကပြောတယ်သူမအပေါ်ကိုကိုကအမြဲတမ်းဒီလိုမျိုးဂယုစိုက်တတ်ပါတယ်ကိုကိုကစိုးရိမ်နေတာပါတိမ်ဘာမှမဖြစ်ပါဘူးကိုကိုအိမ်မက်နဲ့ပတ်သက်ပြီးတော့သူမရဲ့ခံစားချက်ကိုဖျောက်ဖျက်ပြီးတော့ဟန်ဆောင်ပြောလိုက်ရတယ်တခါတခါတော့စဉ်းစားတယ်
သူမနဲ့အိမ်မက်နဲ့ပတ်သက်ပြီးတော့ပြောပြရင်ကိုကိုဘလို့တွန်းပြန်မလဲ။ဘာပဲဖြစ်ဖြစ်လက်ထက်ခါနေမှာတိတ်တန်းမှာပို့တော့လို့တယ်။ဒီတော့တိတ်ကိုကျမ်းမာရေးချုပ်တင်ပြီးတော့ဆက်ထားရင်ကောင်းမယ်လို့ကိုကိုထင်တယ်ကွာ။ကိုကိုကလည်းတိတ်နေကောင်းပါလေဆိုနေမှဒါလေ။ဟင်။စေးစစ်ချင်တာကိုကိုကတိတ်ကိုမယုံလို့လား။ညဆောင်လေးဝင်ပြီးတော့ကိုကိုကိုမေးတော့ကိုကိုကကောင်းခါရမ်းပါတယ်။သူမကိုလည်းမကျေနပ်သလိုကြည့်တယ်။ဘလို့ပြောလိုက်ကြလဲတိတ်။ဒီလိုမေးတာကိုကိုအချစ်ကိုစော်ကားတာပဲ။ကိုကိုကတိတ်ကိုဘလောက်ချစ်တယ်လဲဆိုတာတိတ်ပါပဲဖြစ်ပါစေ။ကိုကိုလက်ထက်မှာပဲ။ကိုကိုရဲ့ခိုင်မာပြတ်သားစွာနဲ့ကိုကိုရဲ့အပြောကြောင့်သူမစိတ်ထဲမှာကျေနပ်သွားပါတယ်။သူမအပေါ်မှာကိုကိုတကယ်ချစ်တာပဲ။ဒါကြောင့်ကိုကိုပခုံးပေါ်မှာသူမကောင်းလေးမေးတင်လိုက်ပါတယ်။တိတ်တောင်းပန်ပါတယ်ကိုကိုမလိုပါဘူးဗျာကိုကိုကတိတ်အပေါ်အစကတည်းကခွက်လွတ်ပြီးသားသူမနှစ်ဖူးလေးကိုဖွဖွားလေးနမ်းပြီးတော့ကိုကိုကပြောတယ်ကိုကိုရဲ့ကျင်နာမှုတွေကသူမနှလုံးသားကိုနှွေးထွေးစေရပါအခိုက်အတန့်မှာတော့အိမ်မထဲကမောင်းကိုမိတ်သွားပါတယ်တိတ်ကိုတိတ်ချစ်ကြပဲလားကိုကိုမေးစရာလားဗျာဒီလူဘလောက်ချစ်တယ်ဆိုတာမသိရတော့ပါလေအိုးရှုပ်တရက်သူမမျက်ဝန်းလေးတွေမိမ့်မိတ်သွားရတယ်။ကိုကိုအပြစ်ပေးပုံကသူမအတွက်မမေ့စရာ။ဒီလိုအချိန်နေမှာကိုကိုတယောက်သာသူမဘဝမှာရှိရင်ကိုကိုဗျာတင့်ကိုအိမ်ပြန်ဖို့တော့နော်။ကိုကိုရှင်ခွေးကညံ့သားစွာတွန်းဖယ်ပြီးတော့သူမတောင်းဆိုလိုက်တယ်။ကိုကိုကသက်ပြင်းချတယ်။မှန်တာပြောရရင်ကိုကိုလေတင့်နဲ့တစ်စက္ကန့်တောင်မခွဲချင်တော့ဘူး။အိုးကိုကိုကလည်းတောက်ပါတဲ့ကိုကိုရဲ့မျက်လုံးလေးကိုသူမဖြတ်ခနဲ့ရှောင်လွှဲလိုက်ပါတယ်။ကိုကိုရဲ့မျက်ဝန်းလေးကတစုံတရာကိုတောင်းဆိုနေသလိုပဲ။ဒါလဲတိတ်ရောကိုကိုကိုခွဲနိုင်လို့လား။ဟင်။ကိုကိုကသူမမျက်နှာလေးကိုဆွဲလှဲယူပြီးတော့မျက်ဝန်းချင်းစုံပါတယ်။ကိုကိုကလည်းသိပါရဲ့ကွာ။တိတ်ကကိုကိုလောက်မချစ်ဘူးဆိုတာ။ဘလို့ဖြစ်နေရလဲကိုကို။ကိုကိုနဲ့တိတ်နဲ့လက်ထပ်ဖို့ဆုံးဖြတ်ပြီးပြီမလား။မျက်ဆောင်လေးထိုးပြီးတော့သူမပြောတော့ကိုကိုကပြုံးပါတယ်။လက်ထပ်ဖို့ဆုံးဖြတ်တာဟုတ်ပေမဲ့ရက်ကမတတ်မတ်သေးဘူးလေ။ဒါကတော့သူမစကားဆက်မပြောနိုင်ပဲအိမ်မက်ထဲကမောင်ကိုတတိယသွားပါတယ်ကိုကိုနဲ့လက်ထပ်ဖို့ဆုံးဖြတ်ပြီးတော့မှဒီလိုအိမ်မက်မျိုးတွေမမတ်သင့်ပါဘူးဘာပဲဖြစ်ဖြစ်ကွာကိုကိုတော့လက်ထပ်ဖို့ရက်ကိုအမြန်ဆုံးသတ်မှတ်ချင်တယ်ဒီကိစ္စကလူကြီးရင်လည်းတိုင်မရအောင်ပါမလားကိုကိုရဲ့ကိုကိုနဲ့သူမကိုချစ်ကြလို့လက်ထပ်ဖို့ဆုံးဖြတ်ခဲ့ပေမဲ့လူကြီးမိဘတွေကိုအသိမပေးရသေးဘူးကိုကိုဘက်ကတော့ကိုကိုသဘောပါတိမ်ဘက်ကသာဟုတ်တယ်ကိုကိုတင်အိမ်ကိုပြန်ပြီးတော့ပြောရအောင်မလေဒီအိမ်မက်တွေကြောင့်တခါတရံမှာကိုကိုနဲ့အမြန်ဆုံးလက်ထပ်ဖို့ပဲဆုံးဖြတ်တယ်ဒါဆိုတင်ပဲတော့ပြန်ပါလေညှော်လင့်ခြင်းမျက်ဝန်းလေးနဲ့ကိုကိုကမေးတယ်ကိုကိုနဲ့လက်ထပ်ဖို့အမြန်ဆုံးဆုံးဖြတ်ပြီးရမို့ဒီမှာအရင်မဆိုင်ကျင်တော့ဘူးဒီတစ်ပတ်သေးလောက်ပြန်မယ်ကိုကိုတကယ်လားတင်ကိုကိုမျက်နှာကြီးကပြုံးပြီးတော့ဒီမှာကိုကြည့်တယ်ဒီမှာအပြုံးလေးနဲ့ခေါင်းငိမ့်ပြလိုက်တယ်တကယ်ဘောကိုကိုရဲ့ဟာဒီစကားကြားတာကိုကိုတိတ်ပြီးတော့ဝမ်းသာတယ်ဗျာတိတ်အိမ်ပြန်လို့ရှင်ကိုကိုလိုက်ခဲ့မယ်လေအပြုံးမျက်နှာနဲ့ကိုကိုကပြောလာတော့သူမအံ့ဩသလိုကြည့်ပါတယ်ဟင်ကိုကိုကအားလို့လားဒီကိစ္စကိုကိုနဲ့တိတ်ရဲ့အတွက်အရေးကြီးရယ်လေဒီတော့အားရအောင်လုပ်ရမှာပေါ့ဗျာအားအောင်လုပ်ရမှာပေါ့ဒီတော့လေသူမဘာမှမပြောနိုင်ပဲခေါင်းငိမ့်ရပါတယ်ဒါဆိုကိုကိုသဘောလေဒီလိုစကားမျိုးတိတ်အမြဲပြောမှလားရင်သူမကိုစူးစိုက်ကြည့်ပြီးတော့ကိုကိုမေးတော့ရှင်ထဲမှာဖြက်ခနဲခုံသွားပါတယ်ကိုကိုနော်ကိုကိုကစတာပါကွာကြည့်ပါအောင်တင့်လေးကလည်းလန့်သွားလိုက်တာလုံဝင်ပြီးတော့ကျက်လက်တဲ့သူမရဲ့ပခုံးလေးနှစ်ဖက်ကိုဖော့ဖော့လေးဆုပ်ကိုင်ပြီးတော့ပြောတယ်တင့်ကိုပြန်ပို့တော့နော်ကိုကိုနေပါအောင်ကွာကိုချစ်သူညနာလာလာလေးကိုလေအားရအောင်ကြည့်ပြရစီအောင်ချစ်ရရွှန်းတဲ့မျက်လုံးလေးနဲ့ကိုကိုကစိုက်ကြည့်လာပါတယ်သူမမျက်လွှာလေးချသွားတယ်ဘာလို့ဒီလောက်ကြည့်နေရတာလဲကိုကိုတိတ်ရတိတ်လာလို့လေတော်ပါကိုကိုကရောတိတ်မလာရင်မချစ်တော့ဘူးလားယင်သူမမေးတဲ့အခါမှာတော့ကိုကိုကပြုံးပြီးတော့ခေါင်းခါရမ်းပါတယ်ဘာလို့မချစ်ရမှာလဲတိတ်ဘယ်တော့မှယုံမစိုးဆိုတာကိုကိုသိရဲ့ကြည်စမ်းကိုကိုလူလဲအသေးရစွာနဲ့ကိုကိုရဲ့လက်မောင်းကိုသူမဆွဲဆိတ်ပြလိုက်ပါတယ်အာနားရဲကွာနားပါစေလေတိတ်ချင်အောင်ကိုကိုမှမဖြေပဲဩဒါတိတ်ကကိုကိုကိုအပြစ်ပေးတာပေါ့လေအေးဗျာကိုကိုလဲကြရင်လဲတင့်ကိုအပြစ်ပေးမှာနော်အမေရမလားတင့်ရဘယ်တော့မှအပြစ်မရှိဘူးလက်ကလေးပိုက်ခေါင်းလေးမော့ပြီးတော့သူမပြောတဲ့ဟန်ကိုသူသဘောချစွာနဲ့ပြုံးပါတယ်တိတ်ချစ်တာပဲတင့်ရဲ့အိုးကျန်တာနွေထွေးရဲ့ကိုကိုအနန်းလေးကရုတ်တရက်သူမမျက်နှာပြင်လေးထက်မှကြာရောက်လာတယ်ကိုကိုရင်ခွင်ထက်မှသူမမျက်နှာလေးကိုကြွယ်ဝှက်လိုက်ပါတော့တယ်
อู้กูกูบ้าเช่นนั้นดูไล่ไหมเฮาล่ะเต้เอ็งเปลี่ยนบอกว่าจะเปลี่ยนสีเวทีนี่ใช่ไหมมูมูเจ้าลาไปเอาไม่ได้เอาไว้เข้าเย็นเลยมาตัวมาเก่าเนี่ยเปล่าวะเอ็มไล่ไหมเรื่องมูมูจริงจังที่เราสอนเนาะเช่นจ้ะพี่เสียคีไปเต้แล้วมาเจอเกี่ยมาจุดเดียวฮันนี่มูแม่เลยอ๋อมูมูเนาะไปเช่าเปลี่ยนอะไรเนี่ยนาลีนี่ไปอ๋อตัวมาเปลี่ยนสาวทูเนาะมูมูว่าสีบ้าเอ้จีบ้าฮะมาเจอเกี่ยมาแล้วจะไม่ดูเช่นนี่เล
လားမူမူရဲ့အမေကြောင့်သူမတက်ပြင်းလေးကိုခြားလိုက်တယ်တကယ်မှာတော့ကိုကိုလိုက်မဲ့အထွက်ကိုသူမရင်ထဲမှာပျော်ရမယ့်အဖြစ်ပါတိမ်ကြည့်ရတာမပျော်သလိုပဲသူမမျက်နှာကိုအကဲခတ်ပြီးတော့မူမူကပြောလာပါတယ်မဟုတ်ပါဘူးတကယ်တော့ဒီခီးကိုကျမကိုယ်တိုင်တောင်မှပထမဆုံးထွက်ရမှာမလားဦးနဲ့တတော်တို့အဲ့ဒီမျိုးကိုပြောင်းသွားကြတဲ့ကကျမတစ်ခါမှမရောက်ဘူးသေးရလေဒါလည်းဟုတ်တာပဲတဲ့ကဒီဘက်မှာကိုအလုံးနဲ့ကိုဆိုတော့အန်ကယ်ရုပြောင်းသွားတဲ့အချိန်ကလိုက်မှန်မသွားနိုင်တာအမှန်တော့သူမဘဝမှာမိဘဆိုတာမရှိဘူးမွေးစားမိဘတွေကဆောင်းရှောက်လာခဲ့ခြင်းဖြစ်တယ်သူမရဲ့မိဘနှစ်ပါးမှာငယ်စဉ်ကတည်းကရှေ့စနောက်ဆက်ဆုံးပါသွားခဲ့တာသူမမိခင်ရဲ့အကိုဖြစ်တဲ့ဇနီးမောင်နှံကမွေးစားခဲ့ခြင်းမှာဦးနဲ့တတော်တို့ကတော့ကျမအားရင်လာဖို့မကြာခဏခေါ်ပါတယ်ဒီတခါတော့ရှောင်းအောင်သွားဖို့ဆုံးဖြတ်ခဲ့ရမှာမို့ဒါလဲဥက္ကုကုန်နဲ့လက်ထပ်ဖို့အတွက်ကြောင့်မို့လားတဲ့မမူရဲ့စကားကြောင့်သူမမျက်နှာလေးပြက်ချင်သွားတယ်။အစကတည်းကသွားဖို့စိတ်ကူးပေမဲ့အလုံးမအားလက်လို့အခွင့်မသားခဲ့ဘူး။အခုမှမမူပြောသလိုကိုကိုကိစ္စကြောင့်သူမပြန်တယ်လို့ဖြစ်နေပြီ။အေးနော်။ဦးရောကလည်းမမူပြောသလိုထင်ကြမှာပဲ။တကယ်တော့အစကတည်းကပြန်ဖို့ကျမစိတ်ကူးပြီးသားပါ။တို့ကအလကားစတာပါတဲ့ရဲ့။ကြည့်ပါဦး။မျက်နှာလေးကပြက်သွားလိုက်တာ။အန်ဂယ်ရုအပေါ်မှာတိမ်မိဘတွေလိုသဘောထားရဲ့ဆိုတော့တို့သိပါရဲ့။မမကသူမကိုနှစ်သိမ့်နေပါတယ်။သူမတက်ပြင်းလေးချလိုက်တယ်။အခုလိုနှစ်သိမ့်ပြီးတာကျေးဇူးတင်ပါတယ်မမ။ပထမဆုံးပြန်တဲ့ခီးမှကိုကိုကြောင့်ဟိုဖြစ်နေတယ်လို့အဲ့ဒါသိရင်လားဆိုပြီးတော့ကျွန်မတွေးမိပါတယ်။ဟိုဒါကပါအထူးတွေးစီရလို့လဲသိရင်အန်ဂယ်ရိုကဥကူကူလိုမျိုးအဆဆရရပြည့်စုံတဲ့ခင်ပင်လောင်းမျိုးကိုရှာလာတာတင့်ကိုချီအောင်ချီကျိုးမှာပေါ့။အကောင်ဘက်ကနေပြီးတော့မမူကလှည့်ပြောတယ်။မမူရဲ့စကားကြောင့်သူမရင်ထဲမှာအားရှိတယ်လို့လို့ပဲ။အေးကွယ်မမူပြောသလိုထင်နေဆိုတော့အကောင်ဆုံးပဲ။ကိုကိုပါလာတာဥရောအတွက်အနှောင့်အယှက်မဖြစ်နိုင်ပါဘူး။ဒါပေါ်တဲ့ရဲ့အန်ဂယ်ရိုကလည်းတိတ်အပေါ်မှာနားလည်မှာပါ။တိတ်လည်းအိမ်အောင်ပြုတ်ရမယ့်အရွယ်ရောက်နေပြီမလား။အဲ့လေဟုတ်ပါရဲ့ကိုကိုကိုဥရောသဘောကျမှာပါ။သူမကမမူရဲ့စကားကိုထောက်ခံလိုက်ပါတယ်ကိုကိုနဲ့သွားရမယ့်ခီးကတကယ်တော့ပျော်စရာပါပစ္စည်းတွေသိမ်းပြရနဲ့သူမရေချိုးလိုက်ပါတယ်ဒီအခန်းကိုမူမူနဲ့နှစ်ယောက်ငားခဲ့ခြင်းဖြစ်တယ်မကြခင်မှာဒီတိုက်ခန်းလေးကနေခွဲပြီးတော့သူမသွားရတော့မယ်ကိုကိုနဲ့လက်ထက်မှာမို့ကောင်းတော်သွားခြင်းမဟုတ်ပါလားတင်ဦးကိုကိုနဲ့လက်ထက်သွားရင်တော့တို့တယောက်တည်းကြံခဲ့မှာပဲနော်မူမူဒီလိုပြောတော့ကျွန်မစိတ်မကောင်းမလီစိတ်မကောင်းတော့မဖြစ်လိုက်ပါနဲ့တင်ရဲ့တကယ်ဆိုရင်လေဝမ်းသာရမယ့်အဖြစ်ပဲတို့ကအလကားစတာပါတင့်ရဲ့တို့မအကြောင်းကိုသိရမမူကအမြန်ပြုံးပြီးတော့ပြောပါတယ်ကျမတကူကောင်းဆန်စလို့မဖြစ်ပါဘူးနော်ဩမဖြစ်ပါဘူးအချိန်တန်လို့အိမ်အောင်ပြုတ်လာပဲတို့လည်းအချိန်တန်လက်ထက်မှာပဲလीဟုတ်သားပဲမမူလူကြီးတင်းမောကဆင်လက်ထက်ကြမှာပဲမလားအခုတော့ကျမမင်္ဂလာဆောင်မှာတတို့သမီးအရင်လုပ်ပေးအောင်နော်မမူညီမရင်းလို့ဖြစ်နေရဲ့မမူကိုပခုံးလေးဖက်ပြီးတော့တို့မပြုံးပြီးတော့ပြောလိုက်တယ်ဩလောက်ရမှာပေါ့ကိုတငယ်ချင်းအရင်နှီးဆုံးပဲတို့တော့ထင်တယ်မင်္ဂလာပွဲမှာတင့်ရတိတ်လာတဲ့တော်တော်မင်းလေးဖြစ်မှာတိတ်ကြတယ်ကျေးဇူးတင်ပါတယ်ဒါပေမဲ့မူလဲတိတ်လာတဲ့တော်တော်မင်းအရင်ဖြစ်မှာပါနော်ဒါပေါ်တင့်ရဲ့တငယ်ချင်းပဲအဲဒီနောက်မှာတော့တငယ်ချင်းတို့ရောက်ပေါ်ပါစွာနဲ့ရှီလိုက်ကြပါရင်အခုတော့တမရင်ထဲမှာဘာမှမရှိတော့ဘူးညနေကျတော့ကိုကိုစားစရာတွေနဲ့ရှောက်လာတယ်တင့်တို့ထမင်းစားပေးပြီလားဟွန်းကိုကိုစောသေးလို့လေကောင်းချော်ထားတာမို့သူမစပယ်နေကိုဖြန့်ချထားပါရင်ဝင်းဝါတဲ့အသားရည်မှာတနက်ခမ်းရည်ကျဲလေးလူထားတာမို့သူမရဲ့အသွင်ကလန်းဆန်းနေပါရင်ကိုကိုကသူမကိုပြုံးပြီးတော့ကြည့်ရင်ဒီပုံစံလေးနဲ့တဲ့ရချက်တိမလေးလိုပဲအနန်းနဲ့အဝါရှက်အင်းချီလက်တို့လေးကိုလုံချီအနက်လေးနဲ့သူမတွဲပြီးတော့ဝတ်ထားခြင်းဖြစ်ပါရင်ကိုကိုမျက်စိထဲမှာစမ်းနေသလားယင်တဲ့ရအမြဲတမ်းမြမအင်းချီရင်စေးလေးတွေရှင်ပုံလေးတွေပဲဝတ်တယ်မျက်စီထဲမှာပုံစံနှမျိုးနဲ့တိတ်ုံမြင်ရတာပို့ပြီးတော့ချစ်စရာကောင်းတယ်ဗျ။တိန်တို့ထမင်းမစားရသေးရအတော်ပဲကိုကိုဘဲခင်နဲ့ခောက်ဆွဲကြော်တွေဝယ်လာတယ်။ဒုက္ခရှာလို့ကိုကိုရဲ့ကိုကိုလာတိုင်းသမတို့စားဖို့တခုခုဝယ်လာတတ်တယ်။သမကဝယ်မလာဖို့ပြောပေးမယ်လည်းမရဘူး။
တိန်တို့စားစီကြလို့တော့ပါကွာကိုကိုအတွက်မပင်မမအောင်အဲ့လိုအမြဲပြောတတ်တာကြောင့်တမဆက်မတားနိုင်တော့ဘူးမမူကတော့ကိုကိုကိုသဘောကောင်းသူအဖြစ်ချီးကျူးပါတယ်ဥကိုကိုလိုရုပ်ချောဥစ္စဘောသဘောကောင်းမျိုးလူနဲ့တွေ့ရတာသင်္ကန်ကောင်းတာပဲမမူသားမကကိုကိုနဲ့ဆောင်ခဲ့တဲ့တမကိုတငယ်ချင်းတွေကအားကြကြပါတယ်ဒါနဲ့ခီးဘယ်တော့ထွက်ဖြစ်မှလဲတဲ့ဒီတစ်ပတ်နောက်ဆုံးရလောက်ပေါ့ကိုကိုโอเคကိုကိုအသင့်ပြင်ထားလိုက်မယ်နော်ခီးသွားဖို့တည်ကြပြီမို့ကိုကိုမျက်နာကလန်းဆန်းသွားပါတယ်မမူရောက်လာတယ်ဟောဥကုကိုဘာရီဝဲလာပြန်လာလဲမမှုအကြိုက်ပေါ့ဗျာဘဲကင်လေဩဥကုကိုဒီလိုတိတက်တာတွေကြောင့်လေတိတ်ဟိုပြောနေရတာဘာရီများလဲဗျကိုကိုကပြုံးပြုံးနဲ့မေးတယ်လို့မမှုကလည်းအပြုံးနဲ့ပဲဥကုကိုကောင်းချောင်းနေပါရှင်ဥကုကိုနဲ့တိတ်ကိုလိုက်ဖက်တာလေကျေးဇူးပါပဲဗျာအဲ့ဒီညနေစာကိုတမတို့နဲ့အတူကိုကိုစားပြီးတော့မှပြန်နေတမချက်ထားတဲ့စက်သားချင်စက်နဲ့ယူရီးယားကြာစံတုပ်ကိုနှစ်သက်စွာကိုကိုစားတယ်တဲ့ရဟင်းချက်တိတ်ကောင်းတာဥကုကိုရဲ့ဒါကြောင့်တင့်ရက်လက်ရကျွန်တော်မကြခဏလာစားတာပေါ့မမမူရဲ့ဒီမမျက်နာကိုမျက်နှိုးစွာကြည့်ပြီးတော့ကိုကိုကပြောတယ်ကိုကိုကတိတ်ဟင်းကိုစားရတာထက်တင်းတို့ကကိုကိုစီကပိုစားရတာများပါတယ်နော်ဒါပေမဲ့အဲ့ဒါတွေကကိုကိုကိုယ်တိုင်ချက်လာတာမဟုတ်ဘူးဗျကဲဒါဆိုဥကုကိုလက်ရအဖြစ်တင့်ကိုတစ်ခေါက်လောက်ချက်ကျွေးလိုက်ဂျာရမမူဝင်ပြောတော့ကိုကိုကကောင်းငိမ့်ပါတယ်မမမူပြောတာဟုတ်တယ်ဗျလက်ထပ်ပြီးရင်တော့တင်ကျွန်တော်လက်ရတေချာစားရမှာဗျကဲတင်ကြားရနော်မမူကတင်ဖက်ကိုလှည့်ပြောတယ်တင်အပြုံးလေးနဲ့ကိုကိုကိုကြည့်ပြီးတော့တကယ်လားကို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 ကပြုံးပြီးတော့အကောင်းငိတ်ပြပါတယ်ကြည်လင်တဲ့အပြာရောင်ကောင်းကင်မှာအဖြူရောင်တင်စုပ်တင်ကလေးကညှောလွင့်နေပါတယ်တစ်ပင်ပန်းမာလာတွေကစိမ့်ဆူပြေးပြီးတော့လင်းချင်းသွဲ့သွဲ့တွေကအေးများနေပါတယ်အေးများတဲ့လေနဲ့အတူကိုကိုထန်ကဖြော်တော်လက်ဆက်တဲ့ရန်နန်းကြောင့်သူမရန်ထဲမှာကြည်နူးသလိုလိုတဲ့ရှင်ကိုကိုအခုလိုမျိုးခီးထွက်တာကိုကိုနဲ့တဲ့အတွက်ဟန်နီမွန်ခီးလို့ပဲနော်ကိုကိုကသမဘက်ကိုလှည့်ပြီးတော့အပြုံးနဲ့ပြောတယ်။သမပြုံးပြီးတော့ကိုကိုပခုံးပေါ်မှာမိလိုက်ပါတယ်။ကိုကိုပျော်လာရင်ပျော်တာပေါ့တဲ့ရဲ့ကိုကိုနဲ့တဲ့တို့တသက်လုံးတီဆောင်ရမယ်ဘဝခီးပဲ။တဲ့ရောမပျော်ဘူးလား။ပျော်ပါတယ်ကိုကိုတကယ်ပဲသမရင်ထဲမှာကိုကိုနဲ့ပတ်သက်ပြီးတော့ပေါ်ပါနေပါတယ်။ဒီခီးကသမအတွက်အသက်ဖြစ်နေတာကြောင့်လဲပါမယ်။နတ်မောင်နဲ့ကက်တီနတ်မောင်နဲ့ကက်တီယာလမ်းပေးတဲ့ရှောက်အပြာရောင်တောင်ပြာတန်းတွေကစီးကလုံးနေပါတယ်။ကိုကိုလိုက်လာတဲ့အကြောင်းတင့်ရဲ့ဦးတို့ပြောထားရယ်နော်။ပြောထားပါတယ်ကိုကိုရဲ့ဘာလဲကိုကိုကကြောက်လို့လား။ကိုကိုပခုံးပေါ်ကသူမကောင်းလေးမေးတင်ထားမှုကိုခွာပြီးတော့ပြုံးပြီးတော့မေးလိုက်တာ။ကိုကိုကပခုံးတွန်းနေ။ဒါပေါ့ဗျာ။တို့သမီးလေးကိုလိုက်ထားရတာပဲ။ဘယ်လိုလဲတဲ့။ကိုကိုနဲ့တင့်ကိုတို့ခွဲကြမလား။ကိုကိုကအခွဲခံနိုင်လို့လား။သူမမေးတော့ကိုကိုကကောင်းခါရမ်းပါတယ်နည်းနည်းလေးမှအခွဲမခံနိုင်ပါဘူးတင်ရကိုကိုဘဝပဲအဲ့ဒီစကားကြောင့်သူမစိတ်ထဲမှာတစုံတရာကိုသတိရသွားပါတယ်အသက်ကမောင်ဘဝပဲလေအသက်မရှိရင်မောင်ဘဝတည်သွားသလိုဘာအထိပယ်မှမရှိတော့ဘူးကြည်စမ်းဒါဟာအိမ်မက်ထဲကဟိုတယောက်ရဲ့စကားမျိုးပါလားဘာကြောင့်များသူတို့နှစ်ယောက်ရဲ့စကားတွေကလာပြီးတော့တူနေရတာပါလဲဘာတွေတွေးနေရလဲတင်ရဩကိုကိုအော်ကိုကိုနဲ့တဲ့တကယ်လို့ဝေးချရင်တဲ့ရောကွာဘာလို့ဒီလိုတွေ့ရတာလဲအခုပဲကိုကိုတို့ဘဝခီးစကြတော့မှာမလားဟုတ်တာပဲနော်ကိုကိုတဲ့ဘာတွေလျှောက်ပြောမိမှမသိဘူးဒီမှာအသက်ပြင်းလေးကိုကြိတ်ချပြီးတော့စကားလျှော့ချလိုက်ရတယ်ကိုကိုကခါကိုပို့ပြီးတော့အရှိန်ညှင်းလိုက်ပါတယ်ကိုကိုကတဲ့ကိုတိတ်ချတော့တဲ့အတွက်ဘာမဆိုပေးဆက်ဖို့အသင့်ပဲဗျကိုကိုရဲ့ဘေးထိုင်မြင်နေရတဲ့ကိုကိုမျက်နှာကိုအငေးသားကြည့်မိပါတယ်။သမအပေါ်တကယ်ချက်တဲ့ကိုကိုပါလား။ညနေဆောင်မှာဦးတို့အိမ်ကိုရောက်လာတယ်။ကိုကိုရဲ့ Land Cruiser ကားနဲ့လာတာမို့အရှိန်ကောင်းခြင်းဖြစ်ပါတယ်။ဟော၊သင်တို့လာကြပြီ။စင်ဝင်အောက်ကိုကားရက်တာနဲ့ဦးနဲ့တတော်ကစောင့်ကြိုနေပါတယ်။ဦး၊တတော်၊နေကောင်းတယ်နော်။သမကားပေါ်ကဆင်းရဲနဲ့အပြုံးများစွာနဲ့နှုတ်ဆက်လိုက်ပါတယ်။ကောင်းပါလေကွယ်။သမီးကမတွေ့ရတာကြာလို့ပို့ပြီးတော့လှလာတယ်တတော်ကသူမလက်ကလေးကိုဆွဲဆုပ်ကင်ပြီးတော့ခြေဆုံးကောင်းဆုံးကြည့်ပြီးတော့ပြောပါတယ်တတော်လည်းကျမ်းမာပြီးတော့လှနေရပါပဲအဲ့ဒီအချိန်ကားပေါ်ကကိုကိုဆန်းလာတယ်ခံညာချောမောတဲ့ကိုကိုကိုဦးနဲ့တတော်ကကြည့်တယ်ဦးနဲ့တတော်သူကတိမ်ဖုန်းထဲကပြောပြတဲ့ဦးကိုကိုဆိုတာပါပဲဩကိုကိုဒါကတိမ်ရဲ့ဦးနဲ့တတော်လေကိုကိုကဦးနဲ့တတော်တို့ကိုကာရဝပြုတ်ပြီးတော့နှုတ်ဆက်တယ်တွေ့ရတာဝမ်းသာပါတယ်အန်ကန်နဲ့အန်တီအေးကွယ်ဦးတို့ကလည်းပေါင်ရင်နဲ့တွေ့ရတာဝမ်းသာပါတယ်ကဲကဲ
ခရီးပန်းလာကြမှာပဲအထဲဝင်ပြီးတော့နားကြပါအောင်ဟုတ်ကဲ့သမားတို့အားလုံးအိမ်ထဲဝင်ပြီးတော့နှစ်ထပ်အိမ်မို့အောက်ခန်းမှာအဲကန်းကြိမ်ဖွဲ့ထားတာအိမ်ကတော့အကြိမ်ပဲဟိသမီးမရှိတော့ဦးနဲ့တတော်တို့နှစ်ယောက်တည်းပဲကျဲဝင်းတဲ့အိမ်ကိုလှည့်ပတ်ကြည့်နေတဲ့သမားကိုတတော်ကအရှင်းပြနေပါတယ်တိမ်လေတတော်တို့စီကိုစိတ်ကမကြခဏတော့ရောက်နေတာပါလူကတော့အခုမှပဲလာဖြစ်တယ်ဒါပေါ့ကွယ်အလုတ်တောင်ဝင်ရှိတော့လဲစိတ်သွားတိုင်းကိုမပါနိုင်ဘူးဆိုတာတတော်တို့နားလဲပါတယ်သမီးရဲ့ကဲကဲသမီးတို့ခဏနားလိုက်အောင်မောင်ကိုကိုအတွက်အခန်းကိုအဲကန်းပေးရအခန်းမှာစီစဉ်ထားတယ်ဟုတ်ကဲ့တတော်ဦးနဲ့ကိုကိုကပေါ်လက်ရောင်ထားနေတဲ့ကျုံးစက်တီခုံတွေမှာထိုင်ပြီးတော့ညနေချင်းဆိုင်စကားပြောနေပါတယ်မောင်ကိုကိုလည်းကုမ္ပဏီပိုင်ရှင်တယောက်အနေနဲ့အလုတ်တွေမအားတဲ့ကြာအခုလိုမျိုးရောက်လာတာဝမ်းသာပါတယ်ကွယ်ကျွန်တော်ကလည်းအန်ကယ်ရိုဘက်ကကျွန်တော်ကိုအခုလိုမျိုးလက်ခံနားလည်ပေးတဲ့အတွက်ဝမ်းသာပြီးတော့ကျေးဇူးတင်ပါတယ်ဗျာတတော်နဲ့သူမအနာရောက်လာပြီးတော့ကိုကိုပြုံးကြည့်တယ်သူမပြန်လဲပြုံးပြရင်းနဲ့ကိုကိုပင်ပန်းလာလို့နားဖို့တတော်ကပြောနေရယ်ကိုကိုအတွက်အခန်းဒီအောက်ထပ်မှာပဲစီစဉ်ထားတယ်ကောင်းပါတယ်တဲ့ကျွန်တော်အတွက်တတော်တို့လည်းအခန်းစီစဉ်ရတဲ့အလုပ်ရှုပ်ရမှာပဲနော်အိုးကွယ်အလုပ်ရှုပ်တယ်လို့သဘောမထားပါဘူးတိတ်နဲ့ပတ်သက်တယ်ဆိုတဲ့အတွက်တတော်တို့ကဆွေမျိုးတွေလိုပါပဲတတော်ရဲ့စကားကြောင့်ကိုကိုနဲ့သူမတယောက်မျက်နှာတယောက်ပြုံးပြီးတော့ကြည့်မိကြတယ်။ဒီတိုင်းဆိုရင်တော့အခြေအနေကောင်းနေမဟုတ်ပါလား။ကျွန်တော်ကိုခွင့်ပြုပါအောင်ဦးနဲ့တတော်။အေးခဏနာပြီးတော့ရေချိုးလိုက်။ညစာထမင်းပွဲအသင့်ပြင်ထားလိုက်မယ်။ဟုတ်ကဲ့။ကိုကိုအခန်းထဲထိသူမလိုက်ပို့ပေးလိုက်တယ်။အခန်းအပြင်စင်ကတော့တာမန်နဲ့တသက်ရဲ့ပဲဖြစ်ပါတယ်။ကိုကိုရန်ကုန်မှာရှိတဲ့အခန်းလောက်တော့မကောင်းတော့။ဟာအခုချိန်မှာကိုကိုအတွက်ဒါရီယာအကြောင်းမဟုတ်ဘူးဗျ။ဒါဆိုဘာအကြောင်းလဲကိုကိုသူမမျက်လုံးလေးဝင့်ပြီးတော့ပြောတော့ကိုကိုနှက်ခမ်းကြိုက်ပြတယ်။ကြည်စံအဓိကရည်ရွယ်ချက်ဘာလဲဆိုတာဒီကောင်မလေးမသိဘူးလား။ဟမ်မသိဘူး။ကောင်မလေးနော်။ကိုကိုကလက်သေးဆုပ်ပြတော့သူမခေါင်းလေးပုပြီးတော့ရှောင်ပြီးတော့ထလိုက်တယ်။ဟိတ်နေုံဟမ်ဘာလဲကိုကို။တိတ်အခမ်းအော်သူမမျက်စာလေးနဲ့အပေါ်တက်ကိုပြလိုက်တယ်။ကိုကိုမျက်နှာပြက်ချင်သွားတယ်။အဝေးကွာ။ဟမ်တိတ်နေဟိုဒါပေမဲ့နီးရနဲ့ဝေးလေသွားကဲတိတ်သွားတော့မယ်နော်တော်ကြာတော်တော်တို့တမျိုးတင်နေလိမ့်မယ်ထမင်းစားမှပဲလားခေါ်မယ်နော်ကိုကိုကောင်းပါပြီဗျာကိုကိုအခန်းဝမှာကြံခဲ့ရင်ဒေါ်လေးကသူ့မကိုထိုင်ဆောင်နေပါတယ်အစဉ်ပြေရဲ့လားတိတ်ဟုတ်ကဲ့တော်တော်ကိုကိုကတော်တော်တို့ကိုအားနာနေတာရပါတယ်ကွယ်ကဲတိတ်လည်းနားလိုက်အောင်ဟုတ်ကဲ့အပေါ်ထက်မှာရှိတဲ့တတော်တို့နဲ့မျက်နှာချင်းဆိုင်အခန်းရှိမှာသူမအခန်းကိုစီစဉ်ထားတယ်။အခန်းထဲရောက်မှဖြူတန်းတဲ့အိယာထက်မှာသူမလဲလိုက်ပါတယ်။တလန်လုံးညောင်းညာသမျှအခုမှပဲအပန်းပြေသွားသလိုပဲ။အခန်းတကားလာခောက်တာကြောင့်သူမဖြက်ကနေထားလိုက်ပါတယ်။ဘာလို့လဲ?တတော်ပါတဲ့။ဩ၊သူမအခန်းတကားဖွင့်ပေးလိုက်တယ်။တတော်ဝင်လာတယ်။လဲနေပါတဲ့ရဲ့။တတော်မေးစရာလေးနည်းနည်းရှိလို့ပါ။ရပါတယ်တတော်။ကိုကိုနဲ့ပတ်သက်တာတွေမေးလာမယ်လို့သူမသိလိုက်တယ်။တဲ့အနေနဲ့မောင်ကိုကိုလက်ထပ်ဖို့တေချာဆုံးဖြတ်ခဲ့ပြီလားရှင်ဟုတ်ကဲ့တော်ဒါကြောင့်လည်းကိုကိုကိုအကဲခတ်နိုင်အောင်လို့တော်တော်တို့စီကိုတင်ရခေါ်လာတာပါဒီတော့တော်တော်ကောင်းတဆဆညိတ်ပါတယ်တော်တော်တို့အမြင်မှာတော့မောင်ကိုကိုရုံနဲ့ဟိုပြင်ပန်းဆိုင်ရမှာတော့ဘာမှပြောစရာမရှိပါဘူးအလုတ်ကံကလည်းသမီးပြောသလောက်ကြားရတာအကောင်းပဲဒါဆိုတော်တော်တို့တဘောကမျောလင်းချက်မျောဝန်လေးတွေနဲ့သူမကတတော်ကိုကြည့်ပြီးတော့မေးလိုက်ပါတယ်တတော်ကသူမကိုအကဲခတ်ပြီးတော့သူ့ရဲ့အကျဉ်းစရိတ်တာနဲ့မိဘဆွေမျိုးပိုင်းဆိုင်ရာတော့တတော်တို့နဲ့အလန်းကွာဝေးတော့ဒီအတွက်ပဲစဉ်းစားရမယ်ထင်တယ်။အိုးဒီအတွက်တော့မပူပါနဲ့အတည်ရယ်ကိုကိုကဒီသက်ရွယ်ထိသူ့ကိုယ်သူထိန်းချုပ်လာတာပါမိဘဆွေမျိုးအတိုင်းဝိုင်းဆိုတာကလည်းတကယ့်ကိုဂုဏ်သိရရှိရပါပဲသူမကရှင်းဝင်းစွာနဲ့ကိုကိုဘက်ကနေပြီးတော့အာမခံလိုက်တယ်။ရိုးသားအေးဆေးတဲ့တတော်ကသူမပြောသမျှယုံကြည်သွားတယ်။အေးပေါ့လေ။ရန်ကုန်မြို့ပေါ်မှာတိတ်နှဝအထူးထူးနေကြတာပဲ။မောင်ကိုကိုအကြောင်းတိတ်ရပို့ပြီးတော့တိတ်မှာပါ။ကဲကဲတိတ်အနားယူပြီးတော့ရေချိုးလိုက်။ခဏနေထမင်းစားလာခေါ်မယ်။ဟုတ်ကဲ့။တတော်ထွက်သွားမှပဲသူမတက်ပြင်းချနိုင်တော့တယ်။ကိုကိုနဲ့လက်ထပ်ဖို့ဆုံးဖြတ်ပြီးရမို့အားလုံးအဆင်ပြေဖို့သာအတေကပဲ။မကြခင်မှာညစာစားတော့မှာမို့သူမရေချိုခန်းထဲကိုဝင်လိုက်တယ်။အေးများတဲ့ရှေကနွမ်းနယ်ခြင်းနဲ့သူမရဲ့တကူလုံးကိုလန်းဆန်းသွားစီပါတယ်။အေးများရဲ့ရာသီဆိုပေမဲ့တတော်ကိုယ်တိုင်စီစဉ်ထားတဲ့ပူနွေးရဲ့ထမင်းဝိုင်းကြီးကသူမတို့ကိုလှိုင်လင်းစွာကြိုးစုံနေတယ်လို့ပဲ။ရုံသားဟင်းကြည်သားစီပြန်စက်သားကြောက်ဖို့မုံညင်းနဲ့ဝက်သားကြောပဲဖို့ထောင်းဆက်ဆက်ကြိုက်လန်းကြော
ที่เรื่องส่งให้ปกุเรจ้าตัวมารูไปเทมาปูบิโอซาลาวลาวารีเฮนี่ยารอพี่เป็นสิ่งอะไรอะไรกูไม่นับเทมากางกางเชื่อไหมจะดูว่ากลุ่มนี้เป็นเชิงกูอาณาเรฮันเน่เปียววารีชิจูบิซากูว่าเซนูยังสปูเชกูอันนี้ยังตะกะเล็บเปียวปังมิเชเน่จอยเวปิโอนั่นหมายถึงเป็นกูคัดจูจูเวเนี่ยทาวารีเช่นตันนี้ตลอดเห็นส่งหน้าเวจนว่าโอ้ตลอดรู้เราชอบสิ่งใดจ้าอาณาลาบาบยาเป็นอย่างสวยใจจริงๆเลยเป็นอย่างบ่อันนั้นลงลิบิปาร์เรลงจีเน่จ้าเวทชาบิโอเซนเวชีรีเลวังแค่มาชีเอพิวยังตัวมวยทีบยาเน่ไอ้ยานี่แค่ชอบสีทาร์เรตัวมาชีพยันทาร์เรเป็นอย่างเน้นสิวันนี้จะคู่กูรู้เวลูกเนี่ยพี่ก็เล่นสลับปานีวารีเมนูจ้าว่าที่รู้เว เอเดลาลูเชนตุโกรายเฮนิโอซีเซนพี่อ๋อจะเอาเทอาเมียเล็บเช็ดเจ๊กว่าอู้ว่ารอจะรออาจารย์ตีนี่รำโอเวนพี่อ๋อพี่อ๋อทุ่มมาพี่อ๋อพี่อ๋อเขาตาเวจะรอเย่อะคู่จะรอซีเซนท้ายเฮนิโซ่เต็มเพียยังกูมาไม่ทราบจะวิอะทูสเปเชียลจีเบ้มาบุลากูโก้เต็มเขาตาบ่เต็มพี่อ๋อรำแม่เน่จะรอจ้าจะรอรู้จักกางโซเฮนิบ้าบ้ากูโก้เนตีเนียรออาจารย์พ่อหนีตัวรอจะรอจีเน่ตัวบ่เอง เก๋เก๋แต่สูเมนูอ่ะตัวยังเลยอยากอาเปียนี่เนี่ยยังยังซาจากว่าโอเคกูกูเนี่ยตัวมาที่เอากูที่เอาจีพีเอาไปยังไรจ้าเลยตัวมาอู้เนี่ยจะรอรูปแกเนี่ยเฮนี่เทปไปบีอ๋อกูกูไปยังเนี่ยเทปไปไรเจ้สาวน้องกูกูตัวมาเอกยูใส่ใจจ้าของกูกูอ่ะรอพี่เอาไรปูมาไหมจีเนี่ยตัวไรปูไหมจะเก็บไว้ทำไมไว้มาจะรอยังเลยอยากอ่ะเฮนี่อยากจะเก็บสาวลูกไม่มาเลย ทำไมสาวเก่าเนี่ยกูว่าทำไมเนี่ยไปแกงกองตัวเองสาวเก่าใจละกูเก่ามาเลยจะรอจะนอนพี่จะเล่าจะข้ามมาไม่ให้มาสาวบูติงเลยจะดูดูไปจะรอเย่จะรอเย่เลยอย่ามาสาวจะรู้ลำตัวติงกูสาวเก่าหน้าเว่จะเกล้ากูเมนูว่าจะรู้เปล่าจะรอเราไม่พี่ตัวบีตัวมารู้อาบารียาสาวจะรู้เราไม่หน้ามาทุกวันเลยนี่บ้างเมนูจะรู้มีดาชิจูเนาะเมนูจะรู้ฮัลลี เมนูตอนนี้จะมีเมนูอะไรเช็ดด้วยเลยไหมติงเลยจะต้องกูไปเอาเช็ดมาบอกอู้เย่จะนอนเล่นเว็บพี่กูว่าไหมเปล่ากูว่าเว็บพี่รออาลองสีจ้าวไว้ในวันสิ้นเว่ยมังกูกูว่าเลยเมนูเนี่ยเสร็จด้วยยังตากระซาไปเลยตัวอะไรกระซาบูพอมีอะไรอู้จะให้จะต้องว่าเว็บพี่ไปเลยไปกูกูว่ารออู้ว่ากูเล่นพี่รอถ้าส่วนนอจะเว็บเนี่ยจะนอนเล่นเชสมากระซาหรือจ้าวอู้เย่ถ้าส่วนเก้าหน้าบอกว่า เฉยๆดูดูด้วยมาเว้กูกูเนี่ยมีด้าสุดทุกเพื่อกูเขมรจะนี่ตัวจะร่าเจ้าตัวมาเว้นตาตัวอะไรทำไมสาบีอ่ะช่วยสายเนี่ยเอแกมาส่งเนี่ยแต่ยี่กูกูรู้เชิงกงว่าชูลาเร่และสาวเนี่ยอู้เนี่ยจะโตกระโดดใจเอาเลยโอเคกูกูตัวมาจะรู้อัดด้วยและสาวเวลาเร่เพื่อสีดูดีโอชูบีโอสบายบ่มาจะไล่ไปจะรอจะก้าอินโดนีเซียไปดีที่เทพเขาสาลี อู้ด้วยกับสปูชเน่โปด้วยลงจีรีมองบงอุปาเจเน่ฮอลเลเน่กาแฟเมทัลเดย์ซาตเพ่ส่งเลนีบารีโอ้เพื่อซีเรียมีอะไรด่ากูเอ้จะรอว่ามีอะไรเพื่อซีเรียจีบีรออาณาเฮเน่เพียววารีกูมีว่าเอ๋อเพียนาราเบกูเอ้จะเล่าเรื่องนี้มาลูบ่าวอู้อะไรเพียววารีแต่เราโกโก้ทับพี่เอาไว้จริงๆส่วนลุลิแต่ยังไม่เนี่ยโอ้ด่าท่าอะไรจ๊อ จนอ่ะป่ะอาเมนาซีจะมาอู้จนอ่ะมีบ้านสวยมีว่าเลยวิมาสุรออู้เนี่ยจะต้องรู้เบ้จนอ่ะยังมีบ้านสวยมีรีรู้เบ้แต่พอท้าวอะไรเบียกูกูยังสกังพี่เอาแต่มือเจ้าอู้เนี่ยจะต้องรู้มีฮัสวาอาญาตัวบารีเพื่อสิรีเนี่ยจะต้องรู้กูก็จะไล่จ้าบารีอีกเว้ซาซาอาญาอาเซนตีบารีก็จะพี่เอาแทงจ้ารอกูกูว่าสกังซาบารีอเมนอ่ะที่นี่มาจนอ่ะมีบารีชาวลาบีอ่ะพี่เอาสัวมาวะจำไว้แม่จนอ่ะมา มีบารียาเอาไว้ยังนี่รอกูรายแม่ขึ้นเป็นเบียร์สิพี่เอาเสียชีอาผู้บริหารเกี่ยวกับมังกุกูอู้อ้ากูกูจะกูเล่นเพื่อนไปเลยจีเต็มพี่เอาทารุอู้เนี่ยจะรอเลยจนรู้จะเอาตีทามาวะแต่เจ้าจนว่าทับพี่เอาพี่เอาเบียร์สิเต็มเนี่ยจะนอนเนี่ยลุงเงี้ยบอกว่าจะทำยังไงจ้าวเลยแต่เจ้าจะยังเนี่ยจะยังชาติเป็นจุดๆเลยด้วยบุษงเพื่อแค่พี่เอาอู้เนี่ยจะรู้สิโอไล่เอาพี่เอาขึ้นเป็นหน้าวะขมิ้น กูยังสกาวสมาอู้เนี่ยจะรอว่าจะยอมยันนะจะยอมจีเอ๋ตัวมันยังรอชาชาวารีแต่ขณะรอตัวมารู้สกาวว่าอย่างได้สิตัวรีอาจจะมาอู้เฉยอ่ะแต่ชาลาวารีแต่มาจงอู้เย่ช่างหันเดิน
သူမရဲ့နေမှာဦးဘာပြောမလဲဆိုတာစောင့်မျှော်မိတယ်။ကိုကိုလည်းသူမလိုနေမှာပါပဲ။ဦးတို့အနေနဲ့ပြောရရင်တော့တင်ရသူမတယောက်အဖြစ်ချက်သမီးတယောက်လိုပဲအမြဲယုံကြည်ထားခဲ့တာ။အခုဆိုသမီးသိမ့်အနေနဲ့အရွယ်ရောက်ပြီးတဲ့အပြင်အလောက်ကံရအစာပြောစရာမရှိတော့ဘူး။အတိညာအနေနဲ့ကလည်းကိုပိုင်ဆုံးဖြတ်နိုင်ခဲ့ပြီလို့ဦးတို့ယုံကြည်တယ်။ဒါကြောင့်သမီးရွေးချယ်လိုက်တဲ့မောင်ကိုကတေးကြစွာလေးလေးနက်နက်စဉ်းစားပြီးတော့ဆုံးဖြတ်ခဲ့တာလို့ယူဆရလေ။ဦးကစကားကိုခဏရက်တယ်။နောက်ပြီးတော့မှဆက်ပြောတယ်။ဒါကြောင့်ဦးတို့ဘက်ကတော့သမီးစိတ်ချမ်းသာမယ်ဆိုရင်တော့လိုက်ရောဖို့အသင့်ပါပဲ။အဲဒီစကားကြောင့်သူမဝမ်းသာသွားတယ်။ကိုကိုကိုကြည့်လိုက်တော့လည်းပြုံးနေပါတယ်။ဟုတ်ပါတယ်ကွယ်။တော်တော်တို့ဘက်ကတော့သမီးသဘောမို့အထူးပြောစရာမလိုပါဘူး။ကျေးဇူးတင်ပါတယ်ဗျ။ကိုကိုရဲ့အတန်ကဝမ်းသာဟန်နဲ့အထူးကျေနပ်နေပါတယ်။ဒီလိုကိစ္စအဆင်ပြေရဲဆိုတာကံကောင်းလို့မလား။ကဲဦးဦးနဲ့တော်တော်ဖျားဝေးပြုတ်လိုက်ကြအောင်မနော်။ဟုတ်ကဲ့လူကြီးရဲ့ထွက်သွားတော့ကိုကိုနဲ့သူမနှစ်ယောက်ထဲကျန်ခဲ့ပါတယ်။ကိုကိုကသူမနားရောက်လာပြီးတော့လက်ကိုဖြတ်ကနေဆုပ်ကိုင်းနေ။တင်းဝမ်းမသာဘူးလားယင်။ကိုကိုရောဟာအတိုင်းထက်အလွန်ပေါ့ဗျာ။ကိုကိုကပြောရင်းနဲ့သူမမျက်နှာလေးကိုချစ်ရွှေရွှေနဲ့မျက်လုံးကြီးတွေနဲ့စိုက်ကြည့်လာတယ်။သူမမျက်နှာလေးချလိုက်ပါတယ်။ပြင်းဝန်းတဲ့လာမင်းကြီးရဲ့လင်းဖြာမှုကြောင့်ပတ်ဝန်းကျင်တခွင်လှပနေတော့တယ်။လင်းညင်းသွဲအတိုက်မှာအုံခက်အုံလက်တရအရှိန်ဖြာနေပါတယ်။ကိုကိုနဲ့သူမတို့နှစ်ယောက်လက်ချင်းတွဲပြီးတော့ခြံထဲကိုဆင်းရှောက်ခဲ့ကြခြင်းဖြစ်တယ်။ကိုကိုဗျာဒီနေ့ကျောင်းမှလာမင်းကြီးကတာလိုက်တာနော်။လာပညာရဲ့အလှကိုခံစားရင်းနဲ့သူမပြောတော့ကိုကိုကပြုံးပါတယ်။ညာမွေးဘက်ရဲ့ရနန်းကလေနဲ့အတူသူမတို့ထံကိုတင်းပြန့်လာပါတယ်။လာမင်းကြီးကတင်တာတာမဟုတ်ပါဘူးတင့်ရဲ့။ဟောရီဝင်းကျင်တစ်ခုလုံးတာယာလှပနေတာပါအဲ့ဒါဘာကြောင့်လဲဆိုတော့တိမ့်တည့်ရလိုက်ပြောပါအောင်ကိုကိုဘာကြောင့်လဲရှင်လဲတောက်ပါတဲ့မျက်လုံးလေးတွေနဲ့ကိုကိုကိုကြည့်ပြီးတော့သူမမေးလိုက်ပါရင်ကိုကိုရဲ့မျက်လုံးလေးနဲ့စုံတယ်ကိုကိုကသူမရဲ့လုံဝင်းကျက်လက်တဲ့ပခုံးလေးကိုအသာယူပြီးတော့သူနဲ့မျက်နှာချင်းဆန်လိုက်တယ်ဘာကြောင့်ရမှာလဲတိမ့်ရဲ့အချစ်ကြောင့်ပေါ့ဗျာအချစ်ကြောင့်ပေါ့အခုဆိုလို့ရှိရင်ကြည့်စမ်းကိုကိုနဲ့တိမ့်တို့ရဲ့ချစ်ခီးလန်ကဘလောက်တောင်မှဖြောင်ဖြူးလိုက်တယ်လဲတဲ့ရဲ့အုတ်ထင်းသူတွေရာစကိုကိုတို့နှစ်ယောက်ကိုသဘောတူလိုက်ပြီလေဟုတ်တယ်နော်ကိုကိုဒီနေ့ချိန်မှာတော့တင်းတို့နှစ်ယောက်ကြာဘာနှောက်ရှက်မှမပေါ်သေးဘူးနော်ဒီမစကားကိုအလိုမကျတဲ့ဟန်နဲ့ကိုကိုကမျက်မှောင်တွန့်နေဒီမှာတဲ့ကိုကိုနဲ့တိမ့်ကြမှာဒီအချိန်မှမဟုတ်ဘူးဘယ်အချိန်မှအနှောက်ရှက်မပေါ်ရဘူးပေါ်ပေါက်စရာအကြောင်းလည်းမရှိဘူးတဲ့အော်ကိုကိုရဲ့တဲ့ရစကားဖြစ်ပြောတာပါကြည့်ပါဦးကိုကိုမျက်နှာရာဖြစ်သွားလိုက်တာတကယ်ပဲကိုကိုမျက်နာပြန်ယွန်းကျင်နေပါတယ်။ဒီမှာချော့တဲ့အနေနဲ့ကိုကိုရဲ့ပါပြင်ကိုနှုတ်ညက်တဲ့လက်ဖွာလေးနဲ့အသာပုတ်တဲ့ရင်နဲ့ပြောလိုက်ခြင်းဖြစ်ပါတယ်။ဒီတော့မှပဲကိုကိုရဲ့မျက်နာကြည်လင်လာပြီးတော့ဒီမှာကိုအပြုံးနဲ့ကြည့်ပါတယ်။ကိုကိုကလေတိတ်နဲ့ပတ်သက်ရင်နည်းနည်းမှကိုထိခိုက်မခံနိုင်ဘူးဆိုတာတိတ်သိထားစမ်းပါ။ဒါပေမဲ့ကိုကိုမိဘတွေနဲ့တိတ်မတွေ့ရသေးဘူးလေ။နိုင်ငံသားမှရှိနေတဲ့ကိုကိုမိဘတွေကတိတ်နဲ့ကိုကိုကိုသဘောတူပါမလားယင်။ပထမဆုံးအချိန်ကိုကိုနဲ့ပတ်သက်ပြီးတော့သူမမေးမိခြင်းမှာကိုကိုကအားပေးတဲ့ဟန်နဲ့သူမကိုကြည့်ရင်ဒီအတွက်မစိုးရင်ဖို့ရန်ကုန်မှာလဲကိုကိုပြောခဲ့ရလေမိဘတွေကကိုကိုသဘောပဲဆိုတာတကယ်တမ်းတွေးကြည့်တော့တိမ့်ဘက်ကအားငယ်ရတဲ့ကိုကိုတိမ့်ပါလေမိဘရဲဆိုတာလည်းမရှိဦးလေးတို့ကောက်ယူမွေးစားထားခဲ့လို့သာဒီဘဝရောက်တာမလားကိုကိုနဲ့ပတ်သက်ပြီးတော့သူမအားငယ်စွာနဲ့ပထမဆုံးပြောမိတာပါကိုကိုကကောင်းခါရန်နဲ့မဟုတ်တာကွာတဲ့ရအင်မတန်လှပပြီးတော့နူးညံ့တိမ်မွေးတဲ့မြန်မာမိန်းကလေးတယောက်ပါအဲ့ဒီကောင်ကဘာနဲ့မှမလဲနိုင်သလိုတက္ကသိုလ်ကနီးပြဆရာမလေးဆိုတဲ့ကောင်ကလည်းတန်ဖိုးကြီးပါတယ်ဗျာကိုကိုပြောမှတဲ့လေကို့ဘာသာအထင်ကြီးပြီးတော့ဘဝင်မြင့်ကျင်လာပြီနော်ကိုကိုနဲ့ဆိုင်ရင်တော့သူမရဲ့ဂုံပုတ်ကသေးငယ်ပေမဲ့တကယ်တမ်းမှာတော့အကုန်ယူစရာပါဟာရပါရဲ့ဗျာတင့်ရဲ့စိတ်ထဲမှာစောစောအလိုအားငယ်စိတ်တွေဘယ်တော့မှမဝင်စမ်းပါနဲ့ဩဒါဟိုဒါကကိုကိုအတွက်ပါတိတ်ကြောင့်ကိုကိုခုံငယ်မှာဆိုလို့သူမရဲ့ချစ်စပွဲပြောဟန်ကြောင့်သူကအသေးရဟန်နဲ့လှဲ့ကြည့်ရင်ကိုကိုအတွက်ဆိုရင်ဒါမျိုးတွေမပြောဘဲနဲ့ကိုကိုနဲ့လက်ထပ်ပြီးရင်တင့်ဘလို့ပြုစုစောင့်ရှောက်မယ်ဆိုတာဒါစဉ်းစားနော်မယ်ကိုကိုနော်ထိန်ထိန်သားတဲ့လာရအောင်မှာချစ်သူရဲ့မျက်နှာလေးကနှီးသွားသလိုပဲအဟုတ်ပြောတာဗျကိုကိုနဲ့လက်ထပ်ပြင်းလေတိမ်အလုံးကထွက်ရမယ်အိမ်မှာပဲနေပြီးတော့ကိုကိုကိုပြုစုရမယ်ဟွန်းတကယ်လားကိုကိုအတီးပေါက်ဟန်နဲ့ပြောတာမို့သူမကတေချာအောင်မေးလိုက်တယ်အတီးချာခက်တီတီနဲ့ကိုကိုကခေါင်းငိမ့်နေတကယ်ပေါ့ကိုကိုမိန်းမလှလှလေးကိုဘယ်သူမှကြည့်ရမကြိုက်ပါဘူး
ကြည်စမ်းကိုကွာခင်မီရဲ့လူကြီးတယောက်လိုတွေးထားတာမှားပြီပဲဟမ်ဘာကြောင့်မှားတာလဲတဲ့ရဲ့ကိုကိုနဲ့ချက်ခဲကြပေးမယ်အခုလိုမျိုးဘဝအကြောင်းတို့မတို့တကားမှမဆွေးနွေးခဲ့ဘူးမှားတာပေါ့ကိုကိုရဲ့ဒီနေ့ခင်မိမကိုကြောင်ထိုးထားတာမျိုးကဒီနေ့ခင်မှာမရှိတော့ဘူးလေဒါကြောင်ထိုးတာမှမဟုတ်ပဲကိုကိုမိမကိုကိုဟာပြုစုကျင်လို့ပဲလေဒါလဲတဲ့ရကိုကိုကိုမပြုစုကျင်လို့လားဒီတော့လေတို့မအကောင်းခါရနေကိုကိုအထင်လွဲမှားတာမျိုးအဖြစ်မခံနိုင်ဘူးတင်ရမြမမိန်းကလေးတယောက်ပါကိုကိုလက်ထက်ပြင်ဇနီးမယားတယောက်ရဲ့ဝတ်တရားကြေပွန်ရမယ်ဆိုတာနားလည်ပါရယ်အခုလိုပြောတာတင်ရကိုကိုအပေါ်မပြုစုကျင်လို့မဟုတ်ပါဘူးဒီအလောက်ကတင့်ကိုယ်တိုင်ဝါသနာပါလို့မလားတို့မပြောသည်မကိုကိုလေးနက်စွာနဲ့နားထောင်နေတကယ်တမ်းမှာဆီယမတယောက်ဖြစ်ဖို့ဆိုတာမလွယ်ဘူးတင်ရဒီအလောက်ကမထွက်ချင်ဘူးလားဖြစ်နိုင်ရင်ပေါ့ကိုကိုအေးလေဒီကိစ္စကိုကိုတို့လက်ထပ်ပြီးတော့မှထပ်ပြီးတော့စဉ်းစားကြတာပေါ့တဲ့အဲ့ဒီအချိန်လာမင်းကြီးကတိမ်မဲတို့ဖုံးအုပ်သွားတာကြောင့်ဝင်းကျင်တစ်ခုလုံးမှောင်သွားတယ်တဲ့အိုးကိုကိုတန်မာတဲ့ကိုကိုလက်တွေကတမကိုလေးပေါ်ကိုရှက်တိုင်းလာပါတယ်အဲ့နောက်မှာတော့ပူနွေးရဲ့အနန်းနေချစ်တယ်တဲ့ရဲ့အိုးဟွန်းတို့တော့ရုတ်တရက်တမနှခမ်းလေးတွေပူနွေးသွားရတယ်ထိတ်ဆိတ်တဲ့ဘဝင်းကျင်ထက်မှာကိုကိုနဲ့တမနှစ်ယောက်တည်းပဲကိုကိုရဲ့အနန်းနေကျန်းလာတော့တမတွန်းဖယ်လိုက်ပါတယ်အိမ်မော်တက်ကြဆုကိုကိုတိတာစွာနဲ့ကိုကိုကတက်ပြင်းချတယ်တို့တော့ဘာမှမပြောဘဲနဲ့တမအလိုလိုက်ပြီးတော့နေရာနေထားပါတယ်ဒီညကိုကိုနားမှာတိတ်ရှိမယ်ဆိုရင်တိတ်ကောင်းပါပဲကွာတောင်းဆိုတဲ့မျက်ဝန်းနေနဲ့ကိုကိုကပြောလာတယ်။သူမကောင်းလေးငုံသွားတယ်။တေချာစဉ်းစားကြည့်တော့ကာယကံရှင်တဲ့ဦးကလည်းချက်ကြပြီးတော့မိဘတွေကလည်းသဘောတူတာကြောင့်အစဉ်တည်နေတဲ့ချစ်ခီးပါ။ဒီထက်အချိန်ကြာရင်တော်တော်တို့အထင်လွဲနေမယ်ကိုကိုရဲ့။တင်ရကိုကိုကိုမချစ်ဘူး။ဒီလိုမပြောပါနဲ့ကိုကို။တင်ရမြမမိန်ကလေးတယောက်ပါ။လက်မထက်ခင်အချိန်အထိတန်ဖိုးရှိတဲ့တင်ရဲ့အပြိုစင်ဂုံတိတ်ခါကိုထိန်းထားပါရစေ။တင်ကိုနားလည်ပေးပါကိုကို။ကိုကိုအတန်ကြာတိတ်ဆိတ်သွားတယ်ပြီးတော့မှပြုံးလာတယ်တင့်ကိုလေးစားတဲ့ဟန်နဲ့ကြည့်တယ်ကောင်းပါပြီဗျာတင့်ရဲ့ထင်းသိမ့်နိုင်တဲ့စိတ်ကိုကိုကိုချီးကျူးပါတယ်ကဲအိမ်ထဲဝင်ကြစို့ကိုကိုကလက်ကမ်းပေးလာပါတယ်သူမပြုံးရွှင်စွာနဲ့ဖြူနှုတ်လပ်ပါတဲ့လက်လေးတွေကိုပြန်ကမ်းပေးလိုက်တယ်တိမ်မဲကင်းစင်သွားတဲ့လာမင်းကြီးအောက်မှာသမားတို့နှစ်ယောက်ခိုင်မြဲစွာလက်ချင်းချိတ်ပြီးတော့အိမ်မကြီးစီကိုရှောက်ခဲ့ကြပါတယ်ညိုလေးရငဲတော့လဲစိတ်ဆန်းချောင်းမြောင်းပေါ်တာကြောင့်စိတ်ဆူတရားလာတယ်။မောမီဘက်ကိုဝင်ရောက်နေတာကြောင့်တောင်ပြာဒန်းကြီးတွေကိုလည်းမားမတ်စွာတွေ့ရတယ်။တဘာဝရာတီဥတုရှုကေကပကြီးကားတစ်ချက်လိုပဲတရားလှပလုံးပါတယ်။ဒီနေ့တော့ဥကုကိုနဲ့တတော်တို့ကကိုကိုနဲ့သူမကိုတောင်ပေါ်ဖျားအောင်လိုက်ပို့တယ်။ကိုကိုရဲ့ကားနဲ့သွားကြတာဖြစ်တယ်။တောင်ပေါ်ထိကားတက်လန်းတက်ရတာကြောင့်သူမတို့အတွက်အဆင်ပြေလာပါတယ်။တောင်ပေါ်ဖះကဆဲလေးတန်တညံညံနဲ့ជីညိုတက်ပေစရာကောင်းလာတယ်။ဖះကជីညိုစရာကောင်းလိုက်တာနော်ကိုကိုဟုတ်တယ်တဲ့ဒီတောင်ပေါ်ကကြည့်ရင်ရှုခင်းနေအားလုံးတာယာလှပါရဲ့ကွာ။ဖះကတော့ပြေးရအောင်သူမနဲ့ကိုကိုတောင်ပေါ်ကရှုခင်းနေကိုကြည့်ကြတယ်။ဦးနဲ့တတော်တို့ကရှောက်တုံးမှာတရားနိုင်ဝက်မှတ်နေကြပါတယ်။လေးရလည်းတိတ်တိုက်တာပဲနော်ကိုကိုတိတ်စပင်နေလေထဲကိုလွတ်မျောနေတာတိတ်လာတာပဲကိုကိုဓာတ်ပုံရိုက်ပေးမယ်လေ။လှလှလေးရိုက်ပေးနော်ကိုကိုစိတ်ချပါဗျာကိုကိုကအသင်းယူလာတဲ့ကင်မရာနဲ့သူမကိုတက်ပုံရိုက်ပေးတယ်ဖြူနှုတ်တဲ့အသားရည်လေးမှာအစိမ်းနှုတ်ရောင်ဝတ်စုံလေးနဲ့သူမကလှပလုံးနေပါတယ်လှရလားကိုကိုတက်ပုံရိုက်ပြီးတော့ကိုကိုကအနားအနေသွားပြီးသူမမေးတော့ကိုကိုကပြုံးပါတယ်ဒီမှာကြည့်လေတဲ့ digital ကင်မရာမို့ရိုက်ပေးသားပုံကိုသူမကိုကိုကိုကပြန်ပြတယ်တကယ်ပဲတက်ပုံထဲမှာသူမလှနေပါတယ်လှရနော်ကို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 ရိုက်တာတော်လို့ပါကွာကိုကိုဒါဖြင့်တိတ်ရမလာဘူးပေါ့ဟုတ်လားမျက်စောင်းလေးဝင်ပြီးတော့မေးတော့ကိုကိုကသဘောချစွာရှိရင်လှပါတယ်ဗျာတိတ်လှလို့သာကိုကိုရိုက်တာလှတာပေါ့ဒီတော့မှပဲသမားရဲ့မျက်နှာပြုံးသွားပါတယ်ကိုကိုကသမားကိုကင်မရာပေးတယ်တိတ်ရကိုကိုကိုရိုက်ပေးဟုတ်ကဲ့ကိုကိုပုံသမားရိုက်ပေးလိုက်တယ်တပုံထဲမှာကိုကိုကခံညာပြီးတော့ချောမောနေပါတယ်ကိုကိုချောလာတဲ့ဟွန်းဟွန်းကြည်စမ်းဒါဆိုကိုကိုမလာဘူးပေါ့ကိုကိုစာကြနာကြောင့်တမကောင်းငိမ့်ပြန်နေကိုကိုရဲ့မျက်နှာမဲ့သွားတယ်ဒါဆိုကိုကိုမလှပဲဘာလို့တင်ရကိုကိုကိုချက်တာလဲဟမ်ဒါကတော့ရုတ်တရက်ကိုကိုမေးတော့တမဖြေရခက်သွားပါတယ်ကိုကိုကအနံ့ရတဲ့ဟန်နဲ့ပြုံးပြီးတော့ကဲတိတ်ဖြေလေးကိုကိုနော်မျက်နှာနီနီလေးနဲ့တမမျက်ဆောင်ထိုးတော့ကိုကိုကရှိပါတယ်အဲ့ဒီအချိန်မှာကလေးတို့ကဖျားဖူးလာတာလားကွရှင်နောက်ကအတန်းကြောင့်တမလှည့်ကြည့်လိုက်တော့ရ
Yoki whistle net mute the meaty yawba. Coco now, to my cat while I day, Coco to my like a leo, a tasso can be all. Hope I ate it all. General Piala Burava came ya. Dio, Yoki and mute the meaty ya, counting in yam puree, every now ma, tomorrow near go de ta de ye. The gown loans of any, quit you the time, and mute the meaty and yellow near all. As your name a light out, as young dog bar no mari. Mau yen oa, di ye di da, ma ho putin eh. Coco ne to ma, diago diao di bido ma. Hope I ate it all. Tomorrow, eh, there we are. Tomat when can I day? Menu bones and eat yane. Ti ya di da, ma ho poo, sura, ke kalu yare. Now we, menu ni yao, lemata di yare ni yao be. She? Pia? Show di ye, eri imu the me ye, if yaw down, tomat and all dore. Oh, di kisa, toto, balu di yale. Tomaye a meo, mu the me ya, yo mari. Coco ne to my say, Jemma, and he amused me yet, Pionga, as I are long thin either low way. Menonia, let her poji via Tazadala. Ya? Hoke. Coco up here in it, amused me deep up your malay, no, Yamounning it, don't be your dee, eh? Amused me dee ya, that be entire, tomorrow go, guna that the low dee, eh? Let her poso in all. Meno say sure like that up. Meno let her mum hobble. Oh? Dita, these are a hene, amused me yet, a pure down. Coco ne to ma, a simian up ya dore, a truth of here, coco de yaw, yam maui, a swan gong don't be yaw. Dimadado. General Niaga, they chitare chitu niaw bavia. Let her pull a song pier bido. Dio lugirio, a deep yaw, larava. A coo, General Niago, lugimi baria let the bodu tavare. Cocoa, say go, shall be yaw. Dinays one et shambiare. Domale, coco bagani be your talk and I day. Hobare, dado. Tomorrow, Niaga, Matagema, let her damaba. Dodo, amuse me ya, gaho kayane. Menu below be song pier tawazi. Let her pokies are piago pialime. Piayame et awale. Mainta me megali. She? Tomao suicide be all, amuse me ya. Easy leader net, the long jay, piolari. Gugumiana, a dee, piano do abi all. Timadodo. A coolo piora, the same long lavia. General Niao Dama, but a down name let her bogies are busy, a down machine, ya. A good caro, go go then, a daughter, balare, dale, go go, a pitilo meow, so so up, pure shiny net to money, go go a dread, loans on say now, shepty yare, lo yamaho bala. Mau yenuaro, the doll, no may make gown up, your little timare. Tabby may, the doll, I own name, me and the map, pure light abbe. The gallo men only out, let her pime so and down. Baluma pure shenzia in our piamam ho go away. A to the pier, di mingle it out. May say say yame. Go go up here cane to mao di, eh? To mammyanali, need to be all. Toto, balu pure like dale. Jama down, go go say say yes ya, down a shoe, she. Hope are it at all. They are, jano, chit and mingle it yapa. Dinitin tile, jano say, and how shep yam. The kama, malo kebao. Go go out, to mao yong jizu up yola down, jizu denayare. Coco let go to ma, nimmy, so kind, Tari. Deep on dice or not. Minonia can so mawe. Erika shall levo. A doa sit an anet the deep yawe. Zenaro, Minokisa belly. Da du da du da du. Amuse me the yap, yosia, yobi, tomorrow nani be all. The pee zen letra tawari. Coco net tomorrow. Amuse me the miguani, piaque, dore a tigo, genie like me vari. Then, say now, chef, you don't lie. Cocoa, tomato, genas on it, be your meal, I worry. Tomato, gently, you tell I day. Cocoa, eh? Bea, yaw, la, mammy, beauty, I'll be your toad already, immune to me, years ago. Gurunia, Madala, Gulu, where the botala, bade. Man, I'll be your engine, eh, ma, don't in, eh? Now, chef, said, do I die? Tetting me before Josiah, eh? Tomato, I'll be like him, dear barry. Tomato, me, I'm a gowns on, eh? Cocoa, dee barry. Thing say, Jemma, don't you wear Google? Bama, see him a tab on a thing, eh? Google ne de, metage, let her jaroma begua. The man like a little dentin so can be all, Google are be larry. The yellow Google ne de, who amuse me pure the loop, you can, oh? Parry shop yonny on a thing, eh? A loop, yaw. They are Google poma, this are poma molola. Google ale, mahoda. The man can get a lean so lying, eh? Google, mere sound to lie barry. Jaja, but now shamma pissyam lo, look, go go pure a war. Ho, homa, ulo labby. Daya, maybe ye oon at a door. Tomorrow now, yaw larry. Pelule, mongo go nette. Tea down boa, tayare malague.
ဦးအားပြုံးရွှင်စွာနဲ့မေးတယ်တတော်ကတင့်ကိုကြည့်ပြီးတော့ဘာရီဆူတောင်းလဲတဲ့ဒီလိုပါပဲတတော်စောစောကကိစ္စကြောင့်စိတ်ထဲမှာမตายရခြင်းနဲ့သူမှာတတော်ကိုအတက်နိုင်ဆုံးပြုံးပြီးတော့ပြောလိုက်ရပါတယ်ကိုကိုကလည်းဟုတ်ကဲ့တရပါတယ်ဦးအခုပဲတိတ်နဲ့ပြောနေတာဒီတော်တောင်ရဲ့ရှုခင်းနေကိုလေအေးဟုတ်တယ်ကွာဥလို့ဆိုရင်ပိတ်ရက်ဒီမှာမကြာခဏတီတောင်ပေါ်လာပြီးတော့တရားမှတ်တဲ့ဥပုပ်ဆောင်တယ်ကောင်းပါတယ်ဦးနေရဝင်းကျင်ကတိတ်တဆိတ်နေဆိုတော့ကိုကိုမျက်နှာအတွင်ပြန်တည်ငြိမ်နေတယ်စစောကဘာမှမဖြစ်ထားလို့ပဲကဲဖေးကြီးသွားကြဆိုလေမောင်ကိုကိုတို့လည်းဟိုစာရော့ပေါ့လက်ကနာကြီးကိုတစ်ချက်ကြည့်ပြီးတော့တတော်ကပြောပါတယ်ရှာပါတယ်တတော်မနှက်ကလည်းစားထားကြသေးရပဲတိတ်တာစာနေမလားမသိဘူးသူမကိုလမ်းကြည့်ပြီးတော့ကိုကိုကပြောတယ်ဟွန်းဟွန်းတိတ်လည်းမစားသေးပါဘူးကိုကိုဥတော့လူကြီးရေစာရောပေါ့ကိုကိုရဲ့တင်းတို့သွားကြစို့နော်အေးဟုတ်တယ်ကွဥကအစာအိမ်ရှိတော့အစာကိုအချိန်မမှန်စားမှာပဲကဲကဲစင်းစို့လေကိုကိုရဲ့ကားနဲ့ပဲတမတို့တံပေါ်ကနေပြန်စင်းလာခဲ့ကြတယ်မနက်စာကိုစားတော့ဆိုင်မှာပဲဝင်စားတယ်တရုတ်ဆိုင်မှာမို့စားစရာတွေကပူပူနွေနွေသို့တော့တမကအစာနဲ့ဟွန်းတိတ်ရတော့ပြီလားဘိုင်းဝပြီကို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 ကတမစိတ်တဲ့ဘာဖြစ်နေလဲဆိုတာသိနေတဲ့ဟန်နဲ့ကြည့်တယ်အတော်ကတော့တင်းအထွက်ကိုစိုးရိမ်စွာနဲ့"အိုးခိုင်းလဲတင်းဒီလိုပဲအစားနဲ့သလား"ဒါကြောင့်တင်းပိန်တာလေတတော်တို့ကြွယ်ရမှာဆိုတော့တင်းကိုပြုစုမဲ့သူမရှိနဲ့မဟုတ်ပါဘူးတတော်ဒီနေ့ breakfast စားတာများသွားလို့ပါအေးအေးအေးဘာပဲဖြစ်ဖြစ်ကျမကြီးကိုတော့ view ဆိုင်ကြကွဟုတ်ကဲ့ပါဦးအိမ်ပြန်ရောက်တော့ကိုကိုကမထင်မဲ့တဲ့စကားကိုပြောလာတယ်အိုးနဲ့တတော်ကိုကျွန်တော်တခုခွင့်ပန်ချင်ပါရဲ့ဘာများလဲမောင်ကိုကိုသမားကကိုကိုဘာပြောမလဲလို့ကြည့်မိရင်ဒီလိုပါခင်ဗျကျွန်တော်တို့ကိစ္စအတွက်နိုင်ငံခြားမိဘတွေကိုခေါ်ထားပါတယ်ဒီကြားထဲမှာကျွန်တော်နဲ့တင့်ကိုဥရိုစီမှာပဲစိတ်ဆက်ပွဲလေးလုပ်သွားကြပါတယ်ဗျာဟေးရုတ်တရက်ကိုကိုကစိတ်ဆက်ဖို့ပြောလာတာကြောင့်ဦးနဲ့တော်တော်တယောက်မျက်နှာကိုတယောက်ကြည့်ပါတယ်တင့်သဘောကရောတော်တော်ကတင့်ဘက်ကိုလှည့်ပြီးတော့မေးတယ်တင့်ကကိုကိုကိုတစ်ချက်ကြည့်ပြီးတော့ကိုကိုသဘောပါပဲတော်တော်ဒီတော့ကိုကိုမျက်နှာကြည်လင်သွားပါတယ်ကိုကိုဘာကြောင့်စိတ်ဆက်ချင်နေဆိုတာသူမသိရင်အေးလေမင်းတို့ဘက်ကဒီလိုဆန္ဒရှိမှတော့လူကြီးတချို့ကိုဖိတ်ပြီးတော့အတိမတ်ပြုပွဲလေးလုပ်ကြတာပေါ့ကွာလိုအပ်တာအားလုံးကျွန်တော်ကိုပြောပါဦးနဲ့တော်တကယ်တော့တတိယလာမှာစိတ်ဆက်ပွဲကိုရန်ကုန်မှာခန်းခန်းနားနားထပ်ပြီးတော့လုပ်အောင်မှာပါခင်ဗျဂုံကြီးမားတဲ့ကိုကိုလိုလူတယောက်အနေနဲ့ဖြစ်တယ်လို့လုပ်ရမယ့်စိတ်ဆက်ပွဲအတွက်ဦးတို့အပေါ်မှာအားနာစွာနဲ့ပြောပါရင်မိဘတွေစုံညီမှထပ်လုပ်ကြတာလည်းကောင်းပါတယ်ဥနေနဲ့ပြောမယ်ဆိုတော့ဘယ်နှကြိမ်မဲစိတ်ဆက်ပါစေတကယ်တမ်းမှာတော့တယောက်ကိုတယောက်သစ္စာရှိဖို့ကအဓိကပါကွယ်ဟုတ်တယ်မောင်ကူကိုမင်းနဲ့တင့်ကျင်ကျင်နနာရှိကြဖို့ပဲဥလဲလိုလားတယ်ဥနဲ့တတော်တို့ဆိုလိုတာသူသဘောပေါက်စွာကောင်းနေပါတယ်သူမကိုလည်းဖြက်ခနဲတစ်ချက်လမ်းကြည့်ပြီးတော့မှစိတ်ချပါခင်ဗျတင့်အပေါ်မှာကျွန်တော်တစ်သက်လုံးသစ္စာရှိပါမယ်ဒီစကားကြားရတာတတော်တို့ဝမ်းသာပါတယ်ကွယ်အိမ်ပြန်ရောက်တာနဲ့ကိုကိုကသမောက်ကိုခေါ်ပြီးခြံထဲကိုဆင်းပါတယ်ရုတ်တရက်စိတ်ဆက်ဖို့စိတ်ကူဘလို့ပေါ်လာရလဲကိုကိုသမောက်ကမေးတော့ကိုကိုကပြုံးနေစိတ်ပန်းပြပင်ကြီးအောက်မှာရှိတဲ့ခုံလေးမှာဝင်ထိုင်နေဘာကြောင့်လဲဆိုတော့တင့်ရဲ့စိတ်ထဲမှာလေဟိုတော်ကြီးပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရှင်းအောင်လို့ပေါ့အခုလို့ကိုကိုနဲ့တင့်နဲ့စိတ်ဆက်လိုက်တော့လက်ထပ်ဘဝရာခိုင်နှုန်းပြည့်တည်ကြသွားပြီဆိုတော့လေဩဒီတော့မှပဲကိုကိုရဲ့ရည်ရွယ်ချက်ကိုသမားသိပြီးတော့တက်ပြင်းကြိတ်ချမိပါတယ်ဘာကြောင့်မှမသိအောင်သူမရင်ထဲမှာအခုစိတ်ဆက်မဲ့ကိစ္စအတွက်ကိုလှုပ်ရှားခြင်းမရှိဘူးအဲ့ဒီအချိန်မှာပဲကိုကိုရဲ့လက်ကင်ဖုန်းကမြည်လာတယ်။ဘာကိစ္စပါလဲ။တယောက်တည်းပြောရင်းနဲ့ကိုကိုကဖုန်းနားထောင်နေတစ်ဖက်ကဘသူမှမသိဘူး။ဘာ?ကုမ္ပဏီမှာအရေးကြီးကိစ္စပေါ်နေလို့ဟုတ်လား။အေးအေးငါချက်ချင်းပြန်လာခဲ့မယ်။အဲ့ဒီကိစ္စငါလာမှဆုံးဖြတ်မယ်။အဲ့နောက်ကိုကိုဖုန်းချလိုက်တယ်။ဘယ်လိုလုပ်မလဲသိ။ကုမ္ပဏီမှာအရေးကြီးကိစ္စပေါ်လို့တဲ့။ဒါဆိုကိုကိုပြန်ရမှာပေါ့နော်သူမမေးတော့ကိုကိုကတခဏတွေ့ဝေသွားပြီးတော့မှအကောင်းငိမ့်နေစိတ်ဆက်ပွဲလုံးဝမဲ့ကိစ္စကိုနောက်တစ်ခါကြမှာပဲရပါတယ်ကိုကိုတကယ်တော့အဲ့ဒီကိစ္စကကိုကိုစိတ်လုံးနေလို့ပါစိတ်ဆက်ပွဲမလုပ်ဖြစ်လဲတင်းတို့ကလက်ထပ်မှာပဲလေဟုတ်တယ်နော်ဒါပဲဖြစ်ဖြစ်ဦးနဲ့တတော်တို့ကိုကိုတောင်းပန်ရမယ်တဲ့အဲ့နောက်မှာတော့သူမတို့အိမ်ထဲပြန်ဝင်လာကြရင်ကိုကိုကရုတ်တရက်ပြန်ဖို့အကြောင်းဖြစ်လာတာဦးတို့ကိုတောင်းပန်ပြီးတော့ရှင်းပြပါတယ်ဒါဆိုတင့်ရောပြန်လိုက်သွားမလားတတော်ကသူမကိုလမ်းမေးရင်ကိုကိုကလည်းသူမကိုလမ်းပြီးတော့ကြည့်နေတယ်တင့်ပြန်မလိုက်သေးပါဘူးတတော်ခွင့်ရက်ကလည်းကြံသေးတော့ရောက်တုံးလေးဒီမှာနေလိုက်အောင်မယ်
โอ้ดาสุเข้าหนาบอกว่าเต้นในดีโอมาจากคณะยาโพสระมันเลยอุ้ยตัวมันในเมสระเจ้าตัวโตวันตาตัวตลอดกูกว่าร้ออะดูดูเปลี่ยนมาไล่ลมยันหนาเปลี่ยนเช่นนี้บ่ายมองกูกว่าเป็นรถตัวมาเลยกว่าอูมีลาโรมากูกว่าตัวมันแทนในจีเลยมันน่าสู้ๆเว้ยจนเอาเส้นไล่มาเลยอูเอออะไรเก่าเนี่ยที่เชียงมูเล่ชอบเนี่ยบีเก๋เก๋เก๋ดาสุรู้อะไรเปลี่ยนเส้นไปอ่ะสู้ๆเอียวันจ้าโอเคอูตัวเราเลยกูกูด้วยมันน่าสาวซ้อเปลี่ยนไปมาโม่เอ๋ยสาวไปเอาเวนจ่ายตัวมากูกูแค่ไหนไล่เข้าไปเต้ยพารีลูกไปหามาเลยกูกูเต้ยลูกไปหามาโอ้กูกูว่าแค่ได้ก้าวไปไปอ๋อตัวมากูเลี้ยวเต้นจะสอนให้พอดีไอ้หน้าตัวมาไม่น่าบอกกูมันเต้ยจะอันนั้นเองจะเปลี่ยนกูมาเลยชุดเต้ยเอ๋ไม่มาป่าไปเปลี่ยนไม่ขี้อ่ะกูกูด้วยเป็นเราชอบตัวเองเฉยตัวมามีนาลีโอสวยอยู่มอบิโอไซจิบีกูกูอาเปียวเองขณะคุยหาเราไปกูกูเย่ตัวตัวรู้ว่าเลยเต็งโอยาวตรงนี้สิจะนาลีลูจีบไปกาจีโอเลยเข้าไปจานเอเต็งเปโรเปียนามาเลยคุยยังสิมาบอกกูกูเย่กูกูจะอีเลื่อนยารามาไปกว่าคลีที่ยาวลูกูกูอาเปียวจ้าตัวมามีสาวลีทุเรียนมีบ้างเองปูไล่จากกูกูย่าจะไปเราไปจ้ามาโอจีจันที่ก็ปูรำหอบูเมลีเนี่ยเอาในนั้นเหมือนจะนะไม่ติดอุลาเตกูกูดิโลไม่มารอทุ่มเชียงคงจันทร์ตัวเองถ้าเกิดว่ากูกูดิโลช่วยได้ตัวเองจะทุ่มเชมีตัวเราเชมารีแต่ยังเลยกูกูตรียานิมาวานอ่ะถ้าเกิดล่ะทุ่มอพยพลีเนี่ยกำเนียบอะไรเดกูกูว่าทุ่มกูเลี้ยวปูดูบีอพยพไปเตะชะตาไปเต็งเอโอโมลาเรกูกูเมียนายูทุ่มอตาจอมเพลไรเดมาเกินเนี่ยกูกูยาเกะลูกป้ากูกูเวสารีเต็งอ่ะเต็งไปยาวไหมนี่บ้างเต็งเอ้กูกูเนาะที่อ๋อเลยกูกูว่าตัวมาเย่กูเลี้ยวพี่ชอบไปบ้างเองกูกูชิมกันแท้กันในวิดีโอทัวร์กันวิดีโอสิ่งตัวพี่อ๋อเวสารีกูตัวมาเข้าเต็งไปเลยจริงแล้วมาเก้าพี่พี่มองเนาะกูกูสิชาบ้าเปล่าเต็งตาดีมาเลยชาติอุดรอีรอดเช้ามาอยู่กับยูไซกูกูเนี่ยตัวมาจะยาวเลยเปลี่ยนแล้วมาเนี่ยมูกูจีพยองพี่บ้างกูกูเปล่าที่น่าละตาเลยฉันเนี่ยเสียเอาเนาะก้าวมาวิบยาในเอาตาฉันเนี่ยเสียงเกจารีกูกูเนี่ยตัวมาที่เอาเข้าที่เอาพัชารีกูกูรอเต้นเนี่ยเนี่ยที่รู้เป็นนิจมีเอตัวมาป้าเปลี่ยนนูเลียวใช่เนี่ยพี่กูกูอาพี่เอรีกูกูสนะไม่จางเงินพี่รอมาวะกูกูจะจ่อไอรีสาวยาเรียดยาติดจ้าดูเป็นเต้นเอเชิงสุราขนาดนี้เนี่ยกูน่าวะกูกูเอกูกูบอกว่ามาเต้นโอที่รู้จะเต้นลงเช่นไหนมาสิจีเซนแต่ยังกูกูเชื่อกูคู่ที่ไม่ยอมเดือดร้อนเองแอนจีพี่ว่ากูกูว่าไม่รอตัวมาพี่ของพี่ว่ากำลังขายอะไรจีไม่ยอมรู้มั่วเปล่ากูกูเอ๋ชาวจ้าเรียเชื่อกันไม่อยากเห็นพี่ลูเล่พี่ว่าที่บอกเดินหาจะนั่นเลยและจะเปลี่ยนอ๋อพี่ลูเน้นชี้จะนั่นมาละตัวว่าแต่ยังไอ้ลูชาวจ้าเรียมากูกูมาป้าเบาพี่ยังกูกูว่าตัวมากูเลี้ยวชิงคนให้เขาสวยอยู่พี่ว่าไปเลยไอ้หน้ามาเนาะเนี่ยตาเรียนนั่นเองกูกูพี่ไอ้ยาสู้ซ้อมเนาะกูกูมันน่าคิดถ้ามาเลยตีมาป่าไปเปล่าล่ะกูกูด้วยที่จันทร์ลูกไปกว่าที่นั่นเลยกูกูเนี่ยดูตัวมาเปล่าไล่ตัวเจ้าสิที่ป้อมมีเองกูกูตั้งนานลูกบ้าตีเปล่าไล่แค่มาล่ะกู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 ว่าไอ้ลูกไม่แค่อะไรเจ้าวันตาเรียนแน่จริงตัวเราลูกเป็นลูกเปล่ามาเลยตีเนี่ยกูกูจะเอาเทปที่ไหนลูกเปล่าไล่ตัวเราบ้าลูกกะลิสันจ้าตัวมาเปล่าเจ้ากูกูว่าเปล่าเนี่ยตัวมาหน้าผู้เลี้ยวพ่อพ่อเลยแน่แน่แม่น่ะพี่ว่าเองกูกูเล่เต็งโอและด้วยพี่ว่าขอตัวจะนะแต่แม่กูรู้สนาแท้ลูกที่สนาเอาเลยแท้ด้วยแม่เลยกูกูว่าตัวรู้ตัวมาเลยเปลี่ยนขอตัวลูกตัวรู้สิเทมาอยู่ยันยามอยู่รอไม่รู้จะมาอู้แต่แกยังจะรอตัวมาแท้กูกูว่าลูกที่สนาด้วยบ่ายกูกูเว่เต็งโอไล่สิจะไหนมาละจะรอเขาบ่ายแต่แม่กูกูรู้ว่าคลีริมเขาบุรีแต่ยากูกูด้วยกูสนาเปียจีซูบ่ายเปียอากูรอกูกูว่าตัวมาเปลี่ยนช่อในยาวไว้แต่สูมันน่าจะเห็นตัวผ่านนี้กูกูมีหน้าเปลี่ยนท่าเนาะฮะก้าวมาวิบยาแต่ยังเปลี่ยนไม่เยอะกูกูเสียวฟงสลักกูกูลาจูไหมกูกูเปลี่ยนไม่มาเลยถ้าเราคิดวิระแต่โอลาจูว่ามาวิบยามาวิบเอาแต่ยังจะเอาเทปเปลี่ยนละมากูกูเสียไม่ชอบเก๋แต่สูกูกูตัวบ่เว้ยตัวมาเว้ยชอบไปเลยอะไรกูกูว่าเปลี่ยนตัวเลยกูกูตัวบ่สวยเนาะกูกูเนาะเรียนยืนตัวตัวอ่ะเอ็มยาสวาดได้แค่นี้เองแล้วอย่างเพียวๆเอามายามวิวันนี้เต็มเปลี่ยนไปอ๋อกูกูเนี่ยตัวมารู้อะไรกูลาไปยามลีเดียไปเพียบไป
Cô biến tòa bí ảnh nào mà rõ, tù mà tìa ảo thế xe mà hà tà lù lù, cô lòm kì bù, trò trò nè tù mà, ảnh ảnh lâu trì gù vãnh cù bí ọt lâu bí bà rì. Mong cô biến tòa rõ, tên tìa ảo thế biến nì bí đá quẹ. Mà biến mà hù trò trò yè, cô nè à tên hù mà miễn truyết biết trả bè lì, trì lùm yù trò trò nè nè yà bù à mà lùi ưu lì. Tù mà yè bíu giá trò trò à, chì nè xoà nè bíu mà rì. Tù mà bò mà, ưu nè trò trò gà à thù kì yù sai bà rì. Tên thì lô trí là trò tí à bó. Em mà nó, tên yếu trò trò rùa lê xào trông yào khai mà, nè dì chân à bà. Tà mì nè khuê à là chà bì lì. Tên tí bà rè trò trò. Tà tà mì mì xì yè trò trò rùa trò gù. Tên yè tí yào tà chất xì à sù bì yò mè yù thà giả là mà sàng hù. Tù mà gù rà ngà lê, trò trò rù gù, mì bà ạ xì nì lù bè tà bò thà rà mà hò bà là. Tù yì nè yào, bà rì xà gà gàu nì giả lê gù. Ồ, Alo ka pyan la de u u chan ga tuma atat chi ke twan yu lai ba re do do wa pyong pi yo di ni phe yi pyan la so da be eh ek khan pwe de khu twan sia shi lo le main ne tain lo le lai khe ja u u wa a ya shi ti ya mo ek khan pwe de ma ja khana tat ya chaung do do pyo pya lo tuma ti cha ba re ke tain yi a pyin pi lai twa ja da bo do do wa tuma bat ko hle pi yo pyo de ba le di ma tain ya pyin ni lo la kwa mà biết mà u u vậy, trò trò à, tên biết gì mà xấu đâu à? Tớ mà cao ly cà bì ó, u u mình nhận biểu lại à vậy, u u biểu bì ó. Thì mà chẳng còn lâu lấy gì mà bỏ u u quậy, mong cô à biết rồi, tên đi học thì biết mấy số là lấy, u u chuẩn bị bài. Trò trò đi nè ai khen với u, tên u lại khen với sĩ trên nào đi, bố tôi thay nhà bỏ tên nhé, cái cái, sĩ chuẩn bị ó, anh làm gì nào đi, trò trò à ó. โอ้ตะตะวะลูกจี้เบ้กวยตึกปิ๊ดอะละเปลี่ยนเสียทรีทูทูไม่รู้บ่าวตึ่งตาล่ะล่ะลีเปลี่ยนแกเนาะตะตะรู้ตูมาลีล่าจองจ้อยอ่างลูกบ่าตะตะวะแลดีမျိုးตูรีเหล่าตึ่งอ่ะล่าไหนบ่ามะล่ะลูกตึ่งอ่ะแช่เปียงลีเนี่ยเปียวได้อาคามาเนาะตะตะวะกางขายันมาดิดีမျိုးตูรีรีอ่ะล่าไปแม้ตึ่งอ่ะล่าไหนจ๋าเราตะမျိုးสีบ่กวยเก๊ะๆเปลี่ยนเนาะโอเคตะตอกูตั้วไปแล้วเนาะปฐมาซ้องอึ่งจิง ตัวมาอลาเปลี่ยนเส้นဖြစ်ပါတယ်ခရရန်တို့ရောင်2030ရေရှည်တွေကိုကောင်းလျှော်ပြီးတော့ဖြန့်ချထားလိုက်ပါတယ်ဒီလိုကြတော့လေတင့်ရစေကြောတဲ့ကလီမလေးတယောက်လိုပဲတော်တော်အခန်းထဲဝင်လာပြီးတော့ပြောတယ်တော်တော်လေးလှတာပါပဲเนาะဂျိလုံကြီးပိုးလုံကြီးပြောရှင်ပုံးနဲ့ပဝါချုံထားတဲ့တော်တော်ကအမှန်တကယ်ကိုခံညာပြီးတော့ချုံမောင်းနေပါတယ်အေးငါတို့မှမြောက်မှာပဲเนาะကဲရှော့ တင်ဝေဖို့ယူလာတာဟမ်ဘာရီလဲတော်တော်ရဲ့ဖွင့်ကြည့်လေတင်ရဲ့တော်တော်ပေးရဲ့ကတိပါဘူးကိုသူမအသာဖွင့်ကြည့်လိုက်တယ်အိုးရေသွေးကောင်းတဲ့စိန်ထဲတွေကိုတွေ့ရတယ်ဒီပစ္စည်းတွေကတင်လက်ထက်တယ်ဆိုရင်လက်ဖွဲ့ဖို့ပဲလीအခုတော့ကြိုပြီးတော့တင်ဝေဖို့ယူထားလိုက်ကွယ်နေပါစေတော်တော်ဒါတော့တန်ဖိုးကြီးတာတော်တော်ပဲတင်ထားပေးပါအေးလीဒါဆိုအခုတော့ဝင်လိုက်အောင်နော်ဟုတ်ကဲ့ တော်တော်ရဲ့ဇနာကိုမလွန်ဆန်းဇနာကြောင့်တို့မဝင်လိုက်ပါရင်စိန်တဲ့ပစ္စည်းတွေကြောင့်တို့မရဲ့အလှကပို့ပြီးတော့တောက်ပသွားပါတယ်လှလိုက်တာတဲ့ရင်တလောက်လှလို့လဲမောင်ကိုကချစ်မြတ်လို့တာပဲတော်တော်ကလည်းတော်တော်ပြောမှာပဲကိုကိုတတိယသွားရင်ကိုကိုတယောက်ဒီအချိန်ဘာများလုံးနေမှာပါလဲတင်းတို့သွားတော့မှာလားတော်တော်ဟုတ်တယ်အောက်မှာမင်းဦးကစောင့်နေပြီလေဟုတ်ဒါဆိုတင်းတို့သွားမယ်လေတော်တော်အပေါ်တက်ကနေပြီးတော
တူကြီးနှစ်ယောက်ကြာလိုက်ကြတာ။အိုးဖေကြီးကလည်းကျမတို့မိန်းမသားတွေဆိုတာဖြစ်တယ်လို့မျိုးထားသွားထလာလို့ရတာမဟုတ်ဘူးရှင့်။တော်တော်ကကားပေါ်ကိုဝင်ထိုင်ရင်းနဲ့ဥကိုမျက်စောင်းထိုးပြီးတော့ပြောပါတယ်။သူမပြုံးပြီးတော့နောက်ခန်းမှာဝင်ထိုင်လိုက်တယ်။ဒီပွဲမှာငါတူမကတော့အလှဆုံးဖြစ်မယ်ထင်တယ်။ဥကသူမကိုပြုံးပြီးတော့လမ်းစားတယ်။တကယ်တော့ချုံမလာပါတဲ့သူမအတွက်ဥတို့ဂုဏ်ယူကြမှာမဟုတ်ပါလား။ဥနဲ့တတော်တို့ရဲ့သူမပဲလေ။ဟုတ်တယ်ဟုတ်တယ်တိတ်လာတာဦးနဲ့တူလို့ကွအမေကိုရွှေလိုက်ကြီးတတော်ကမျက်စောင်းထိုးတော့ဦးကပခုံးတွန့်ပြီးတော့ရှိပါတယ်သမတို့အဲ့ခံပွဲကိုရောက်တော့အဲ့ခံပွဲမှာလူစီနေပြီဖြစ်ပါတယ်ဦးရဲ့မိတ်ဆွေမျိုးနှစ်မျိုးကလုံးတယောက်ရဲ့အဲ့ခံပွဲလူကုန်တန်အတိုင်းဝိုင်းများပါတယ်ဟောဆရာတို့ရောက်လာပြီကြွပါခင်ဗျာကြွပါဦးကိုမြင်လာနဲ့လိုက်လဲစွာကြိုးစားကြပါတယ်ဆရာကတော့လည်း
မမြင်ရတာကြာလို့ထင်တယ်ပို့ပြီးတော့ခက်လာရယ်နော်ဦးမင်းစီတို့ဇနီးမောင်နှံကလည်းတနေ့တခြားပို့ပြီးတော့လိုက်ဖက်နေပါရဲ့ရှင်အဲ့ခံပွဲပိုင်ရှင်ဇနီးမောင်နှံကဒေါ်တော်တို့အရွယ်ဝင်းကျင်ဖြစ်ပါရင်ဒေါ်တော်ရဲ့အပြောကြောင့်သူတို့ဇနီးမောင်နှံမျက်လုံးပြူးသွားကြပါရင်ဆရာနဲ့ဆရာကတော့မမီပါဘူးဗျာဒါနဲ့သူလေးကဘသူလေးလဲဟိုသမီးလေးလားတဲ့ုံမြင်ပြီးတော့မေးပါတယ်တတော်ကတော့ဂုံယူစွာနဲ့ဟုတ်ပါတယ်ဦးမင်းဆွေတိတ်နဲ့ရန်ကုန်မလေးအော်သမီးလေးကတိတ်လာတာပဲဟိုမမတို့မှာဒီလိုလှပတဲ့သမီးတယောက်ရှိတာအခုမှပွဲထုတ်တယ်ရှင်ဦးမင်းဆွေရဲ့ဇနီးဖြစ်သူသူမကိုခြေစုံကောင်းဆုံးကြည့်ပြီးတော့အပြုံးနဲ့ပြောပါတယ်အော်မတင်ရဲ့အခုမှပွဲထုတ်ဆိုတိတ်ကရန်ကုန်ကရောက်တာမကြသေးဘူးလေတိတ်ရင်ဒီကအန်တီတို့နှုတ်ဆက်လိုက်ပါအောင်တတော်ကသူမဘက်ကိုလှည့်ပြီးတော့ပြောတယ်သူမကဦးမင်းစီရိုဇနီးမောင်နှံကိုပြုံးပြရင်နဲ့တွေ့ရတာဝမ်းသာပါတယ်အန်ကန်နဲ့အန်တီ။အိုကွယ်အန်တီတို့ကလည်းသမီးလေးနဲ့တွေ့ရတာဝမ်းသာပါတယ်ကွယ်။အဲဒီနောက်မှာတော့သမားတို့ကိုတီးတန့်စွဲဝိုင်းတစ်ခုမှနေရာချပေးပါတယ်။ဦးတို့ကိုမြို့လူကြီးတွေကတယောက်ပြီးတယောက်လာရောက်ပြီးတော့နှုတ်ဆက်တယ်။သမီးလေးကလှလိုက်တာ။ဆရာတို့သမီးလေးကတော့ဆရာတို့အတိုင်းပါပဲဗျာ။သမီးလေးရှိတော့ကျမတို့အိမ်ကိုထမင်းစားဖိတ်ပြစီရှင်။စားတဲ့ဦးဦးနဲ့တတော်ရဲ့မိတ်ဆွေတွေကသမအိုတယောက်တစ်မျိုးချီးကျူးမဆုံးဘူးအဲလိုချီးကျူးလေတိုင်းသမအအတွက်ဦးဦးနဲ့တတော်တို့ကတော့ဂုဏ်ယူစွာပြုံးကြပါတယ်တင့်ရေခဏနေအောင်နော်ဦးတို့ဧည့်သည်တွေသွားပြီးတော့နှုတ်ဆက်လိုက်အောင်မယ်ဟုတ်ကဲ့ပါဦးအေးဆေးဆေးသာနှုတ်ဆက်ပါတင့်ရေတချင်းသားထောင်နေမှာပါအေးတင့်ဟာဂီတဝါဒနာပါတော့တော်ပဲကဲကဲတတော်တို့သွားလိုက်အောင်မယ်ဦးဦးနဲ့တတော်ကသမအိုထားခဲ့ပြီးတော့မိတ်ဆွေတွေကိုသွားပြီးတော့နှုတ်ဆက်တယ်သမအေးအေးတောင်းရင်းနဲ့တယောက်တည်းကြံခဲ့ပါတယ်အဲ့ခံပွဲမှာအစားအသောက်ကောင်းသလိုဒီဂီတာလည်းပါတာမို့အထူးစီကားပြီးတော့လိုက်ဖက်နေပါတယ်အခုတခါအလဲကြတာကတော့ရွှေစင်းရဲ့ပင်တိုင်တေးတန်ရှင်မင်းသက်မောင်ပါရှင်ချိန်ညာတဲ့အဆုံးကတော့လက်ခုပ်တန်တွေထွက်ပေါ်လာတယ်အဲ့နောက်မကြခင်မှာအဖြူရောင်လေကတုံးရှိန်ကြီးပေါ်မှာအနက်ရောင်တက်ကလပါတိုက်ပုံအနက်နဲ့ကြည်ပြန်အောင်ပူးဆိုးကိုတွဲပြီးတော့အညိုဖြျော့ဆပင်းလေးနဲ့အနှင်းငယ်ရှိနေတဲ့အသားဖြူဖြူအရမ်းမြမြနဲ့ချောမောတန့်စင်တဲ့လူငယ်တူထွက်လာတယ်။အိုးအဲ့လူကိုမြင်ရတဲ့အခိုက်သူမစိတ်ထဲမှာတစုံတရာပတ်သက်နေတယ်လို့လို့မသိစိတ်ထဲမှာရှင်းနေတယ်လို့လို့ကျွန်တော်ဒီဆိုမဲ့တခြင်းကတော့အသက်ဖြစ်ပါရဲ့ခင်ဗျ။ဒီတခြင်းလေးကကျွန်တော်ကိုယ်တိုင်ရေးဖွဲ့ထားတာမို့နားစင်ကြည်စေချင်ပါရဲ့ခင်ဗျာကြည်လင်ပြတ်သားတဲ့အတန်မှာချိုပြီးတော့နူးညံ့မှုတွေပါဝင်နေတာကြောင့်သူ့အတန်ကြောင့်လူအလုံးကမှင်တက်သွားပါတယ်။အိုးအသက်ဆိုပါလားအဲ့ဒီနာမည်မျိုးကိုသူမစိတ်ထဲမှာရင်းနှီးနေပါတယ်။တစုံတစ်ယောက်ကသူမကိုနှစ်ချိုက်စွာခေါ်ဟန်သူမမျက်ဝန်းလေးကသူ့ထံကိုစူးစိုက်ပြီးတော့ရောက်ရှိသွားတယ်။ဒီရုပ်ဒီအတန်ဒီဟန်ငါဘယ်နေရာမှာတွေ့ခဲ့ဘူးပါလဲ။သူမအုံနောက်ထဲအဖြေကိုအပြေးလွှားရှာမိတယ်လမ်းမောဝဲကောင်းတော့သူ့ရဲ့အညံသာလိုက်လဲတဲ့တခြင်းတန်ကနားထောင်ရသူအပေါင်းရဲ့စိတ်မှာလှိုင်မောစီပါရင်သူ့ရဲ့တခြင်းအစုံလက်ခုပ်တန်တွေစုညံသွားပါရင်အဲဒီထဲမှာသူမအကဲဆုံးပဲဖြူနှုတ်ရဲ့လက်ဖွာလေးတွေရဲတက်တဲ့အထိတယောက်ထဲလက်ခုပ်ကိုအာပါတရတီးနေမိပါရင်အဲဒီနောက်သူ့ကိုနှစ်ချိုက်တဲ့ပရိသတ်ကစုတော်ငွေတွေချပါရင်အစိုးရကိုမင်းသက်မောင်ရဲ့တည်ဆုံမှုကိုအားပေးနေတဲ့အခုဧကံပွဲပိုင်ရှင်ဦးမင်းဆွေတို့ဇနီးမောင်နှံကငွေကျပ်5,000စုချီးမြှင့်ပါတယ်ရှင့်လက်ခုပ်တန်တွေစုညံသွားပြန်နေအဲဒီနောက်လူကုန်တန်တွေမှာလည်းသူ့ကိုအသီးသီးစုချီးမြှင့်တာမို့သူမကနေရာကနေချပြီးစင်မြင့်စီကိုရှောင်လန်းခဲ့ပါတယ်သူမကိုသူမဘာလုံးမိမှန်းမသိခင်အဖြူပေါ်မှာပန်းနုရိပ်လေးတွေပါတဲ့ပိုးပွားလေးကိုသူ့ရဲ့လေတိုင်းကိုအပြုံးနဲ့အသာစီးနောင်ပေးလိုက်ပါတယ်ဟင်အသက်မမျော်လင့်မဲ့သူမကိုတွေ့လိုက်ရတဲ့အတွက်အံ့ဩဝမ်းသာသွားတဲ့သူကမင်းသက်မောင်မှာကြည်စံသူမဟာသူ့အိမ်မက်ထဲမှာအကြိမ်ကြိမ်ရှာဖွေနေတဲ့မိန်းကလေးပါလား။အိုးတို့နာမည်အသက်မဟုတ်ပါဘူး။တိတ်မာသူမကိုအသက်လို့မာယွန်းစွာခေါ်လာတဲ့သူကိုအပြုံးလေးနဲ့ပဲရှင်းပြမိရင်သူကသူမကိုမျက်တာမခံစူးစိုက်ကြည့်ပြီးတော့ညံသာစွာခေါင်းခံရနေ။တိတ်ဟုတ်လားဟမ်ကျွန်တော်သိတာကတော့ခမရအသက်ပဲကျွန်တော်ရဲ့အသက်ပဲ။အိုးမင်းလူမားနေပြီ။သမားတို့ပြောနေရအနီးကနှစ်ယောက်ထဲမှာတခြားဘသူမှမကြောက်ဘူး။သူမကထိတ်လန့်ဟန်နဲ့ခြေတလန်းဆုပ်ပြီးတော့စတိတ်ဘုံစင်ပေါ်ကနေပြန်ဆင်းခဲ့လိုက်တယ်။ထူးဆန်းစွာသူမရင်ထဲမှာလှုပ်ရှားနေရင်မင်းသက်မောင်ကလည်းသူမသွားရအောင်ဒီဇိုင်းမမတ်လိုက်ကြည့်နေတယ်။မင်းသက်မောင်ကတော့ဒီမြို့မှာနာမည်ကြီးဂီတသမားတစ်ယောက်တဲ့ရဲ့တတော်တို့လည်းသူ့ကိုကြိုက်တယ်။သူဆိုတဲ့တခြင်းတွေကခံစားမှုများတယ်လေ။
တင်ပြန်ရောက်တော့စပွဲပိုင်းမှာပြန်ရောက်နေတဲ့ဦးနဲ့တော်တော်ကရှင်းပြပါတယ်။ဟုတ်ဟုတ်တယ်နော်တော်တော်။တင်လည်းသူ့တချင်ကိုကြိုက်တာနဲ့ဗာလဲတင်ကမောင်ကူကိုသတိရသွားရောတယ်လား။အိုးတော်တော်ကလည်းတော်တော်ကစားတော့သူမမျက်နှာလေးနေပြီးတော့ရှက်တရောင်ဖြစ်သွားတယ်။လုံးဝမနေတဲ့ကိုကိုကိုဖြတ်ခနဲသတိရမိပါတယ်။ဟင်။သူမကိုကိုစီကိုဖုန်းမဆက်တာကြားပါဘောလား။မင်းကလည်းကွာတင်ကိုသွားပြီးတော့စနေရဲ့တော်ကြမောင်ကိုကိုလွမ်းနာနဲ့တို့သမီးကအမြန်ပြန်သွားပါအောင်မယ်။ဦးကလည်းမဟုတ်တာ။တရားဦးတို့ကတိပေးထားရဲ့ရက်အတိုင်းပဲကုံအောင်နေမှာပါ။နော်။ဒီတော့မှပဲဦးနဲ့တတော်တို့စိတ်ချရဲ့ဟန်နဲ့တက်ပြင်းချရင်အဲ့ဒီအချိန်သူတို့စပွဲဝိုင်းကိုတစုံတဦးရောက်လာတယ်။ဟင်။မင်းသက်မောင်တတော်ကမြင်ပြီးတော့အံ့ဩသလိုပြောတော့သူမနဲ့ဦးဖြက်ခနဲ့ကြည့်မိတယ်။မင်းသက်မောင်ကစောစောကပုံစံအတိုင်းသူတို့နာကိုနူးညံ့တဲ့အပြုံးနဲ့ရက်ပြီးတော့ကျွန်တော်ကိုဟောရီပေါ်ဝါလေးစုချင်းမြင့်တဲ့ဒီမိန်ကလေးကိုကျေးဇူးတင်စကားလာပြောတာပါခင်ဗျ။တခြင်းဆိုတာတည်းကောင်းတာမဟုတ်ပဲနဲ့အပြင်ဘက်မှာစကားပြောတာလဲညင်သာတင်မွေပါလားလို့သူမစိတ်ထဲမှာချိန်ပြီးတော့မှတ်ချက်ချလိုက်တယ်။အော်တင့်ဟိုလားထိုင်ပါကွယ်တတော်တို့ကအခုပဲမောင်မင်းသက်အကြောင်းကိုပြောနေတာပါ။ဟုတ်တယ်ကွယ်ဟောရီယာဦးတို့ရဲ့တူမလေးကဒီတာဝါဒနာပါလေတော့မင်းရဲ့တီဆိုဟန်ကိုတတော်လေးကိုနှစ်ချိုက်သွားတဲ့ပုံပဲ။ဦးကပါဝင်ပြောတာမို့သူကကျေးဇူးတင်စွာကြည်ပါတယ်။အခုလိုကျွန်တော်ကိုချီးကျူးအားပေးတာကျေးဇူးများကြီးတင်ပါတယ်။အန်ကန်နဲ့အန်တီတကယ်တော့ကျွန်တော်တို့ကအန်တီချီးမွမ်းသလောက်မဖြစ်သေးပါဘူးဗျာ။အိုးဘာကြောင့်မဟုတ်ရမှာလဲရှင်။ကိုမင်းသက်မောင်လိုအတန်မျိုးနဲ့တိတ်ခွေထုတ်လိုက်မယ်ဆိုရင်တခါလေးကိုအောင်မြင်မှာတိတ်ကြရဲ။မထင်မှတ်ပဲသူမကဝင်ပြောမိပြန်တယ်။မင်းသက်မောင်ကသူမကိုပြုံးပြီးတော့ကြည်ပါတယ်။တဲ့ဒီလိုအားပေးတာကိုပဲကျွန်တော်ကျေးဇူးတင်နေရပါတယ်ဗျာ။ဒါနဲ့တင့်ဟာဒီမျိုးကမဟုတ်ဘူးထင်တယ်။လာပါချော်မော်တဲ့သူမကိုအကဲခက်ကြည့်ပြီးတော့သူမေးတယ်။တတော်ကသွက်လက်စွာနဲ့တေးကြတာပေါ့ကွယ်။တင့်ဟာတတော်တို့စီအလဲရောက်လာတဲ့ရန်ကုန်ကဧည့်သည်လေ။အော်ဒါကြောင့်တိတ်လိုပုံစံမျိုးကျွန်တော်မတွေ့ဘူးတာပဲ။ရန်ကုန်လိုမြို့ကြီးကလာတာဆိုတော့ကျွန်တော်တို့ရဲ့မြို့လေးမှာပြင်းနေမှာပဲနော်။အိုးဟွန်းတင်ဟာအေးအေးနေတတ်တော့မပြင်းပါဘူးကိုမင်းသက်မောင်ပြီးတော့ဒီမျိုးလေးရဲ့တိတ်ဆိတ်အေးချမ်းတာကိုကျွန်မသဘောကျပါတယ်အမှန်မတင်သူနဲ့ခင်မင်းစွာစကားပြောမိပါတယ်ဦးနဲ့တတော်ကလည်းဂီတဝါဒနာပါတဲ့သူတွေမို့မင်းသက်မောင်နဲ့တရားတဲ့အတွက်ကျေနပ်နေပါတယ်မပြင်းဦးတာဆိုရဲတိတ်မှလည်းတနေ့တနေ့အိမ်ထဲအောင်းနေရတာမောင်သက်မောင်ရဲ့တိန်တို့ဦးကလည်းသူ့လို့သူအမြဲရှုံနေရဆိုတော့လေတတော်ကတော့သူ့ကိုမြို့ကန်တယောက်အနေနဲ့ပြောပြတယ်ဒါဆိုကျွန်တော်ကူညီနိုင်တာရှိရင်ပြောပါခင်ဗျအေးကွယ်အန်တီတို့အင်ကိုလည်းမောင်မင်းသက်မောင်ဝင်ထွက်ပါဟုတ်ကဲ့ခင်ဗျသူ့ကိုတတော်ကဖိတ်ခေါ်လိုက်တာကြောင့်သူမအံ့ဩသွားပါရင်သူကသူမကိုတစ်ချက်ကြည့်ပြီးတော့တွက်လက်စွာနဲ့ခေါင်းငိမ့်ပါရင်ဒီကဘာမှာမောင်နှလုံးသားကိုလှုပ်ရှားစေနိုင်တာအသက်တစ်ယောက်တည်းပါကွာတန်တရာမှာအဖန်ဖန်ကျင်လဲနေရင်တောင်မောင်နှလုံးသားကရှာဖွေနေမှာအသက်ကိုပါဖြစ်လျာဘဝမှာအတက်နဲ့သာမဆုံခဲ့ရင်မဟုတ်တော့ဘလို့မှအထိပ္ပယ်မရှိဘူးဆိုတာအသက်သိထားပါနေမိုးတွေတခွဲခွဲကျနေတယ်ခေါင်းမှာသုံးမွေးတဲ့ဘဝခြုံထားတဲ့အမျိုးသမီးတစ်ယောက်ရှိနေတယ်သူမနာမှာအမျိုးသားတစ်ယောက်မောင်ရဲ့စကားရိယာကျမရဲ့နှလုံးသားကိုဘလို့ထိခိုက်နာကျင်စီလဲဆိုတာသိရလားဟင်မောင်လိုပဲပေါ့ကျမလေမောင်မပါပဲတန်တရာခီးရှည်ကြီးကိုတယောက်တည်းမရှောက်ချင်ပါဘူးပေဘဝပေကဘာရောက်နေပါစေမောင်တယောက်ကိုသာကျမစောင့်နေမှာပါအသက်ရဲ့ညူနေနေရပို့ပြီးတော့ကြာရောက်လာချိန်အဲ့ဒီအမျိုးသမီးကိုချမ်းအေးတဲ့တန်ကကာကွယ်ပေးတဲ့အလားအမျိုးသားကရှင်ခွင်ထဲကိုဆွဲယူပြီးတော့တင်းတင်းပွေပိုင်လိုက်တယ်ကြည်စံစောစောကအေးစိမ့်နဲ့သူမရဲ့ခန္ဓာကိုယ်လေးကသူ့ရင်ခွင်ထဲမှာအလိုလိုနှွေးထွေးသွားပါတယ်မောင်နဲ့သာခွဲရရင်လေကျမရဲ့မျက်ရည်စတရာဟော်ရီနင်းမိုးနဲ့အပြိုင်ငိုပွေးစင်ရမယ်ချင်တယ်မပြောပါနဲ့အသက်ရဲ့မင်းရဲ့မျက်ရည်တစ်စက်ကမောင်ရဲ့ခန္ဓာကိုယ်တွေကသွေးဆက်ပါပဲမောင်ကြောင့်အသက်ပဲတော့မှမျက်ရည်မကျရဘူးအသက်ရှိရာရက်ကိုမောင်ရအောင်လာခဲ့ပါမယ်ဖြူနှုတ်ရဲ့ပါပြင်ကသူမရဲ့ပလဲမျက်ရည်တွေကိုတုတ်ပင်းရင်သူကကျန်လာစွာပြောပါတယ်မောင်ကိုယုံကြည်တဲ့မျက်ဝန်းလေးနဲ့သူမကြည့်မိတယ်မောင်ရဲ့ကတိကိုကျမယုံတယ်ဒါကြောင့်ဘလို့အချိန်လေးမှာပဲဖြစ်ပါစေမောင်ကိုကျမစောင့်နေပါမယ်အဲ့ဒီအချိန်တဲချန်တဲ့နင်းမိုးတွေရွာသွန်းပြီးတော့သမားတို့နှစ်ယောက်ကြားအမောင်တို့ကြားရောက်လာပါတယ်။အိုးမောင်အသက်မောင်ပါမလဲမောင်ကိုကျမမမြင်ရတော့ဘူး။မောင်မိုက်တဲ့ဝင်းကျင်းမှာမောင်ကိုမျက်ရည်စရီနဲ့ရှာမိပါတယ်။
တော့မောင်ရဲ့အရှိလေးကိုတောင်မှမတွေ့ရဘူး။မောင်မောင်ရဲ့သူမရဲ့ဟဲ့အော်တန်ကအထက်သို့တိုင်ပြန့်နှံ့သွားတယ်။ပြင်းထန်တဲ့တကားခောက်တန်းကြောင့်သူမအိပ်ရာကနေပြီးတော့လန့်နိုးသွားပါတယ်။သိမ့်သိမ့်တကားဖွင့်မအောင်ကွယ်။ဟင်ဒေါ်ဒေါ်အပြင်ဘက်ကဒေါ်ဒေါ်ရဲ့အတန်းကြောင့်သူမကတင်ပေါ်ကနေဆင်းပြီးတော့တကားဖွင့်ပေးလိုက်တယ်။ဘလို့ဖြစ်တာလဲသိမ့်ရဲ့။သိမ့်ရှောင်ပြီးတော့အော်နေလို့ဒေါ်ဒေါ်စိုးရင်ပြီးတော့တကားလာခောက်တာ။အိုးဟုတ်လား။သိမ့်တဲ့အိမ်မဆိုးရည်မမ့်မိတယ်ထင်ပါတယ်တော်တော်ရယ်ဆောစောကအိမ်မအကြောင်းတွေးမိတော့သူမရင်ထဲမှာအခုလိုပဲမော်ပန်းလာတယ်လို့တော်တော်ကသူမမျက်နှာကိုစိုးရင်ဟန်နေကြည့်ပါရယ်ထိန်လန့်စရာအိမ်မတည်များလာတဲ့ရယ်အဲ့လိုမျိုးအနေမတက်သလားရှင်အိုးတခါတခါမှပါတော်တော်ဂျန်နဲ့တင့်ဘာရီရောင်နေမိရလဲအတော်ရဲ့မျက်နှာကိုရှင်းရဟန်နေကြည့်ပြီးတော့သူမမေးလိုက်ပါရယ်အတော်ကညံ့သားစွာကောင်းခါရမ်းပါရယ်ဘာရယ်မဟုတ်ပါဘူးဘူးဝါးနေပါကွယ်ဩအိမ်မထဲမှာတော့ပျောက်နေတဲ့မောင်ကိုရှာနေရမလားတော်တော်ပြောမှပဲတက်ပြင်းချနိုင်တော့ရင်တင်ကြောင်တော်တော်အေးအေးပြတ်သွားပြီနော်ကိစ္စမရှိပါဘူးကွယ်ဒီလိုအာယုံတက်ချိန်တော်တော်ကထပြီးတော့ဆွန့်ချက်နေကြလေအခုလည်းတော်တော်ဆွန့်ချက်တော့မှာပါโอ้ดะซูตื่นเลยสะไม่ไอ่ดอกบ่าวดอดอเนี่ยอตุตุซ้นกุฉะบะเมดีโลเฉิงเปลี่ยนไอ่โลเลยไม่ย่ารอดาหมูดอดอเนี่ยตูมามีผู้กันเนี่ยโอเววนเกยเมนอู้ว่าดามาเปียวเนียมองแต่มองโอไอ้มาทะเม้เผ่จุ้ยมะโลเด้ตื่นด้วยส่วนเนาะไม่หลบบาเนดอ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 โรเป็นมั้นพี่รออะลุชุบบะเมอู้ว่าอะลุมาอาราจังตูมาโอโหดีๆไล่ไม่ปู่นายหูだจังตูมาตะหยอกแท้ไอ้มาเนียรายี้งวยมาซูพี่รอမင်းတက်မောင်ကိုအိမ်ုံဖိတ်ခေါ်ဖို့စိတ်ကူးခြင်းဖြစ်ပါတယ်။အမလီတိမ်ကြောင်ကြီးပဲမဟုတ်ပါဘူးကွယ်။မင်းဦးကိုရိုင်းရလဲလေအမှုပညာကိုဝါသနာပါတော့မောင်တက်မောင်ကိုဖိတ်ချင်တာ။အနည်းညာပဲသူ့ရဲ့တရောဟောင်းကြီးကိုထုတ်ပြီးတော့ဖုံတုပ်နေရလေ။ဒီမငယ်စဉ်ကတော့ဦးကအားလက်တဲ့အချိန်မှာတရောတလန်းနဲ့တချင်းဆိုတတ်တာသတိရမိတယ်။ကိုမင်းတက်မောင်နဲ့တတော်တို့ကတမျိုးရဲနေကြတာနော်။အေးလေတမျိုးရဲနေတယ်ဆိုပေမဲ့လည်းတော်တော်ကဒီကိုရောက်တာမကြသေးတော့ဧည့်တယ်လို့ဖြစ်နေရပေါ့ကွယ်။မောင်တက်မောင်ကတော့မြို့ကန်ဇာတိထင်ပါတယ်။စောစောသားတိကြရဲဆိုရင်တော့မင်းဦးနဲ့တော်တော်လေးကိုအဖွဲကြနေလောက်ပြီ။ဆိုရင်ချက်ပြီးရနောက် breakfast အတွက်ပါတခါရင်ပြင်နေဦးဦးကရုံးကိုမနက်စာစားပြီးတော့မှသွားတတ်တယ်။ကိုမင်းတက်မောင်ကဒီမြို့ရဲ့နာမည်ကြီးအဆိုတော်ထင်တယ်နော်တော်တော်။ဟုတ်မဲတဲ့ရဲ့ကိုမင်းဆွေကိုအားပေးရပဲကြည့်လေ။လူကလည်းချော့ချော့အတန်းအလဲကောင်းကောင်းနဲ့အရေးချင်းရှိတဲ့သူပဲကွယ်။ဘာကြောင့်မှမသိမောင်မင်းတက်မောင်ကိုတော်တော်ချီးကျူးတာသူမကျေနပ်နေပါရဲ့။ဒါနဲ့တဲ့ဒီနေ့မောင်ကူကူစီကိုဖုန်းဆက်မယ်ဆို။ဟုတ်တယ်တော်တော်မနေ့ကလည်းနေမိုးကြတော့ဖုန်းလိုက်ရခေါ်မရဘူး။အေးကွယ်။ရာသီဥတုမကောင်းရင်တော့ဒီလိုပဲဖြစ်တတ်တယ်။တင်းကတော်တော်ပြောတဲ့စကားကိုမကြားတော့ဘူး။နေမိုးဆိုတဲ့စကားကြောင့်အိမ်မက်ကိုသတိရရင်မောင်โอ้ไอ้แม่แท้มาตัวมาตะจงตะหยอกโหยินหานี่ไปแล้วไล่เล้สว่าหมองสู่ไปแล้วขอเก็บบาล่ะไปแล้วไอ้หมองเนี่ยอยู่ตื่นอตันอารมณ์อ่ะบ้าจ่องเนี่ยเม็นตะหมองเนี่ยจูเนียราเลยตื่นยิยินนุ้ยเล่เสร็จไปแล้วยีชูไล่เลยตื่นอูจ้องตัวเลยส่วนเนาะตลอดรู้ซี้ไล่ตัวจ่ายอ่ะရှင်โอเคตลอดတော်တော်တို့ရဲ့ကျင်ဝင်လာတဲ့ channel တိုက်ကမြို့ဆုံမှာမို့နေတိုင်းဈေးမသွားဖြစ်ဘူး။သုံးရချားတစ်ခါလောက်လိုအပ်တာတွေစုံအောင်ဝယ်ပြီးတော့ရေခဲတတာတွေကိုထည့်ထားရတယ်။ဖယားကိုစွန့်တင်ပြီးရနောက်ဦးဦးနိုးလာတော့မနက်စာအသင်ဖြစ်ပြီးသုံးယောက်သားမနက်စာစားပြီးတော့ဦးဦးရဲ့ကားနဲ့သူမတို့ဈေးလိုက်ခဲ့ကြတယ်။ဒီနေ့ဈေးနေ့ကွယ်တင်းတောင်ပေါ်ကဈေးတယ်ရလဲလာကြရဲ့လေ။စီသားပဲတော်တော်ကြည့်ပါအောင်တိုင်းရင်သားတွေစုံနေရပဲအသီးနံတွေကလည်းလက်ဆက်လိုက်တာ။သမားတို့ကိုဈေးမှာချထားပြီးတော့ဦးဦးကရုံတက်သွားတယ်။အသားငါလည်းလက်ဆက်တယ်တဲ့ရဲ့ဟောဟိုမှာကြည်သားရည်လေလက်လက်ဆက်ဆက်နဲ့မြများဝယ်ပြီးတော့အချောက်လန်းထားမှမြို့သမီးနဲ့ရောက်တဲ့ဈေးဝယ်တာကြောင့်စုံနေပါတယ်။တဲ့ရလည်းစိတ်ကူးရတာတွေဝယ်နေအပြန်မှာချင်းတောင်အပြည့်ပစ္စည်းတွေစုံနေပါတယ်။တဲ့ရည်တော်တော်တို့ရထလုံးကားပြီးတော့ပြန်မှပဲ။ကောင်းသားပဲတော်တော်တဲ့လည်းရထလုံးကောင်းကောင်းမစည်းဘူးတာနဲ့အတော်ပဲတပတ်စာပစ္စည်းတွေဝယ်လာတာကြောင့်ချိန်ချင်းတောင်းရင်းနဲ့သာမကလက်မှာပါအထုပ်တွေအစွဲရင်နဲ့ဖြစ်ပါရင်နှစ်ယောက်သားရထလုံးစောင့်နေကြစဉ်ဟောမောင်တက်မောင်ပါလားအစိမ်းအောင်ကြက်ကားလေးနဲ့မောင်တက်မောင်ကိုတွေ့လိုက်ရတယ်။သူကကားပေါ်ကနေဆင်းလာတယ်။သူမကိုနူးညံ့တဲ့မျက်ဝန်းလေးနဲ့တစ်ချက်လန်းကြည့်တယ်။အဲ့လိုမျိုးရှိဝေတဲ့အကြည့်ကြောင့်သူမရင်ထဲမှာလှိုင်မောသလိုဖြစ်သွားပါရဲ့။တော်တော်တို့ပြန်ကြမှာမလားကျွန်တော်လိုက်ဖို့ပေးပြရစီခင်ဗျ။
တကူတကကြီးကွယ်အားနာစရာဒီတော့သူပြုံးပြီးတော့ကောင်းခါရနေသူကတမတို့ချင်းစီကိုဖျက်ခနဲဆွဲယူတယ်ကျွန်တော်ကိုဘာမှအားနာစရာမရှိပါဘူးတော်တော်ကြုံလို့ကူနေရတာပဲကဲသိမ့်တက်ပါအော်စရာကောင်းစွာသူကသူမကိုရင်းနှီးစွာပြောပါရင်သူ့အမိန့်ကိုမလွန်ဆန်နိုင်သလိုသူမနောက်ထန်းဝင်ထိုင်မယ်ပြုစဉ်။ဟိုသိမ့်ရှေ့ရထိုင်မှာတတော်နောက်ကပဲထိုင်ပါမယ်ကွယ်။မဟုတ်တာပဲတတော်ကလူကြီးဆိုတော့ရှေ့ရထိုင်ပါရှင်။သူဤနှစ်ယောက်တယောက်ကိုတယောက်ဦးစားပေးနေတာကိုသူပြုံးပြီးတော့ကြည့်နေပါရယ်။အော်တတော်ကဝါတော့နောက်မှာထိုင်ရတာပိုကျဲကွယ်။ကဲကဲတက်ပြီ။ပြောရင်းနဲ့တတော်ကနောက်ခန်းကိုဝင်ထိုင်လိုက်တယ်။သူကသူမတို့ဆွဲချင်းကိုစနစ်တကျတင်းနေ။သူမလည်းမတက်တာလို့အရှိကန်းဝင်ထိုင်လိုက်ရတယ်။မကြခင်သူ့ရဲ့ကားလေးနေရာနေပြီးတော့မောင်းထွက်ခဲ့တယ်။ဒီနေ့မမျော်လင့်မဲတိတ်လို့တွေ့ရတာကျွန်တော်တော့ဝမ်းသာစရာပဲဗျာ။ငြိမ်သက်နေတဲ့သူမကိုကြည့်ပြီးတော့သူကပြောပါတယ်။ကျမတို့ကဝမ်းသာအောင်ပါရှင်။ကိုမင်းသမောင်စရာအကူအညီယူရမလား။ဩဒါများဗျာ။အကူအညီဒီလိုမျိုးကျွန်တော်အမြဲပေးချင်တာပါ။ဘယ်လိုလဲသိကျွန်တော်ရဲ့မျိုးလေးရဲ့ဈေးကစီရက်လားဗျ။သူမေးတော့သူမကအပြုံးလေးနဲ့ခေါင်းငိမ့်ပါရင်စီပါရယ်ဈေးတယ်ရေးလဲစုံနေရပဲ။အသီးရွက်တရားလလဆက်ဆက်နဲ့ပျော်စရာတစ်မျိုးပဲကိုသက်မောင်ရဲ့။တိမ့်စရာဒီစကားကြားရတာဝမ်းသာပါရယ်ဗျာ။တကယ်ဆိုရင်ကျွန်တော်ရဲ့ဈေးကရန်ကုန်မြို့ရဲ့ရက်ကွက်ထဲရဈေးတစ်ခုစာလောက်ပဲစီမဲ့ထင်ပါရယ်။အိုးဘယ်ဟုတ်မလဲရှင်။သူ့နေရာနဲ့သူ့ပေါ့ဒီမှာကျတော့မြင်မြင်သမျှစမ်းနေလေ။ကျမတို့ပြောတာနော်။ကိုမင်းသမောင်တို့လိုဇာတိကံနေအဖိုးကတော့ဒီလိုနေ့မျိုးဈေးရရိုးနေပြီဖြစ်မှာပါတမတို့လိုဧည့်သည်တွေသာတိုင်းရင်သာစုံနေဈေးမှာမျက်စိစမ်းပြီးတော့သဘောကျနေခြင်းဖြစ်ပါရင်ကျွန်တော်တို့အတွက်လည်းမယိုးပါဘူးဗျာဟုတ်ဘူးလားတော်သူကအကားနောက်ခံမှာညီသက်နေတဲ့တော်တော်ဘက်ကိုလှည့်ပြီးတော့မေးတယ်မောင်သမောင်ဘာမေးလိုက်တာလဲကွဟောတော်တော်ပင်ပန်းပြီးတော့အိတ်ငိုက်သွားတဲ့ထင်လေသမားတတော်ဘက်ကနေပြီးတော့ဝင်ပြောလိုက်တယ်တတော်ကပြုံးပြီးတော့အေးကွယ်လေးကတဟူးဟူးနဲ့ဆိုတော့အိမ်ငိုက်တယ်လို့ဖြစ်သွားတယ်ဒါနဲ့မောင်သက်မောင်ဆော့ဆော့ကဘာမေးလိုက်တာလဲကွယ်ဩဒီနေ့လိုဈေးမျိုးကကျွန်တော်တို့ဇာတိကံတွေအတွက်လဲမရိုးတဲ့အကြောင်းပါတတော်အိုးဒါကတော့သိကြတာပေါ့ကွယ်ရာသီဥရုအေးအေးထဲမှာတောင်ပေါ်တောင်အောက်တိုင်းရင်းသားတွေစုံညီတဲ့ဈေးကြီးကိုမြင်လိုက်တိုင်းမှာတတော်မျက်စိထဲမှာလေရှုမကြီးတဲ့သဘာဝပကြီကားချက်ကြီးတစ်ခုလိုပါပဲကွယ်ကဲတော်တော်ပြောတာကြားတယ်မလားသိရင်ပဝင်းကျင်တခွင်မှာလဲအပြာရောင်တောင်တန်းနေနဲ့စိမ့်ဆိုတဲ့ဆိုင်ခင်းနေခက်ကြဲကြဲသွားလာနေကြတဲ့တိုင်းရင်သားတွေကိုသူမတွေ့ရတယ်။ကြားပါရဲ့ရှင်။တော်တော်ကတော့အင်မတန်အမှုပညာဆန်တာပဲနော်။လာပါရဲ့ဈေးကြီးကိုတင်စားလိုက်တာ။သူမချီးကျူးတော့တော်တော်ကပြုံးပါတယ်။ဒါကတော့သိရင်လူတိုင်းရဲ့ရင်ထဲမှာအမှုပညာစိတ်လေးတွေကိန်းအောင်နေတတ်ကြတာပဲကွယ်။အခွင့်မသာလို့သာပေါ်ထုတ်ခွင့်မရကြတာ။ဩအမှုပညာဆိုလို့အခုမှသတိရတယ်မောင်သက်မောင်ကြီးမင်းရဲ့ဦးဦးကလေမင်းကိုတရက်လောက်ထမင်းစားဖိတ်ဖို့တော်တော်ကိုပြောတယ်ကွဒီအကြောင်းမနက်ကပဲသူမကိုပြောထားတာမို့အခုလိုမျိုးသူနဲ့လာဆုံတာတိုက်ဆိုင်ခြင်းပဲဖြစ်တယ်အာတော်တော်ရဲ့ကျွန်တော်ကလည်းတော်တော်တို့စီကိုလာဖို့ရည်ရထားပါတယ်ဗျာဒါကြောင့်ထမင်းစားဖိတ်တာတွေဘာတွေမလုပ်ပါနဲ့ဦးဦးလာစီခြင်းနဲ့နေ့ကိုပဲပြောပါခင်ဗျအနည်းကဆက်ဆံကြည့်မှသူကရုပ်ရည်အတန်မာတဲ့လူညံ့တိမ်မွေ့တာမဟုတ်ပဲနဲ့လူမှုဆက်ဆံရေးမှာလည်းလိမ္မာပါဏတ်တာကိုတွေ့ရပါတယ်။ဟိုဘယ်ဟုတ်မလဲကွယ်။အိမ်ဝင်လာမှတော့ထမင်းမှစားသွားမှာပေါ့မောင်သက်မောင်ရဲ့မဟုတ်ဘူးလားသိ။တတော်ကသူ့မကိုအပေါ်လှမ်းနေတယ်။သူ့မပြုံးပြီးတော့ဟုတ်ပါရဲ့ကိုမင်းသက်မောင်။တိမ်လည်းမပြန်ခင်မှာကိုမင်းသက်မောင်ကိုတိမ်လက်ရကြွေးပြရစေ။အဲဒီစကားကြောင့်သူ့ရင်ထဲမှာကြည်နူသွားတယ်။သူမရဲ့ဖိတ်ခေါ်မှုကိုသူကရင်းနှီးချားခဲ့ဘူးသလိုပါပဲ။ဒါဆိုလဲကောင်းပါပြီဗျာ။တတော်တို့တိတ်လို့သဘောပါပဲခင်ဗျ။အေးအေးဒါဆိုရင်တော့မနှက်ပြန်ဆိုရင်အဆင်ပြေမယ်ထင်တယ်မောင်သက်မောင်။မင်းဦးလေးကလည်းရုံပိတ်တယ်ဆိုတော့လေ။ကိုမင်းသက်မောင်အားရလားမေးပါအောင်တတော်ရဲ့။သူမကြားနေပြီးတော့အားနာစွာနဲ့ပြောလိုက်တယ်။သူကဖြက်ခနဲတစ်ချက်ကြည့်ပြီးတော့အားပါရဲ့တဲ့ရဲ့ကျွန်တော်လာခဲ့ပါမယ်။သူရဲ့ကတိစကားကိုကြားမှတတော်ကပြုံးနေ။သူမကိုယ်တိုင်လည်းသူလာမယ်ဆိုတဲ့အတွက်စိတ်ထဲမှာဘာကြောင့်ကြေနပ်သွားမိမှမသိဘူး။မင်းတို့တော့ကြိုပြီးတော့သတင်းပေးထားရအောင်မယ်မောင်သက်မောင်။ဘာများလဲတတော်။ဩမင်းဦးလေးပေါ့ကွယ်။သူကအရင်ကတည်းကဂီတဝါဒနာပိုးရှိရလေ။အဲ့ဒါမင်းကိုဖိတ်မယ်ဆိုတာနဲ့သူရဲ့လက်ဆွဲတယောဟောင်းကြီးကိုဖုံတုပ်နေလေရဲ့ကွယ်။သူပြုံးပြီးတော့ကောင်းငိမ့်ပါရဲ့။အဲဒီနောက်မှာလှိုင်လဲတဲ့အတန်းနဲ့ကောင်းတာပေါ့ဗျာ။ဦးဒီလိုဝါသနာပါတာကျွန်တော်အတွက်အဖော်ရတာပေါ့တော်တော်ရဲ့အေးအေးအေးအတော်ကမင်းကိုအားနာလို့ကိုကွကျွန်တော်ကိုခင်မင်းနေဆိုရင်တော့
အားနာရဲဆိုတဲ့စကားမျိုးမပြောပါနဲ့တော်တော်ရဲ့ဟုတ်သားပဲတော်တော်ကိုမင်းသက်မအောင်အနေခတ်ပါမယ်ရှင်ဘာကြောင့်မှမသိသူမဘက်ကလည်းလိုက်ပြီးတော့ပြောမိပါတယ်သူကကျေးဇူးတင်ဟန်လေးနဲ့သူမကိုကြည့်ပါတယ်မောင်ရှင်းလက်ရာတော့တကယ်ကောင်းတာကွာဥဖြစ်ဒီတယောဟောင်းကြီးကိုမတုံးလာကြလို့အစင်မပြေးပါမလားလို့ဦးထုတ်ပေးတဲ့တယောကိုသူကချိုးညှိပြီးတော့အသုံးပြုတယ်အဲဒီနောက်မှာတခြင်းကြီးတစ်ပုဒ်ကိုတယောထိုးတယ်သူ့လက်တံကောင်းလွန်လာမှုနားထောင်သူတွေငြိမ်ကျသွားရတဲ့အခြေပါအထူးသဖြင့်သူမရှင်မှာသူ့လက်တံကိုနားထောင်ပြီးတော့အလိုလိုလွန်ဆွပြီးတော့နာကျင်နေတယ်ဒါကြောင့်သူပြီးဆုံးသွားတာကိုတောင်းတတိမပြုမိလိုက်ဘူးဦးရဲ့လက်ခုပ်တံကြားမှာသူမပါရောရောင်ပြီးတော့လက်ခုပ်တီးလိုက်ရတယ်မောင်တက်မောင်ကတော့တကယ်ပါရမီရှင်ပဲ哦တော်တော်တောင်မှမောင်တက်မောင်ရဲ့လက်ရာနားချောင်ပြီးတော့ဘယ်ဟိုလွှမ်းရမှမသိဖြစ်သွားတယ်တော်တော်ရဲ့စကားကြောင့်သူပြုံးပြီးတော့သူမကိုလှမ်းကြည့်ရင်အလိုသူမရဲ့မျက်ဝန်းတွေကရီဝေမိုင်းလို့ပါလားအဲ့ဒီမျက်လုံးတွေကိုကြည့်ပြီးတော့သူ့ရင်ထဲမှာနှင့်ငနေဖြစ်သွားတယ်အသက်ရဲ့မင်းကမောင်အိမ်မက်တဲ့မောင်ဘဝရဲ့ရှောင်းနေကြတာကြာပါပြီဒါဟုမင်းမသိဘူးနော်အမေကြီးကတော့ပြောရမယ်ဟေ့မင်းသမီးလေးလွမ်းဖို့ချမ်းမအောင်ကွာ။ဦးကတိတ်ဆိတ်နေတဲ့သူမကိုလှမ်းပြီးတော့စားလိုက်တယ်။ဒီတော့မှသူမလက်ရှိချင်းတွေကိုသတိရသွားပြီးတော့"အိုး၊ဦးကလည်းအဖေကြီးကတော့သမီးလေးရှံအောင်ပြောပြမည်။ကဲကဲကဲ၊ထမင်းပွဲပြင်လိုက်မှာပဲ။မောင်သက်မောင်လည်းစားလောက်ရောပေါ့။ရောက်ကြရတီတယောတလဲနဲ့အလုရှုံနေရလေ။ရှားပါတယ်တော်တော်။ကျွန်တော်ကဂီတသမားမို့လားမသိဘူး။ဒါမျိုးဆိုရင်ထမင်းမေးဟင်းမိပါဗျာ။"သူကအပြုံးချူစွာနဲ့ပြောပေးမယ်သူမမဒါကြောင့်သူအနေငယ်ပိန်နေရဦးလို့တွေးမိပါတယ်ကိုကိုကျတော့လည်းအစားအသောက်ကျန်းမာရေးကယူဆိုင်တဲ့သူမို့တောင့်တင်းနေတိတ်လည်းထမင်းပွဲကူပြင်ပေးမယ်နော်တော်တော်နှစ်ယောက်ပြင်တော့ပို့ပြီးတော့မြန်တာပေါ့ကွယ်နှစ်ယောက်အတူမိဖို့ရဲဝင်ပြီးတော့ထမင်းပွဲပြင်နေတော်တော်နဲ့သူမလက်ရာတွေမို့ဟင်းနေရလဲညိုင်ဆိုင်နေပါတယ်ကိုမင်းသက်မောင်တယောက်ဒီလောက်ပါရမီရှိရတဲ့ဘာလို့ရန်ကုန်မတက်တာလဲမသိဘူးနော်တော်တော်ထမင်းပွဲပြင်ရင်ကသူ့အကြောင်းတွေးမိရင်လည်းသူမပြောမိတယ်။အော်သူ့မှာလည်းသူ့အကြောင်းရှိမှာပေါ့သမီးရဲ့တော်တော်တို့ကသူ့တယောက်သာသိတာပဲ။သူ့မှာတွေ့တာစရာမိသားစုတွေပါရရှိမှာပေါ့ကွယ်။မိသားစုဟုတ်လားတော်တော်ပထမဆုံးအချိန်သူနဲ့ပတ်သက်ပြီးရောအလေးနက်စွာသူမတွေးမိတယ်။ဟုတ်တယ်လေတင့်ရဲ့သူလည်းအရွယ်ရောက်ပြီးတော့ယောက်ျားတယောက်ပဲလေဇနီးမရတော့ရှိမှာပဲလေ။ဟုတ်သားပဲနော်တင့်တို့ကဒါအောင်မေ့နေခဲ့တော်တော့သူမှချက်တဲ့ဇနီးရှိနေလိမ့်မယ်လို့သူမှဘာကြောင့်မထင်ခဲ့မိရပါလဲတော်တော်လည်းအခုမှသတိရလိုက်တာအမှန်တော့မောင်တက်မောင်ရဲ့ဇနီးကိုအတူတူထမင်းစားဖို့ဖိတ်တန်တာတဲ့ရဲ့နောက်မှတောင်းပန်လိုက်တာပေါ့တော်တော်ရဲ့အခုတော့ထမင်းပွဲပြင်ပြီးလို့ဦးနဲ့သူ့ကိုသွားခေါ်လိုက်တော့မယ်နော်အေးအေးအေးတော်တော်ဟင်းချုပ်ပူပူလေးခတ်ထားလိုက်မယ်သူမှအတွေးများစွာနဲ့သူ့ထံကိုထွက်လာခဲ့ပါတယ်တကယ်ပဲသူ့မှာတော်တော်ပြောသလိုဇနီးမရရှိနေခဲ့သလား။အိုးရှိခဲ့ရင်ရောသူမနဲ့ပါဆိုင်လို့လေ။သူမတကယ်တွေ့ရမှာကကိုကိုအကြောင်းမဟုတ်ဘူးလား။ဟော၊တင့်ရင်ထမင်းပွဲပြင်ပြီးပြီလား။ဟုတ်ကဲ့ဦး။အစင်သစ်ဖြစ်ပါပြီ။ကိုမင်းသက်မောင်ကြော့ပါရှင့်။ဦးနဲ့စကားကောင်းနေတဲ့သူ့ကိုအင်ရှင်ပေသားစွာဖိတ်ခေါ်လိုက်ပါရယ်။ကျွန်တော်ကြောင့်တင့်တို့အလုရှုံနေပြီထင်တယ်ဗျာ။နေရထရင်နဲ့သူကအာနာဟန်နဲ့ပြောတယ်သူမကအပြုံးလေးနဲ့ခေါင်းခါရမ်းလိုက်ပါတယ်အလုံးမရှုပ်ပါဘူးရှင်ဧည့်သည်မလာလဲကျမတို့မိသားစုစားဖို့ချက်နေရတာမယ်မလားဒါတော့တင့်ပြောတာမှန်တယ်မောင်တက်မောင်ကြီးအထူးသဖြင့်ဒီလိုရုံးပိတ်ရက်တွေဆိုရင်မင်းတော်နဲ့တင့်တို့ကစိတ်ကြိုက်ဟင်းတွေကိုပို့ချက်တယ်ကွာဒီတော့မောင်ရင်ကန်ကောင်းတာပဲသူ့ကိုမိသားစုတစ်ဖွဲ့နှွေးထွေးစွာဆက်ဆံတာကြောင့်ကျေးဇူးတင်ရပါတယ်အထူးသဖြင့်သူမကပါသူ့ကိုရင်းနှီးနှွေးထွေးနေတာမဟုတ်ပါလားကဲဖေးနဲ့မောင်တက်မောင်ကြီးအားလုံးအသက်ပဲနှစ်ယောက်လုံးအားရပါရတာသုံးဆောင်ကြပါရှင်တတော်ကဦးတို့ကိုပြုံးရွှင်စွာနဲ့ပြောပါရယ်ဦးကလည်းမခံဘူးစိတ်ချပါဗျာကျုပ်တို့ဧည့်သည်နှစ်ယောက်ကတော့အားမနာတဲ့အဝလွေးမှာပဲဗျမဟုတ်ဘူးလားမောင်ကြီးဟင်းမယ်စုံလင်းတဲ့ထမင်းပွဲကြီးကိုကြည့်ပြီးတော့ဦးပြောရင်းနဲ့သူ့ကိုအဖို့ညှိခြင်းဖြစ်ပါရယ်ထုံးစံအတိုင်းသူကပြုံးပြီးတော့ဒီလောက်ဟင်းနေများတော့ကျွန်တော်ဖြစ်ဘယ်ရစနိုင်ရမှာတော့မသိတော့ပါဘူးဗျာကဲတိတ်ရင်ဒါဆိုရင်တော့တိတ်ရပဲမောင်တက်မောင်ပကံနဲ့ဟင်းနေထည့်ပေးပါကွယ်ဟုတ်ကဲ့ပါတော်တော်တိတ်ရလိမ္မာတဲ့မိန်ကလေးမို့တော်တော်ခိုင်းတဲ့အတိုင်းပဲလုပ်ပါရင်သူ့ပကံနဲ့ကိုကောင်းလို့ရရဟင်းနေတစ်ခုပြီးတစ်ခုခက်ထည့်ပေးမိတယ်တတော်ကတော့တာဝန်ကြီးစွာဦးပကံနဲ့ကိုဟာဟင်းနေအများကြီးဖြစ်ကုန်ပြီတိတ်အိုးစားပါနော်တိတ်တို့ကအမာခံချက်ထားပြီးတော့โอ้คุณแม่ตําหมองมาไม่ใส่เพิ่นอ้อผีบ่มะแล
ဒီတော့သူကသူမကိုခက်ဆန်းဆိုင်လေးတစ်ချက်ကြည့်ပြီးတော့ဖြတ်ခနဲမျက်လွှာချလိုက်ပါရင်သူတွေ့နေရတာတကယ်အသက်ပါပဲအနီးကပ်မြင်တွေ့ရမှာအပြစ်ဆိုစရာမရှိချုံမော်လာပါတဲ့သူမမျက်နှာလေးကသူ့ကိုရှင်ခုန်စေပါရင်ဒီလိုဆိုတော့လေတိတ်လို့အမောပြေအောင်စားရမှာပေါ့ဗျာဒါနဲ့တိတ်လို့ရောစားပါကိုသက်မောင်ရဲ့တိတ်နောက်မှပဲစားပါမယ်လူကြီးသုံးယောက်စားနေရမို့သူမအလိုက်သေးစွာထမင်းဟင်းဖြည့်ပေးပါရယ်သို့တော့သူမျက်လုံးတွေကတော့သူမကိုထမင်းတူတူစားဖို့ဖိတ်ခေါ်နေသလိုပဲဘလို့လဲမောင်သက်မောင်တတော်တို့လက်ရည်စားလို့ကောင်းရဲ့လားကွယ်အာကောင်းပါပြီလားဗျာကျွန်တော်ဘဝမှာအရသာအရှိဆုံးထမင်းဟင်းနေပါပဲတတော်ခြံရပြောရသူတွေအမောပြေအောင်ပြောတတ်ပေးပါရယ်အမလီကြားရတာနားချမ်းသာလိုက်တာကွယ်ဖဖေကြီးတို့များထမင်းစားပြီးဘယ်တော့မှမချီချူတော်တော်ကဥကိုမျက်စောင်းထိုးပြီးတော့ပြောတယ်။ဟေးဘာပြောစရာလို့လဲကွ။အမေကြီးလက်ရာကောင်းလို့သာကို့အိမ်မှာအမြဲတမ်းပြန်စားတာပေါ့ဗျ။ဥပြောတာလည်းဟုတ်တာပဲတော်တော်ရဲ့တော်တော်လက်ရာမကောင်းရင်ဥကအပြစ်မစားနိုင်ုံပဲလေ။ဒီတော့မှတော်တော်ကဥကိုမကြင်နဲ့ကြင်နဲ့နဲ့မျက်စောင်းဝင်ပြီးတော့မလီသူ့ကိုပဲဒီကကျေးဇူးတင်နေရပါတဲ့ရှင်။အဲ့လိုပြောလိုက်တာကြောင့်အားလုံးသဘောကျစွာနဲ့ရှိလိုက်ကြတယ်။ရှင်နေရင်နဲ့သူနဲ့သူမအမတ်တမဲ့ညဝန်းချင်းစုံပြီးတော့ရှင်နေတစ်ဖြက်ဖြက်ခုံသွားပါရင်ဟယ်လိုသူမအတန်ကြားရတဲ့ကိုကိုကချက်ချင်းမှတ်မိတယ်တိတ်တိတ်ဘယ်တော့ပြန်လာမှာလဲကိုကိုရဲ့ခွင့်ရတာကောင်မှပြန်လာမှာပေါ့ရှင်ဒီတော့ကိုကိုကတက်ပြင်းချရင်တစ်ဖက်ကသူမပြုံးနေပါရင်မြန်မြန်ပြန်လာတော့တိတ်ရဲ့ကိုကိုမင်းကိုလွမ်းလာပြီကွတကယ်လားကိုကိုကြည်စမ်းကောင်မလေးမယုံတလုံနဲ့ကွာကဲပဲနေလာခေါ်မလဲပြောဖုန်းထဲကနေစိတ်မရှိတဲ့ဟန်နဲ့ကိုကိုကမေးတယ်။ဒီမှာတခိခိနဲ့ရေးပြီးတော့ကိုကိုကအခုလာခေါ်မလားအခုဟုတ်လားဒါတော့မဖြစ်နိုင်သေးဘူးတင်ရဲ့ဒီနေ့ကိုကို foreigner တွေနဲ့ချင်းထားတယ်။ဒါကြောင့်မို့ကိုကိုအလုပ်တွေနဲ့တင်ကိုဘယ်လွမ်းချိန်ရမှာလဲလို့ဒါတော့ကွာလူကအလုပ်မအားပေမဲ့ကိုကိုရဲ့စိတ်ကတော့တိတ်စီမှာပါပဲဗျာ။ကိုကိုအချွဲကောင်းလွန်လာကြောင်ဒီမရဲ့စိတ်ထဲမှာခြေနဲ့တလို့တော့ဖြစ်မိတယ်။မချွဲပါနဲ့ကိုကိုရဲ့တိတ်ပြန်မဲ့ရဲ့ဖုန်းဆက်မယ်ဖုန်းလိုက်မကောင်းလို့ချလိုက်တော့မယ်နော်ကိုကိုဟေးတိတ်တိတ်တစ်ဖက်ကကိုကိုအတန်ကအဝေးဖြစ်နေတာမို့သူမဖုန်းအသာချလိုက်တယ်တိတ်ရေအဆင်သင့်ဖြစ်ပြီလားမောင်တက်မောင်ရောက်လာတော့မယ်နော်ရှင်ဟုတ်ကဲ့တတော်အစ်စ်မှာပဲတတော်ကရှေ့ကနေထွက်သွားတယ်ဒီနေ့သူမကိုခေါ်ပြီးတော့မင်းတက်မောင်ကမြို့လေးအနှံ့ရှောက်ပြမယ်လို့ပြောထားတယ်တတော်ဒူးနာနေလို့သာတိတ်တယောက်တည်းထည့်လိုက်ရတယ်ဒါပေမဲ့မောင်သက်မောင်ကလည်းစိတ်ချရတဲ့သူပါပဲ။တင်းအတွက်မပူပါနဲ့တော်အခုပဲကိုကိုစီကိုတင်းကဖုန်းဆက်ပြီးတယ်လေ။ဟုတ်လား။မောင်ကိုကကဗားရက်လေတင်းကိုကိုအကြောင်းပါလာတော့တတော်ရဲ့မျက်လုံးတွေကလက်လာပါရင်တင်းကိုမြ мян ပြန်လာဖို့မှားတာပါတော်။ဟုတ်တာပေါ့ကွယ်။မကြခင်လက်ထတော်မဲ့တင်းကိုသူလဲဘယ်ကြကြခွဲထားကြင်ပါမလဲ။တော်ကြီးကိုကိုကတင်းကိုပြန်လာဖို့သာပြောတယ်သူကိုယ်တိုင်တော့နည်းနည်းလေးမှအားရမဟုတ်ဘူးလေဒါကတော့ငယ်ရွယ်တုန်းစီးပွားရှာထားမှာပေါ့ကွယ်အဲ့ဒါလဲတိတ်အထွက်ပဲမလားအလုံးနဲ့ပတ်သက်ရင်ကိုကိုကလောဘကြီးသူတယောက်ဖြစ်ပါရင်သူမအထွက်တော့မနှဲအချိန်လုပြီးတော့ပေးရတဲ့သူပါဟွန်းတင်ရတော့တင်းတင်းနဲ့စီးပွားရင်းနဲ့အေးအေးဆေးဆေးနေရတာမျိုးပဲကြိုက်တယ်တော်တချိန်လုံးငွေနောက်လိုက်နေတာမျိုးကလူသားမဆန်တော့ဘူးလေတင်ရစာအုပ်လေးဖတ်လိုက်တချင်းလေးနားထောင်လိုက်နဲ့ဘဝကိုအေးအေးချမ်းချမ်းဖြတ်သန်းကျင်နေသူမောင်ကိုကိုကလည်းဘဝမှာအလုံနဲ့ငွေသာအရေးကြီးဆုံးလို့ခံယူထားတဲ့ပုံပဲကွယ်အမှန်တော့အိမ်တော်ဦးစီးဖြစ်မဲ့ယောက်ျားလေးကမောင်ကိုကိုစိတ်သက်ထားမယ်အိမ်တော်တစ်ခုမှာယောက်ျားဖြစ်သူရဲ့အရေးချင်းကဘလောက်အရေးကြီးရဲ့ဆိုတာလူကြီးဖြစ်တဲ့တတော်ကသိနေပါပြီဒါဆိုတတော်ကကိုကိုကိုအားပေးတယ်ပေါ့လေတင်ရတတော်တူမှာပါကွယ်မောင်ကိုကိုလိုငွေရှာကောင်းတဲ့ယောက်ျားမျိုးနဲ့ရမှသာတတော်တူမှတဘဝလုံးအေးအေးဆေးဆေးနေနိုင်မယ်မလားသူမအတွက်မိဘနေရာမှာတတော်ကပူပန်ပေးနေတာပဲကိုကိုကိုချစ်မိခဲ့တာငွေရှာကောင်းလို့မဟုတ်ပဲနဲ့ကိုကိုဇွဲကောင်းခဲ့လို့ဖြစ်ပါတယ်တင်အထွက်ကိုပူပေးရကျေးဇူးတင်ပါတယ်တတော်အမလီတင်ရဲ့တင်ရတတော်တို့သမီးပဲမပူလို့ရမလားကွယ်ဟုတ်ပါတယ်တတော်မိဘဆိုတာသားသမီးအတွက်ပူတာထုံးစံပဲနော်ဟောဟိုမှာကိုသက်မောင်လာပြီတတော် channel ကိုကိုသက်မောင်ရဲ့ကဝင်ရောက်လာတယ်တတော်ကထွက်ကြိုပြီးတော့လာလေမောင်သက်မောင်တိတ်လဲအသင့်ဖြစ်နေပါပြီကျွန်တော်ရောက်တာနောက်မကြပါဘူးတော့တိတ်သူကနာယီကိုတစ်ချက်ကြည့်လိုက်ပြီးတော့သူမကိုပြုံးပြီးတော့လမ်းမေးတယ်ဟွန်းနောက်မကြပါဘူးကိုသက်မောင်ဩကိုသက်မောင်အတွက်ကော်ဖီဖြော်လိုက်အောင်မယ်
သမပြောရင်ထမင်းစားကန်ဘက်ကိုဝင်ဖို့ပြင်ပါတယ်။အာနေပါစေတဲ့ကျွန်တော်တောက်ခဲ့ပါပြီ။ကဲဒါဆိုနေပူမယ်ကွယ်။ဟုတ်ကဲ့တော်ကျွန်တော်တို့ကိုခွင့်ပြုပါအောင်။တော်ကိုသူကနှုတ်ဆက်တယ်။သူမကစလင်ဘက်လေးကိုယူပြီးတော့တော်တင်းစောစောပြန်ခဲ့ပါမယ်။အေးကွယ်အဲ့နောက်မှာနှစ်ယောက်သားကားနဲ့ထွက်ခဲ့ကြတယ်။ဒီတခါလဲသူမကသူနဲ့အတူရှေ့ကမ်းမှာလေအေးတိုက်လာတာမို့သူမကပန်းနှုတ်ရောင်ဆွဲတာလေးကိုရင်ဘက်ကိုအသာဆွဲစီလိုက်ပါတယ်။တိတ်အေးနေပြီလားတိတ်။ဩဟွန်းဟွန်းရပါရဲ့ကိုတက်မောင်။သူမစိတ်ထဲသူနဲ့ဒီလိုကားအတူတူစီးဖို့တာအကျဉ်းချင်းရှိနေတယ်လို့ဘာကြောင့်ထင်မိမှန်းမသိဘူး။ကျွန်တော်တို့တောင်ကြီးကိုအရင်သွားကြတာပေါ့နော်။အဲ့ဒီမှာရှုကင်းကတိတ်တာရတယ်တိတ်ရဲ့။ကားမောင်းနေရင်သမဘက်ကိုလှည့်ပြီးတော့သူပြောတယ်။ဟုတ်ကဲ့ကိုတက်မောင်ကောင်းတယ်လို့စီစဉ်ပါဒီမျိုးမှာသမဧည့်သည်မို့အင်ရှင်ဖြစ်တဲ့သူ့ကိုသာရှေ့တန်းတင်ရတယ်။ကားခက်မြင်မြန်လေးမောင်းတာကြောင့်သမရဲ့ဆန်ရည်ကလေထဲမှာလွင့်မြောနေပါတယ်။လေတိုးတဲ့တံကိုခံနိုင်ဖို့အတွက်သမနေကာမျက်မှောင်တက်ထားတယ်။ဒီရှုခင်းလေးကိုခုမှမြင်ဘူးတာနော်။ဒါပေမဲ့ကျမစိတ်ထဲမှာရင်းနှီးနေတယ်လို့ပဲ။ဟမ်တကယ်လားသိရဲ့သူကအန်အောဟန်နဲ့မေးတော့သူမကောင်းငင်လိုက်တယ်။သူ့ရဲ့မျက်လုံးတွေကအယောင်တောက်သွားတယ်။ဟုတ်တယ်ကိုတက်မောင်။ရှင့်ကိုမြင်စတော့ကလည်းအရင်ကကျမနဲ့ရင်းနှီးဘူးတဲ့လူတယောက်လိုလိုအသက်ဟမ်ရှင်ဘသူ့ကိုခေါ်လိုက်တာလဲကိုတက်မောင်။သူမကအခုမှသတိဝင်လာသလိုဟန်နဲ့သူ့ကိုကြည့်ပြီးတော့မေးလိုက်တယ်။သူကသူမကိုရီဝေတဲ့မျက်ဝန်းနဲ့တစ်ချက်ကြည့်တယ်။ Sorry တဲ့ရဲ့ဟောဟိုမှာတောင်ကြီးကကျွန်တော်ရဲ့ဥယျာဉ်ကိုရောက်ပြီး။အိုးအကျယ်ကြီးပဲနော်။ကျေပြန်တဲ့မိုးကောင်းကင်အောင်မှာတောင်တန်းတွေကအပြာရှင်ရောင်တန်းပြီးတော့ဝင်းချင်းတခွင်ကစိမ့်ဆူလန်းဆန်းတဲ့အစ်ပင်ပန်းပင်လေးကြောင့်တကယ်ကိုလှပလုံးနဲ့တဘာဝရှုခင်တစ်ခုပါပဲ။ကားရလိုက်တာနဲ့ကြည်လင်တဲ့စမ်းချောင်းလေးကိုမြင်တော့သူမအပြေးဆင်းသွားတယ်။ဒေါ်ပန်းတွေကစမ်းချောင်းလေးပေးမှအဆုပ်လိုက်အခဲလိုက်ပွင့်နေတာတကယ်တဘာဝပကြီးတစ်ချက်ပါပဲ။အိုးတိတ်ကိုတရားလှပတာပဲနော်။ကြည့်ပါအောင်စမ်းချောင်းလေးကလည်းကြည်လင်လိုက်တာဒေါ်ပန်းလေးတွေကလည်းရောင်စုံပဲ။အမြဲတမ်းအင်ဒရီတိတ်ခါလေးနဲ့နေခဲ့သမျှတိတ်ကိုလှပတဲ့တဘာဝရှုခင်လေးကြောင့်သူမရဲ့စိတ်တွေကလွတ်ထွက်သွားပြီးတော့ကလေးတစ်ယောက်လိုပဲပျော်မြူသွားပါတယ်။မင်းသမောင်သူမနားမှာပြုံးပြီးတော့ရက်နေပါတယ်။ဟုတ်တယ်တင်ရဲ့ဒီနေရာလေးကိုတာယာအောင်ဥယျာဉ်တစ်ခုအဖြစ်ဖန်တီးထားတာလေ။ကျွန်တော်စီလာတဲ့ဧည့်သည်တွေကိုလည်းအမြဲတမ်းလိုက်ဖို့ဖြစ်တယ်။ဟိုမှာကြည့်ပါအောင်တင်။ဟမ်သမင်လေးတွေစိမ့်ဆိုတဲ့မြက်ခင်းမိမှာရွှေအိုရောင်သမင်လေးတွေကပြေးလွှားဆော့ကစားနေတယ်။ဟိုမှာလဲကြည့်ပါအောင်တဲ့။အိုးရုံဖြူလေးတွေသူတို့ကဒီလိုပဲအမြဲရှိနေရလားယင်ကိုတက်မောင်။သူ့ဘက်ကိုလှည့်ပြီးတော့လာပါတဲ့မျက်လုံးဝိုင်းလေးတွေနဲ့သူမကမေးမိတယ်။သူကပြုံးပြီးတော့ခေါင်းငိတ်ပါတယ်။ဒါပေါ်တဲ့ရဲ့သူတို့ကိုကျွန်တော်မွေးထားတာလေ။အိုးဒါကြောင့်ဥယျာဉ်ကအခြေကြီးဖြစ်နေရော။ဒါနဲ့ကိုတက်မောင်နေတာဟောဟိုကအိမ်လေးပဲတဲ့။ဟမ်သူမကြည့်လိုက်တော့ဘင်္ဂလိုပုံစံလာပါတဲ့တက်လုံးအိမ်လေးကိုတွေ့ရတယ်။လူတွေနဲ့ဝေးတဲ့အရက်မှာသူပါကြောင့်လာနေရလေမြူချေဆိုင်တဲ့တောင်ချေရင်ကလှပချက်စရာကောင်းတဲ့တက်လုံးအိမ်လေးကိုတွေ့လိုက်ရတော့သူမရင်ထဲမှာကြည်နူးသလိုလိုလွမ်းသလိုလိုမထင်မှတ်ပဲသူမကအဲ့ဒီတက်လုံးအိမ်လေးစီကိုတလန်းချင်းရှောင်မိတယ်။ဒီနေရာဒီဝင်းချင်းကသူမရဲ့စီထဲပါကြောင့်ကျွမ်းဝင်နေရတာလေ။တင့်ဒီအိမ်လေးကိုသိလိုက်ရင်သူ့ရဲ့အမေကိုသူမကတတ်မဲ့နေသူတယောက်လိုပဲခေါင်းဆက်ခနဲ့ငိမ့်နေ။ဟုတ်တယ်ကျမကျမဒီနေရာရီကိုသိနေတယ်လို့ပဲဟမ်တကယ်လားတဲ့အိုးတကယ်ပေါ့ဟောရီဝင်းကျင်မှာတစ်ချိန်ကကျမနေခဲ့ရတောင်ဖြစ်မယ်ကိုတက်မောင်သူမရဲ့စကားကြောင့်သူ့မျက်နှာမှာတစုံတစ်ခုကိုကျင်းနေဟန်နဲ့ပြုံးနေဒီလိုမျိုးဖြစ်စေချင်လို့သူမကိုဒီကိုခေါ်လာတာပါတေးကြတာပေါ့အသက်ရဲ့တစ်ချိန်ကမင်းဒီမှာနေခဲ့တာပဲဟမ်ရှင်ကသိနေရဲ့ဟုတ်လားကိုတက်မောင်သူအန်အောတလိုလဲကြည့်ပြီးတော့သမမေးတယ်။သူကသမကိုလွမ်းမောစွာကြည့်ပြီးတော့ဖြင်းချင်းစွာနဲ့ကောင်းငင်ပြတယ်။တိရပါအသက်ရဲ့မင်းကမောင်ရဲ့အသက်ပဲ။အိုးမောင်ကိုတိတ်ချာကြည့်ပါအောင်အသက်ရဲ့ဒီနေရာတည်ဝင်းကျင်တယ်မဟုတ်ဘူးလေ။ဒီလူကိုပါမင်းသိပါရဲကွာ။ကျမတကယ်တော့သူ့ကိုမြင်ဘူးစားမှာပဲ။သမအိမ်မက်ထရာတယောက်ဆိုတာသိလိုက်ပါတယ်။အခုတော့သူကတိုက်ရိုက်မင်းနေပြီဖြစ်ပါတယ်။ညငယ်နဲ့သူ့ရဲ့မျက်လုံးလေးကြားမှာသူမရုံးလို့မရဘူး။ဒါကြောင့်ဖြက်ခနဲ့ကောင်းငိမ့်လိုက်မိရဲ့။အိုးအသက်မင်းမောက်မှတ်မိပြီပေါ့နော်။မဟုတ်ဘူး။ရှင့်ကိုကျမရဲ့အိမ်မက်ထဲမှာဟုတ်တယ်။အသက်ကိုလည်းအိမ်မက်ထဲမှာပဲမောင်းတည်နေရလေ။ဟမ်ရှင့်ကကျမကိုအိမ်မက်ထဲကနေတည်ရဲ့။အံ့ဩသလိုသူမအမေကိုသူကကောင်းငိမ့်ရင်းနဲ့
လာတဲ့မင်းကိုမောင်ပြစီရရှိရဲ့ပြုံးကနေသူမလက်လေးကိုဆွဲယူပြီးတော့အိမ်လေးထဲကိုခေါ်ခဲ့တယ်အဲဒီနောက်မှာတော့ကတိပါစားနဲ့ဖုံထားတဲ့အရာတစ်ခုကိုအတားဆွဲဖယ်လိုက်ပါတယ်။ဟင်?ဒီပုံကကြည်စံသူမမြင်လိုက်ရတာကနတ်မောင်နဲ့စပင်ရှည်လေးတွေလေထဲမှာလွှင့်မျောပြီးတော့ဖြူလွလကံဝင်ရှည်လေးနဲ့နှွေတန်းတစ်ခုမှရှည်မောပြီးတော့ထိုင်နေတဲ့လှပတဲ့မိန်းကလေးတစ်ယောက်ရဲ့ပုံတန်းကိုလွှဲပေးနေတာကချောမောတဲ့ကောင်လေးတစ်ယောက်အဲဒီပုံကိုသိချာကြည့်ရင်အသက်သိလာမှာပါ။အိုးဒီပုံထဲမှာရှင်နဲ့ကျမမဟုတ်ဘူးရှင်နဲ့ကျမနဲ့ဘယ်တော့မှမတိခဲ့ကြဘူးလေကျမအာယုံနေဝေဝါးနေပြီပကြီကားထဲမှာကောင်လေးနဲ့ကောင်မလေးကဒီနေ့တွေ့နေရတဲ့မင်းသက်မောင်နဲ့တိတ်ဖြစ်နေပါလားဒီဘဝမှာမတိခဲ့ကြပေမဲ့အရင်ဘဝကမောင်တို့နှစ်ယောက်တိခဲ့ကြရဲ့လေဒီပုံကိုသေချာကြည့်ပါဦးအဲ့ဒီတော့မောင်တို့ဘလောက်ပျော်ခဲ့တာလဲဆိုတာလေလေးနဲ့စွာနဲ့ပြောနေတဲ့သူ့အတန်ကိုနားထောင်ရင်ကျမရဲ့ရင်ထဲမှာတလိုက်လိုက်ဖြစ်လာမိပါရင်နောက်တော့ရင်ထဲမှာစွန့်နေလာပြီးတော့မျက်ရည်ပူတွေကျလာတယ်။မောင်ရှင်ရတကယ်ပဲကျမရဲ့မောင်လားယင်ဖြုံလို့တဲ့ပါပဲမှာမျက်ရည်တွေကျပြီးတော့သူ့ကိုဖြင်းင်းစွာလှဲ့ကြည့်ပြီးတော့သူမတလုံးချင်းမေးလိုက်မိတယ်။သူကိုယ်တိုင်းနေရတဲ့ညှုံးနေတဲ့သူမကိုလွန်ဆွတ်စွာကြည့်ပြီးတော့ကောင်းနေလိုက်တယ်။သိကြတာပေါ့တဲ့ရဲ့။မောင်ကမင်းကိုထောက်ရဆောင်နေခဲ့တာပါ။အိုးမောင်ဘဝမှာအသက်ဆိုတဲ့မိန်းကလေးတယောက်ကိုပဲအများနဲ့မျှော်လင့်ပြီးတော့စောင့်စားနေခဲ့ရတဲ့သူပါကွာရှင်ရဲ့ကန်းလင်းလာတဲ့သူ့ရဲ့လက်တွေကြားထဲကိုသူမတွန်းဝင်လိုက်မိတယ်။အဲဒီနောက်မှာတဲချန်စွာနဲ့ငိုဆိုင်မိတော့တယ်။ရှင်ဟိုကျမဘာလို့အခုမှပြန်တွေ့ရလဲမောင်တကယ်ဆိုကျမရှင်ကိုရှာနေရကြပြီပဲ။သူနဲ့သက်ဆိုင်တဲ့အိမ်မက်မက်ပြီးလေတိုင်းမှာနှိစက်ရဝင်းကျင်မှာသူနဲ့တူရဲလို့ရှိလေမလားဆိုပြီးတော့သူမရဲ့မသိစိတ်ကတိတ်တခိုးရှာဖွေမိတတ်ခဲ့တာဒီတော့သူကသူမရဲ့ကိုလေးကိုညံသာစွာထွေးဖွဲ့ပြီးတော့ခြေခွဲစွာနဲ့ပြောပါတယ်မောင်လည်းအသက်ကိုတသက်လုံးရှာဖွေနေခဲ့တာပါဒါပေမဲ့မောင်ရှုံတယ်လေအသက်ကဒီနေရာဒီဝင်းကျင်နဲ့မောင်စီကိုတနေ့ရောက်လာမယ်ဆိုတာဒီကိုကျမသာရောက်မလာရင်ရှင်နဲ့ကျမမတွေ့ကြရတော့ဘူးပေါ့မောင်သူရင်ခွင်ရနေခွာပြီးတော့မျက်နှာချင်းဆိုင်ရင်သူမမေးလိုက်မိတယ်သူကကျန်လာတဲ့အပြုံးနဲ့ခေါင်းခါရဲနေမဟုတ်ဘူးအသက်မောင်နဲ့အသက်ကဘဝဘဝရေဆက်ရှိခဲ့တဲ့သူတွေမို့ဒီဘဝမှာလည်းပြန်ကိုဆုံရမှာပဲလေမောင်ပြောတာဟုတ်မယ်ရေဆက်ရှိလို့သာမောင်ကိုကျမအိမ်မက်မက်နေတာပေါ့အခုလို့မောင်နဲ့ပြန်ဆုံတာတော်ရုံရေဆက်မျိုးမဟုတ်ဘူးလို့ကျမယုံတယ်တန်တရားဆိုတာရှိနေတည်းရဲ့ဘဝတွေကအဖန်ဖန်ကျင်လည်နေရမှာမဟုတ်ပါလားအသက်ကဒီလိုလက်ခံနေဆိုရင်မောင်ဝမ်းသာလာပါပြီဗျာမောင်တို့အသက်ကိုပြန်တွေ့ရတာဝမ်းသာဆုံးပဲအိုးသူကပြောရင်းနဲ့သူမရဲ့နှစ်ဖူးလေးကိုညင်သာစွာရှိုက်နှံလာပါတယ်။ဒီတော့မှသူမသတိရလာတဲ့ဟန်နဲ့သူ့ရင်ဘက်ကိုပြုံးကနေတွန်းဖယ်လိုက်တယ်။ဟင်?ဘာဖြစ်တာလဲအသက်။မဖြစ်ဘူး။မောင်ကျမမကိုကိုရှိရဲ့။ဘာ?မထင်မတဲ့သူမရဲ့စကားကြောင့်သူ့ရဲ့အရှိုက်ကိုထိသွားသလိုမျက်နှာကြီးတစ်ခုလုံးပြန်ယွင်းသွားတယ်။သူမအခြေလန်းကိုတလန်းချင်းစုံရင်းနဲ့ဆောဆောကကျမခဏယူသွားမိတယ်။ကျမကိုခွလွတ်ပါကိုတက်မောင်အသက်ဘာတွေပြောနေရလဲကံကောင်းလို့ဒီဘဝမှာခက်ခက်ခဲခဲပြန်တွေ့ရတဲ့မောင်တို့ရဲ့အချက်ကိုရက်ဆက်စွာနဲ့ဆွလွတ်တော့မှာလားအဲ့ဒီစကားကြောင့်ကျမနေရာမှာရက်ပြီးတော့ငိုင်းကနေဖြစ်သွားတယ်ရှေးရလူကကျမအိမ်မက်ထဲကမကြာခဏမြင်မက်ရတဲ့ယောက်ျားအဆက်ပါသူနဲ့သာရေဆက်မရှိခဲ့ရင်အချိန်နေအကြောင်းအရာတွေကတလောက်တိုက်ဆိုင်မှာမဟုတ်ဘူးဒါပေမဲ့တစ်ဖက်မှာကိုကိုလေးလူကြီးတွေရှေ့မှာလက်ထပ်ဖို့တောင်ဆုံးဖြတ်ခဲ့ပြီမလားကျမတို့အထွေနောက်ကြရင်မောင်ဒီအချိန်မတိုင်ခင်ရတာမောင်နဲ့ကျမဆော့ဆော့တွေးခဲ့ရင်မင်းဘာတွေပြောနေရလဲအသက်ဟိုးရင်ဘဝကလေးကမင်းနဲ့မောင်နဲ့တွေးခဲ့ကြတာဒီထက်အချိန်ဆိုတာဘာရှိအောင်ပါလဲတကယ်တမ်းမှာမင်းရဲ့ကိုကိုကသာနောက်မှတွေးတာပါကျမကိုဆွလို့ရမှာစိုးရဲဟန်နဲ့သူကခံစားမှုပြင်းထန်တဲ့မျက်နှာနဲ့ပြောတယ်သူ့ကိုကြည့်ပြီးတော့ကျမမျက်ရည်ဝဲလာမိပါတယ်ဒါဆိုကျမပါလို့ရမှာလဲမောင်မဆုံးဖြတ်တဲ့သူတယောက်လို့ तू မရှိုက်ပြီးတော့မေးလာတယ်စွန့်လွတ်လိုက်ကိုကိုဆိုတဲ့လူကိုမင်းစွန့်လွတ်လိုက်ပေါ့အသက်ဒီနောက်မှာ तू မရဲ့ကိုလေးကိုသူ့ရင်ခွင်ထဲဆွဲယူပြီးတော့လွတ်ထွက်သွားမှာဆိုတဲ့အလားတင်းကျပ်စွာဖတ်ထားလိုက်မိတော့တယ်ဘလို့လဲတဲ့ရဲ့မောင်သက်မောင်ကမြို့အနှံ့ပို့ပေးရမလား
ညနေသူမပြန်ရောက်တော့တတော်ကပြုံးရွှင်စွာနဲ့မေးပါတယ်။သူမမှာတတော်ရဲ့အမေကိုအေးဆက်စွာနဲ့ရောက်ခဲ့ပါတယ်တတော်။ကိုသက်မောင်လည်းပင်ပန်းသွားလို့တင်ရခြံပေါက်မှာပဲချပေးပြီးတော့ပြန်သွားတာ။တတော်ကနှုတ်ဆက်တဲ့အကြောင်းတင်ကိုပြောခိုင်းပါတယ်။哦ဒါကြောင့်တိတ်ပြန်လာတာမောင်သက်မောင်ကိုမတွေ့လိုက်ရတာပဲဒါနဲ့တိတ်မျက်နှာလေးကနွမ်းနေတယ်လို့ပဲတဏီကုံရှောက်လဲရတော့ခီးပတ်မိတယ်နဲ့သူမမျက်နှာကိုကြည့်ပြီးတော့တော်တော်ကတယောက်ထဲမေးတယောက်ထဲဖြေသွားပါတယ်အမှန်တော့ဒီအချိန်မှာသူမစိတ်တွေကဝေဝါးနေတာကိုသက်မောင်ကအမှန်တကယ်သူမရဲ့အရင်ဘဝကချစ်သူလို့ယုံကြည်နေမိတယ်တတော်ပြောလာတော့သူမကပြက်နေတဲ့မျက်နှာကိုစူးစမ်းပြန်လိုက်ရင်းနဲ့တော်တော်ပြောတာဟုတ်မယ်တဲ့ခီးပန်းသွားတယ်ဒါဆိုခဏနားလိုက်အောင်လေးတဲ့မင်းဦးပြန်လာမှတော်တော်တို့ထမင်းအတူတူစားကြတာပေါ့ဟုတ်ကဲ့တော်အခွင့်ရတာနဲ့သူမအပေါ်တက်ကိုတက်ခဲ့တယ်အခန်းထဲရောက်တာနဲ့အားအိမ်ကုန်ခန်းသူတယောက်လိုကတင်ပေါ်လှည့်ချလိုက်တယ်မောင်အရှင်ဘဝချစ်သူတဲ့ကိုကိုကတော့ဒီဘဝမှာသူမနဲ့လက်ထပ်မဲ့သူအသက်ကိုမနှက်ကြရင်မောင်စောစောလာခေါ်မယ်အရေးကြီးတဲ့လူတယောက်နဲ့အသက်ကိုထွေးပေးစရာရှိတယ်ကိုသက်မောင်ကသူမကိုပြန်ပို့ရင်ကားပေါ်ကဆင်းကနေမှသူမကိုမှားခြင်းဖြစ်ပါရင်ဘသူလဲမောင်တိကျင်စိမ့်နဲ့သူမမေးတော့မောင်ကပြုံးနေဟိုရောက်တော့အသက်တိရမှာပေါ့အသက်တိထားရမှာအဲ့ဒီလူကအရင်ဘဝကမောင်တို့နဲ့ဆက်ဆက်ပတ်သက်ခဲ့ဘူးတာ哦ပဲအိုးတကယ်လားမောင်ကျွန်မချက်ချင်းတွေ့ကြလာပြီအချိန်လေးတခုကိုချက်ချင်းတိရမှဂျင်းနေတတ်တဲ့သူမအတွက်မောင်ရဲ့စကားကပဟေရီပါဖြည်းဖြည်းပေါ့အသက်ရဲ့မနှက်ပြန်တွေ့ရမှာပဲကဲအတန်အနားယူတော့ဟုတ်ပြီလားသူမလက်ကလေးကိုတစ်ချက်ဖြည့်ညက်ပြီးတော့ဆုပ်ကနှုတ်ဆက်ပြီးတော့မောင်ကပြန်သွားတယ်သူမစိတ်တရတော့မောင်နဲ့အတူတူလိုက်သွားတယ်လို့လို့အခုတော့သူမစိတ်ကမောင်စီမှာပဲရောက်နေတယ်တကားခေါက်တန်းကြားလိုက်ရတော့တော်တော်ပဲဖြစ်မဲ့တယ်နေတကားဖွင့်ထားပါတယ်တော်တော်အဲ့ဒီအခါကျမှအခန်းတကားပွင့်လာတယ်တော်တော်ထင်းနေအတိုင်းပဲဝင်လာတယ်နေ့လယ်ကမောင်ကိုကိုဖုန်းဆက်သေးတယ်တင်ရဲ့အဲ့ဒါတင်ရောက်တယ်ဆိုရင်ဖုန်းပြန်ဆက်ပေးပါလေကွယ်တိုင်းဆိုင်စွာကိုကိုအကြောင်းပြောလာတာမို့သူမမျက်နှာလေးပြက်ချင်သွားတယ်။ကိုကိုကဘာနဲ့လဲတော်။အော်တိတ်ပြန်မဲ့ရက်ကိုသူလာကြိုချင်တဲ့သဘောပဲ။ဒုက္ခများပါတယ်တော်ရဲ့။တိတ်ပါတာပဲပြန်มาပါ။ကိုကိုလာကြိုမယ်ဆိုတော့သူမစိတ်ထဲမှာထူးဆန်းစွာနဲ့သဘောမချဖြစ်သွားမိတယ်။ဒါကတော့တိတ်သဘောပါကွယ်။ဒါပေမဲ့တိတ်အပေါ်မှာမောင်ကိုကိုလိုဂယုစိုက်တဲ့သူတော့ရှားတယ်ကွယ်။ကိုတက်မောင်လည်းတိတ်ကိုဂယုစိုက်ပါတယ်တော်။ဟင်ဒါကြောင့်မမသည်သူမနှုတ်ဖြာကိုကိုနဲ့မောင်ကိုနှိုင်းရှင်ရဲ့ဖြစ်သွားတယ်။တော်တော်ကသူမကိုအံ့အားသင့်တယ်လို့တစ်ချက်ကြည့်တယ်။ဘယ်တူတော့မလဲသူမလေးသိင်ရဲ့။မောင်ကိုကိုကသိင်ရဲ့ခင်ပွန်းလောင်းမလား။မောင်သက်မောင်လို့မကြခင်ကမှတွေ့တဲ့အဲမိတ်ဆွေနဲ့ဘယ်တူပါမလဲ။အဲဒီစကားကြောင့်သူမကတော်တော်ကိုမကျေနပ်တယ်လို့ဖြတ်ခနဲကြည့်မိတယ်။ကိုသက်မောင်ကသိင်ရဲ့မိတ်ဆွေဟုတ်လားတော်တော်။အေးလေမကြခင်ကမှသိကြရတဲ့သူတော်ပါတော့တော်တကယ်တော့ကိုသက်မောင်ဆိုတာကိုကိုထက်အရင်တင်းနေတဲ့သူပါရှင်ထဲမှာမောင်နဲ့ပတ်သက်ပြီးတော့လှိုက်လဲစွာခံစားနေရတာကြောင့်သူမတတော်ကိုခက်တီတီပဲပြောမိတယ်။သူမရဲ့အပြုမူကြောင့်တော်တော်ကတော်တော်လေးကိုမျက်နှာပြတ်သွားတယ်။တင်းဘာပြောလိုက်တာလဲကွယ်မောင်သက်မောင်ဆိုတာမောင်ကိုကိုထက်အရင်တင်းနေတည်ရဲ့သူဟုတ်လားဟမ်သူမရဲ့မျက်နှာကိုကြည့်ပြီးတော့တော်တော်ကမေးတယ်။သူမရှောင်းနေသူပါမှာတော်တော်ကိုကောင်းကင်းပြမိတယ်ဟုတ်ပါရဲ့တော်တကယ်တော့ကိုတက်မောင်ကလေတိတ်ရဲ့အရင်ဘဝချက်သူပါဘာပြောတယ်တိတ်မောင်တက်မောင်ကတိတ်ရဲ့အရင်ဘဝချက်သူဟုတ်လားဖះဖះဒီနေ့တိတ်ကိုမောင်တက်မောင်နဲ့အတူထည့်လိုက်မိတာတော်တော်မှားပြီကွယ်ငါတူမကြီးကိုသူပြုတ်စားလိုက်ပြီတော်တော်ကအံ့ဩထိနေတဲ့ဟန်နဲ့နေရကနေဝန်းကနေထပြီးတော့ကြောက်ရွံ့တစ်ခုလိုမျိုးငြိမ်သက်စွာထိုင်နေတဲ့သူမကိုကြည့်ပြီးတော့ရှင်ဘက်ဖြစ်ပြီးတော့ပြောပါတယ်တဲ့ရောသူမပြုတ်စားပါဘူးတော်တကယ်တော့သူ့ကိုတင်ရတာရှာနေခဲ့တာပါမင်းဘာတွေပြောနေရလဲတိတ်စိတ်တရောမှန်သေးရဲ့လားမောင်တက်မောင်ကိုဘာလို့တင်ရရှာအားမှာလဲတော်တော်ကမျက်နှာအကြီးကျယ်ပြည့်ညွန်ပြီးတော့အေးဆက်ဆက်ဖြေနေတဲ့သူမကိုပခုံးခက်ကြမ်းကြမ်းလှုပ်ပြီးတော့မေးပါတယ်သူမကဝမ်းနေစွာနဲ့တော်တော်ရဲ့မျက်နှာကိုကြည့်တယ်ကိုတက်မောင်ကတိမ်ဘဝထဲမှာတိမ်အိမ်မက်ထဲမှာမကြခဏတွေ့နေရတဲ့တင်ရဲ့ချစ်သူပါတော့သူ့ကိုတင်ရရှာခဲ့ပေမဲ့မတွေ့ခဲ့ဘူးဒီရောက်မှပဲတိုက်ဆိုင်ဆိုင်သူနဲ့ဆုံရတာပါဖះဖះတိမ်မယူဘူးဆိုရင်တော့တော်တော်ယူတာပဲဖြစ်လိမ့်မယ်တင်ရောတော်တော်မယူပါဘူး
တကယ်တော့သူနဲ့တည်းရအရင်ဘဝရေစက်တွေကြောင့်သာအခုလိုမျိုးပြန်ပြီးတော့ဆုံးသွားတာပါတတော်သူမနေရနေဖြင်းញင်းစွာထပြီးတော့ခြေခွဲစွာပြောမိပါတယ်ဒေါ်တော်ကသူမကိုစိတ်ပြက်တဲ့အလားကြည့်ပြီးတော့ကောင်းခါရန်နေတိတ်သမီးစိတ်ကိုထိမ့်ပါကွယ်သမီးလေးရခေတ်ပညာတတ်တယောက်ဖြစ်ပါရဲ့နဲ့ဘာကြောင့်များဒီလိုပြောရတာလဲဒေါ်တော်ကသူမရဲ့ရုပ်ရည်ပြောင်းလဲခြင်းအတွက်ကိုဝမ်းနဲ့ခြေခွဲနေတဲ့ပုံမင်းတိတ်လည်းမပြောချင်ပါဘူးဒေါ်တော်သူ့ကိုသွေးစားကလေးကတိတ်ဒီလိုမဖြစ်ဖို့ကြိုးစားနေကြရပါတဲ့အိမ်မထရတဲ့ရဲ့ချစ်သူကိုဒီမှာစုံလိုက်မယ်လို့ဘသူကထင်မလဲမျက်ရည်တွေရွှေဝဲပြီးတော့သူမအဖြစ်ကဘေးရကြည့်ရတဲ့သူတောင်တနာရမလို့ပဲတော်တော်ကခေါင်းတော်တော်လေးရှုပ်သွားတဲ့ဟန်နဲ့သူမကိုကြည့်ပါရင်နေပေါင်းတဲ့ရဲ့တဲ့ရဒီလိုပြောနေရအောင်မောင်တက်မောင်ဘက်ကရောကိုတက်မောင်နာမည်ပါလာတာနဲ့သူမရဲ့မျက်လုံးတွေကဖြက်ခနဲလက်သွားပါရင်သူလာတော်တော်ဟိုသူကလေတိမ်ထက်ကြောင်မှာပို့ပြီးတော့တိနေသေးတယ်။တိမ်ကိုလေအသက်တဲ့တိမ်ရဲ့အိမ်မထဲရအတိုင်းတွေ့ချင်းမှာသူခေါ်တာ။ဟင်?မောင်တက်မောင်ကပါတိမ်ကိုတိနေတယ်။ဟုတ်ပါရဲ့တော်ကိုတက်မောင်နဲ့တိမ်ကမြင်မြင်ချင်းမှာပဲတယောက်ကိုတယောက်တိနေရပါရှင်။မျက်ရည်စရိယာပါပြင်ပေါ်ကိုကြာလာရင်းနဲ့သူမကြေကွဲစွာပြောပါရင်တိမ်ကိုကြည့်ရင်းနဲ့တော်တော်တယောက်ဘာလို့မှမသိတော့ဘူး။တကယ်တော့တိတ်ဆိုတာအင်မတန်တည်ကြည်ပြီးတော့အင်ဒရီတိတ်ခါရှိရဲ့မိန်းကလေးတယောက်ပါမကြခင်ကမှတွေ့ရှိခဲ့တဲ့ယောက်ျားတယောက်ပေါ်မှာဒီလိုဖြစ်เสียအကြောင်းရင်းမရှိဘူးတိတ်ပြောတာကိုရုံမတော်တော်ကိုသက်မောင်ကတိတ်ရဲ့အရှင်ဘဝချစ်သူပါရှင်အဲဒီနောက်မှာတော့သူမကခြေခွဲစွာနဲ့ငိုရှိုက်တယ်တတော်ကတော့ခေါင်းကိုခါရင်ပြီးတော့တက်ပြင်းကိုသာအကြိမ်ကြိမ်ချပါတော့တယ်တတော်တဲ့ကိုသက်မောင်နဲ့အပြင်ကိုခဏလိုက်သွားပါမယ်။တင်းတွဲဘာမှမစိုးရင်မှနဲ့မကြခင်ပြန်လာပါမယ်။တိတ်အလိုလေမရွှေတင်းတယောက်တော့တကယ်ပဲဟိုတယောက်ရဲ့အပြူစားခံနေရပြီ။ကြည်စန်းကြည်စန်းမနဲ့စောစောပဲအချိန်ကအိယာထပြီးတော့သွားရပါလိမ့်။တတော်ကတိတ်ရေးခဲ့တဲ့စာကိုဖတ်ပြီးတော့တယောက်ထဲတုံလို့စွာနဲ့ရှေ့ရွှတ်လိုက်မိပါရင်ညာအရိကိစားနဲ့ပတ်သက်ပြီးတော့တိတ်ကိုအိမ်မက်မက်နေလို့ရာထင်ခဲ့တာ။တဲ့ရောညနေစာစင်မစားပါလားမေရဲ့မိသားစုထမင်းဝိုင်းမှာတဲ့ရောမတွေ့ရတော့ခင်မွန်းတဲ့ရမေးလာပါတယ်ဒေါ်တော်ကမျက်နာကိုအင်ဒရီမပြတ်ထိန်ပြီးတော့နေ့လယ်ကမောင်သက်မောင်လာခေါ်လို့အပြင်သွားတယ်လေအပြန်ထမင်းမှာကြွေးလိုက်လို့ရှင်ပြည့်နေတယ်တဲ့ဖေးရဲ့အခုလဲခီးပန်းလို့အိတ်နေရလေဩမှင်သေးသေးနဲ့ဒေါ်တော်ရဲ့အပြောကိုဥဥဝယုံပြီးတော့ခေါင်းငိမ့်နေသို့တော့ချက်ချင်းပဲမျက်မှောင်ကိုတွန့်ပြီးတော့မောင်တက်မောင်နဲ့တိတ်နဲ့နှစ်ယောက်ထဲသွားကြတာလားဟုတ်တယ်လေဖေးရဲ့မင်းရအိမ်မှာဒူးနာနေလို့မလိုက်နိုင်ဘူးတကယ်တော့အဲ့ဒီလိုမျိုးလူငယ်နှစ်ယောက်ကိုလွတ်လပ်စွာလွတ်မိတာဒေါ်တော်ရဲ့အမားလို့ချိန်မိပါတယ်အပြန်မှာတိတ်ရဲ့အပြောဆိုအပြုမူတွေကအိမ်မက်ကနေချလာတဲ့လူတစ်ယောက်လို့မဟုတ်ပါလားသို့တော့ဒေါ်တော်အနေနဲ့ဒီအကြောင်းခင်မုန်းတယ်ဖြစ်သူကိုမပြောပြရှင်းပါဘူးမောင်တက်မောင်ကလည်းလူကောင်းတစ်ယောက်ဆိုပေမဲ့တဲ့ရလေလွတ်လပ်တဲ့မိန်းကလေးဆိုတော့ပတ်ဝန်းကျင်မှာအမြင်မတင့်တယ်ရာမျိုးဖြစ်မလားမေကြီးရဲ့။အိုးဒါကတော့ပတ်ဝန်းကျင်အမြင်မှာတဲ့တရက်တာရဲ့နေဆက်မှုအဖြစ်ကာယကံရှင်နှစ်ဦးကစိတ်ပြောင်းသွားတာကအရေးကြီးနေတာမဟုတ်ပါလား။ဒါကြောင့်တော်တော်ဘာဆက်ပြောရမှန်းမသိဖြစ်နေပါရဲ့။အေးလေမောင်သက်မောင်တဲ့ရောကိုကိုကိုစောင့်ရှောက်နေတဲ့လူငယ်တွေပါ။ကိုအစိုးရင်လွန်သွားတာဖြစ်ပါလိမ့်မယ်။ခင်မောတဲ့ကသူ့ဘာသာနဲ့တိတ်တဲ့အခါကြတော့မှပဲဒေါ်တော်ကသက်ပြင်းကိုကြည့်ပြီးတော့ချနိုင်လိုက်ပါတော့တယ်။ရုတ်တရက်တိတ်ရဲ့ပြောင်းလဲသွားမှုကိုသိရင်တော့ဘယ်လိုဆုံးဖြတ်မလဲမသိဘူး။ဒါနဲ့ဖေးကြီးရဲ့တိတ်လည်းဒီမှာတယောက်တည်းဆိုတော့ပြင်းမှာပေါ့။မောင်ကူကိုလာခေါ်ခိုင်းရမလားပဲ။ကိုသက်မောင်နဲ့ကိစ္စပြီးပြည့်စုံဖို့အတွက်ကိုတိတ်ကိုရန်ကုန်ပြန်ခိုင်းခြင်းသာအကောင်းဆုံးလို့ဒေါ်တော်ကထင်တယ်။ကောင်းသားပဲ။ကိုရိုအနေနဲ့လိုင်းမပို့နိုင်တော့တိမ့်တယောက်တည်းပြန်လို့ရမှာလဲစိတ်မချဘူးမေကြီးရဲ့ဒါဆိုကျွန်မတိမ့်ကိုပြောပြလိုက်မယ်နော်ဒီလိုနဲ့လမယားနှစ်ယောက်တိမ့်အတွက်ညအနေတိုင်ပင်ထားကြတာမနေ့ကျတော့အချိုးအချောင်းပြောဖို့တော်တော်တယောက်တိမ့်အခန်းကိုလာခဲ့တယ်သို့တော့အခန်းပိုင်ရှင်အစားစာရွက်ကိုသာတွေ့ရတာမဟုတ်ပါလားမဖြစ်ဘူးမဖြစ်ဘူးဒီလိုသာဆိုရင်တော့တိမ့်အတွက်ပို့ဆိုးတော့မယ်မောင်ကိုကိုအမြန်လာခေါ်ခိုင်းမှာပဲတယောက်တည်းရေရွံ့ရဲနဲ့တတော်အောက်ကိုပြန်ဆင်းလာပါရဲ့မနက်ခင်းလက်ဖြေဝိုင်းမှာတိတ်ဟုံမတွေ့ရပြန်ဘူးတိတ်ရောအမေ
ဟုတ်လေမနေ့စောစောအညောင်းပြေလမ်းလျှောက်သွားတယ်ထင်ပါတယ်ဖေရဲ့ဟုတ်မှာပေါ့လေသူလည်းအိမ်ထဲမှာပဲတယောက်တည်းနေရတော့ကဲကဲဖေကြီးယုံသွားတော့မယ်ဟုတ်ကဲ့ခင်မွန်းဖြစ်သူယုံသွားမှာတော်တော်တက်ပြင်းချနိုင်တော့ရင်လွန်စွာပြောင်းလဲသွားတဲ့တဲ့ရဲ့ပုံစံတွေကရှင်လေးစရာပဲဒါကြောင့်ရန်ကုန်မှာရှိရဲ့မောင်ကိုကိုထံကိုတော်တော်ကဖုန်းဆက်တော့တယ်ဟယ်လိုမောင်ကိုကိုလားကွယ်ခင်ဗျာဟုတ်ပါတယ်တော်တော်နေကောင်းပါရဲ့နော်ကိုကိုရတော်တော်ရဲ့အတန်ကိုချက်ချင်းမှတ်မိပြီးတော့ရူသေးစွာနဲ့မေးပါတယ်။အော်အေးနေကောင်းပါလေကွယ်။မောင်ကိုကိုရောအလုပ်များနေလား။ဒီလိုပါပဲတော်တော်။အလုပ်ကတော့အမြဲရှိနေတာပါ။ဒါနဲ့တင့်ရဘယ်တော့ပြန်လာမှလဲတော်တော်။မောင်ကိုကိုဘက်ကတင့်ရကြောင်းစလာတာကြောင့်တော်တော်အခွင့်တာသွားပါတယ်။အေးအေးအေးတော်တော်လည်းတင့်ရကြောင်းအခုပဲပြောမလို့ဒီမှနေရတာတင့်ရပြင်းနေပါပြီကွယ်။အပြန်ခီးကိုတိတ်တယောက်တည်းတော်တော်ကစိတ်မချရာနဲ့ကျွန်တော်လာခေါ်ပါမယ်တော်တော်ဘယ်နေ့လာရမလဲခင်ဗျတင်ရတော့မောင်ကိုကိုဒီနေ့လာခေါ်ရင်ဒီနေ့လိုက်မှာပဲကွယ်သူ့အနေနဲ့ပြောရခက်လို့သာတင်ကိုဒီမှာဆက်ပြီးတော့မနေခြင်းနဲ့တော်တော်ကမောင်ကိုကိုအမြန်ဆုံးရောက်လာနိုင်ဖို့အတွက်ကိုခက်တာသားလေးပြောလိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီညပဲကားနဲ့ဆင်းခဲ့လိုက်မယ်ခင်ဗျတင်ကိုချိုပြီးတော့ပြောထားပေးစီခြင်းပါတယ်ခင်ဗျမောင်ကိုကိုလာမယ်ဆိုတာကြောင့်တော်တော်ကတော့ဝမ်းသာသွားတယ်ဟုတ်ကွယ်ဘာကြောင့်ကြိုပြောရမှာလဲမင်းရုတ်တရက်ရောက်လာတော့တင်ရပို့ပြီးတော့ဝမ်းသာမှာပေါ့ကွယ်ဟုတ်ကဲ့တန်ဆိုကောင်းပါပြီခင်ဗျဖုန်းချပေးရဲ့အချိန်မှာတော့တော်တော်ရင်ကတော်တော်လေးကိုပေါ်ပါသွားပါတယ်တိတ်အနေနဲ့မောင်ကူကူလာမယ်ဆိုတာကြိုတင်သိသွားလို့မဖြစ်ဘူးအချိန်ရရုတ်တရက်ပြောင်းလဲသွားနိုင်ပါတယ်ဒီနေ့တနေ့ပါပဲလေမနေ့ပြန်တော့ငါရှင်ပေါ့ပါပြီတော်တော်ကတဲ့အိမ်ပြန်လာကိုဆောင်ရင်းနဲ့တယောက်တည်းရှည်ရွနေတာဖြစ်ပါတယ်။အဲဒီအချိန်မှာတော်တော်ကိုမပြောဘဲနဲ့အသက်ထွက်ခဲ့တာမကောင်းထင်တယ်။မင်းတမောင်ကအနားမှာညီသက်စွာနဲ့ထိုင်ပြီးတော့လိုက်ပါလာတဲ့သူမကိုကြည့်ပြီးတော့ပြောတယ်။မတက်တာလို့ပါမောင်ရဲ့အသက်စာရေးခဲ့ပါတယ်။တော်တော်အနေနဲ့ဒီလိုမျိုးကိုသက်မောင်နဲ့သွားမဲ့ကိစ္စကိုသူမကိုခွင့်ပြုမှာမဟုတ်ဘူး။ညတော်တော်ဘာပြောသေးလဲအသက်တော်တော်ကအသက်တို့ကိုအဖြစ်ကိုမယုံဘူးမောင်။ဒီလိုပဲဖြစ်မှာပေါ့သူတို့ကဘေးလူတွေကိုမောင်နဲ့အသက်တော်ကသာခရခန်ရှင်နေဆိုတော့ရှင်နေကခံစားရတဲ့အတိုင်းဒါလေးနက်မှုအတိုင်းဒါဘဝလွမ်းဆွတ်ကြည်ကွဲရမှုတွေကိုယ်တိုင်သိရှိနေကြတာမျိုးလေအချိန်တော်တော်အတွင်းမှာဒီလိုနဲ့သိခဲ့ရပေမဲ့သူမအတွက်ကတော့ဘဝပေါင်းများစွာကရှေ့ဆက်ကြောင့်တကယ်ပဲရှင်နေမှာလှိုင်လဲစွာကျွမ်းဝင်နေပါတယ်မောင်အခုအသက်ကိုဘယ်ခေါ်သွားမလို့လဲရောက်တော့မှာပါအသက်ရဲ့အဲ့ဒီနေရာအသက်ရဲ့ဘဝဟောင်းကနေရာပါ။အိုးဘဝဟောင်းကမောင်ကိုအံ့ဩသလိုကြည့်ပြီးတော့သူမမေးရင်မောင်ကတီကြီးရဲ့မျက်နှာနဲ့ကောင်းကင်ပြပါရယ်။ဟုတ်ပါတယ်အသက်ရဲ့ဟောဟိုမှာဟမ်မောင်ပြရအောင်လှမ်းကြည့်လိုက်တော့ခြုံတွေပိတ်ပေါင်းနေကြကအိုမင်းဟောင်းနှန်းရဲ့အနီရောင်ရဲတိုက်ကြီးတစ်ခုကိုသူမဘွားကနေတွေ့လိုက်ရပါရယ်။ဒီရဲတိုက်ကြီးကအဲ့ဒါတစ်ချိန်ကအသက်နေခဲ့တဲ့စံအိမ်လေအိုးအံ့ဩစရာကောင်းစွာပဲသူမကအဲ့ဒီရဲတိုက်အိုဟောင်းကြီးကိုကြည့်ရင်းနဲ့အလိုလိုကြည်ခွဲပြီးတော့ဝမ်းနေလာပါတော့တယ်ဟင်တခင်မလေးဟိုးသူမကိုမြင်လိုက်တာနဲ့ရဲတိုက်ကြီးအတင်းကထွက်လာတဲ့အဖိုးအိုကြီးတစ်ယောက်ကအံ့ဩတုန်လို့စွာနဲ့ခေါ်ပါတယ်အဖသူ့ကိုကောင်းကောင်းသိပါရဲ့နော်မင်းတမောင်ကအဲ့ဒီအဖိုးကြီးကိုကြည့်ပြီးတော့သူမကိုလက်ညှိုးထိုးပြပြီးတော့မေးတယ်အဖိုးကြီးကရှည်ဝေဖြော့တော့တဲ့မျက်လုံးလေးနဲ့သူမကိုကြည်ကွဲစွာကြည့်ပြီးတော့ဖြေးလေးစွာကောင်းနေပါတယ်။သိလာပေါ်ဆရာလေးရဲ့နောက်ဆုံးတော့တခင်မလေးကဒီနေ့ဟောပြန်ရောက်လာပြီးဆရာလေးနဲ့ဆုံရတာပါလား။ကျမကိုအဖတခင်မလေးရဲ့လားပြီးတော့အဖကျမကိုသိရဲ့ခေါင်းတစ်ခုလုံးဆွတ်ဆွတ်ဖြူပြီးတော့အသက်အားဖြင့်80ဝန်းကျင်ရှိအဖိုးအိုကိုသူမအံ့ဩစွာနဲ့ပြန်မေးမိပါတယ်။အဖိုးအိုကရိုသေစွာနဲ့တခင်မလေးကိုကျွန်တော်မျိုးသိရပါ့။တခင်မလေးကဒီရဲတိုက်ကြီးရဲ့အရှင်ပဲ။အိုး ကျမကတခင်မလေးမဟုတ်ပါဘူးအဖရဲ့။ကျမနာမည်တိတ်မာ။ကိုထက်အသက်များစွာကြီးသူကရိုသေဟန်ပြနေတာမို့သူမအနေခက်စွာပြောမိပါတယ်။အဖိုးအိုကတန်ဝေကရစွာပြုံးပါတယ်။အဲဒီနောက်သူမကိုနူးညံ့တဲ့မျက်လုံးနဲ့ကြည့်ပြီးတော့ဒီဘဝမှာတော့မိန်းကလေးကတခြားတစ်ယောက်ပေါ့ကွယ်။ဒါပေမဲ့အရှင်ဘဝကတော့ဒီစံအိမ်ရဲ့သခင်မလေးပါပဲ။ကျမအဖပြောတာနားမလည်ဘူး။
မောင်ကသူမစကားကြောင့်တက်ပြင်းချရဲအဲဒီနောက်မှာသူမလက်ကလေးကိုညှဉ်းသားစွာဆုပ်ကိုင်ပြီးတော့အသက်နေနဲ့နားမလည်သေးတာမသိသေးလို့ပါကွာမောင်နဲ့အသက်တို့တောင်မှဘဝဟောင်းဝရေဆက်ကြောင့်ပြန်ဆုံရတယ်ဆိုရင်အသက်ကအရင်ဘဝသခင်မလေးဖြစ်နိုင်တယ်မလားဒီလိုမောင်ပြောတော့သူမငြိမ်ကြသွားတယ်ရဲတိုက်ကြီးတစ်ခုလုံးကိုကြည့်ပြီးတော့သူမခေါင်းထဲမှာမူရည်ရည်ဖြစ်လာတယ်အဲဒီနောက်အာယုံထဲမှာမသေးခွဲတဲ့ပုံရိပ်တွေအထူးသဖြင့်နတ်မောင်ရှိလျားတဲ့ဆန်ရွယ်တွေဖြန့်ချထားပြီးတော့စိန်တရဖူဆောင်းထားတဲ့အဖြူရောင်ဝတ်စုံနဲ့ငရွေလှပတဲ့မိန်းကလေးတယောက်ရဲ့ပုံလို့ခေါင်းထဲကမူလိုက်တာမောင်အသက်စကားတော့မဆုံးလိုက်ဘူးသူမနေရာမှာတည်းအမောင်ကျသွားတယ်မင်းသက်မောင်ကသူမကိုလေးကိုအမြန်စီးပွေးလိုက်တယ်သူမရဲ့ဝိညာဉ်ကတကယ်လို့အိမ်မက်သေးလို့ရောက်သွားတယ်နေချိုင်းစွာအိပ်ပျော်နေရကသူမရဲ့မျက်ဝန်းနေပွင့်လာတဲ့အချိန်တင်းပြန်းတဲ့ပန်းရံတဲ့နေကိုကြည်နူးစွာရှူရှိုင်းလိုက်ရတယ်။အိုးလှလိုက်တဲ့ပန်းတွေပါလား။မျက်လုံးကိုဖွင့်ကြည့်လိုက်တော့သူမရဲ့အခန်းထဲမှာလက်ဆက်လန်းဆန်းတဲ့အဖြူရောင်နှင်းစီပွင့်စည်းတွေကအရွယ်စိမ့်စိမ့်နေနဲ့လှပစွာပွင့်ဝင်နေပါတယ်။တခင်မလေးဒီပန်းတွေကိုသဘောကျတော်မူတယ်မလား။နောက်ပါအတန်းကြောင့်သူမလဲကြည့်လိုက်တော့အထင်းတော်ကြီးမဲသူကိုတွေ့ရပါတယ်။တိတ်လာတဲ့ပန်းတွေပဲမဲသူရဲ့ကျမသဘောမကျပဲရှိပါမလားဒါနဲ့ဒီပန်းတွေမဲသူပယ်ရရတာလဲဒီလောက်လာပါတဲ့ပန်းတွေအကြောင်းကိုသူမသိကျင်စွာနဲ့မေးလိုက်ပါတယ်မဲသူကဟိုဒီဒီတစ်ချက်ကြည့်ပြီးတော့ကိုမင်းနိုင်ပို့လိုက်တဲ့ပန်းတွေပါတခင်မလေးဟမ်ကိုမင်းနိုင်ဟုတ်လားမျက်တောင်ကော်ရီဝင်းရံနေရဲ့လာပါတဲ့မျက်လုံးလေးတွေဝိုင်းဆက်စွာသူမအမေးတယ်ဟုတ်ပါရဲ့တခင်မလေးအိုးဘာကြောင့်ယူလာရတာလဲမေသူရဲ့ခမဲတော့တည်ရင်မခက်ပေဘူးလားဒီဆန်အိမ်ကြီးရဲ့အရှင်သခင်ကဥပါဒတ်ဖြစ်တယ်ဥပါဒတ်ကမင်းမျိုးမင်းဆွေမှမွေးဖွားလာသူလို့သူ့ဘာသာခံယူပြီးအရာအစေပါတွေကိုသူ့ကိုသခင်ကြီးလို့ခေါ်တွင်စေတယ်လို့သမီးဖြစ်သူကိုလည်းသခင်မလေးလို့ခေါ်တွင်စေပါတယ်သခင်ကြီးမသိပါဘူးသခင်မလေးညာချန်တဲ့ကိုကိစ္စရှိလို့ဆိုပြီးတော့ဖိုးဝါမှုနဲ့ထွက်သွားတာလေသခင်မလေးရဲ့ဩဒီတော့မှပဲသူမတက်ပြင်းချပြီးတော့ပန်းတွေကိုစိတ်အေးစွာကြည့်နိုင်ပါတယ်။တကယ်တော့ကိုမင်းနိုင်ဆိုတာကတမျိုးတရွာကရောက်လာတဲ့တာမန်ပကြီးဆရာလေးတူဖြစ်တယ်။သူမနဲ့ဆုံကြတာကလည်းလွန်ခဲ့တဲ့3ရက်လောက်မှဖြစ်ပါတယ်။ဒီညနေခင်းလေးကတိတ်ပြီးတော့တာရတာပဲမဲ့သူ။တနေ့တနေ့ဒီအိမ်ကြီးထဲမှာအချိန်ကုန်နေရတာခမဲတော့ခီးသွားတော့အခွင့်တာခိုက်လမ်းလျှောက်ထွက်ချင်တယ်။ကောင်းပါရဲ့တခင်မလေးမဲ့သူလိုက်ဖို့အသင့်ပါမဲသူကသူမရဲ့ငယ်စဉ်ဘဝတွေကအထူးထူးနေလာတဲ့အထင်းတော်မှုဆွေမျိုးပမာဖြစ်နေပါပြီအထူးသဖြင့်သူမစိတ်ချမ်းသာပျော်ရွှင်စေမယ့်အရာမှန်သမျှလိုက်ရောဖြည့်ဆည်းပေးပါတယ်အဲဒီနေ့ညနေမှာသူမမဲသူနဲ့အတူအညောင်းပြေလမ်းလျှောက်ထွက်ခဲ့တယ်ကြည့်ပါဦးမဲသူရဲ့လိမ္မော်ရောင်တောက်နေတဲ့စီးစာချင်းကဘလောက်လှတယ်လဲဆိုတာအေးများတဲ့လေကိုရှူရှိုင်းရင်းနဲ့သူမခြေနှူးစွာပြောမိတယ်။မဲသူကိုရိုင်းကလည်းဒီလိုအပြင်ထွက်ရတာကျေနပ်နေတဲ့ပုံပဲ။ဟုတ်တာပေါ့သခင်မလေးရဲ့ဒီလိုသဘာဝကျတဲ့ရှုခင်းမျိုးသခင်မလေးနဲ့မဲသူတို့မမြင်ရတာဘလောက်ကြာပြီလဲ။မဲသူပြောမှသူမကဘဝမှန်ကိုသတိရလာတယ်။တကယ်တော့သူမနာမည်ကမြတ်သက်ဝေဖြစ်တယ်။သို့တော့သူမတို့ဆန်အိမ်ကြီးမှာတော့အဲ့ဒီနာမည်ပြောက်ပြီးတော့သခင်မလေးလို့သာတွင်နေပါတယ်။ဒီလိုဖြစ်ရတာကိုကိုကိုမင်းဆွေမင်းမျိုးလို့ခံယူထားတဲ့ဖေဖေဥပါသက်ကြောင့်မဟုတ်ပါလား။ခမဲတော်သခင်မလေးကိုချစ်လို့သူမျက်စိအောက်မှာပဲထားတာပဲမဲ့သူ။အဲ့ဒါအောင်မဲ့သူကအပြစ်မြင်နေရလားယင်။ဟိုးသခင်ကြီးကိုမဲ့သူအပြစ်မတင်ပါဘူးသခင်မလေးရဲ့။ညနာပြက်ပြက်နဲ့မဲသူကဖြေတယ်။သူမတက်ပြင်းလေးကိုကြိတ်ပြီးတော့ချလိုက်တယ်။အမှန်ပြောရမယ်ဆိုရင်တော့ဖေဖေရဲ့လုပ်ရက်ကသူမကိုအကျယ်ချုပ်ထားသလိုပဲမဟုတ်ပါလား။သို့တော့မိဘနဲ့သားသမီးဆိုတော့အပြစ်မတင်ကောင်းတာမို့သူမကငါ့ကိုချက်လို့ပဲလို့သူမဘာသာနှစ်သိမ့်ပြီးတော့ဖြေဖြောက်တယ်။မဲသူကမလေးကိုလေတခြားသက်တူရွယ်တူတွေလိုမျိုးပျော်ရွှင်စေချင်တာနားလည်ပါရဲ့။ဒါပေမဲ့ဒီလိုနေရဖို့ကပါလာတာမလေးရဲ့ခံမဲ့လေဘာတတ်နိုင်ပါလဲ။တောင်ပြတန်းနေရှိအောင်ငေးကြည့်ရင်းနဲ့သူမကတိုးဖြောစွာပြောလိုက်ပါတယ်။မဲသူကအနီးကပ်မြင်နေရတဲ့လှပချောမောလုံးနဲ့သခင်မလေးကိုကြည့်ပြီးတော့ဘာလို့စိတ်မကောင်းဖြစ်မိမှမသိဘူး။သခင်မလေးမှာပျက်စီးဥစ္စာပြည့်စုံစွာနေထိုင်နိုင်ပါလေရဲ့နဲ့မျက်နှာလှလှလေးမှာအမြဲတမ်းအကြောင်းတစ်ခုခုကြောင့်ညှိုးယော်နေတတ်တယ်လို့ပဲ။ဘာပဲဖြစ်ဖြစ်သခင်မလေးစိတ်ချမ်းသာပျော်ရွှင်ဖို့မဲသူလိုလားပါတယ်။ဒါကြောင့်သခင်မလေးအနေနဲ့မဲသူကိုကြိုက်တယ်လို့ခိုင်းစေနိုင်ပါရဲ့ရှင်။မလေးနားမှာမဲသူလိုလူမျိုးရှိနေတာလောကကြီးထဲမှာဆက်နေလို့ရတာပေါ့မဲသူစီကဒီလိုစကားကြားရတာမလေးတိတ်ကိုအားရပါတယ်န
နှစ်ယောက်သားစကားပြောရင်းနဲ့ရှောက်ခဲကြတာစမ်းချောင်းလေးပေးကိုရောက်လာပါတယ်ဟမ်ဟိုမှာလူတစ်ယောက်ပါလာမယ်သူတမားတို့ကိုနောက်ကျောပေးပြီးတော့မြင်မာတဲ့အရက်နဲ့ယောက်ျားတဦးကိုတမားကစတင်တွေ့လိုက်ခြင်းဖြစ်ပါတယ်တမားပြားမှာမယ်သူကမြင်ပြီးတော့အိုးဟုတ်ပါရဲ့မယ်သူတို့ရှောက်ခဲ့တာစက်အိမ်နဲ့တော်တော်ဝေးလာပြီသခင်မလေးအချိန်မီမယ်သူတို့ပြန်ကြရအောင်နော်ဒီလိုနေရာမှာသတင်းယောက်ျားတယောက်ကိုတွေ့လိုက်တော့သူမအတွက်မယ်သူကစိုးရင်သွားပါတယ်။ဒါကြောင့်ချက်ချင်းပြန်ဖို့ပြောမိရင်သခင်မလေးသာတခုခုဖြစ်ရင်တော့မယ်သူရဲ့တာဝန်ပဲမဟုတ်ပါလား။သူပကြီဆွဲနေရပဲမလေးတို့တွားကြည့်ရအောင်မယ်သူ။သခင်မလေးသဘောအတိုင်းပါရှင်။တိတ်ဆိတ်တဲ့ဝင်းကျင်မှာပကြီဆွဲနေတဲ့သူနာကိုသူမတိုးကပ်လာပါရင်သူမရဲ့ခြေထောက်ကညံသာလုံးလာမို့သူနာကိုရောက်လာတဲ့အထိကြားဟန်မတူဘူး။โอ้ติ๊กโกตบาวะจ้ะเยปจีก้าฉะเลยบ่าล่ะเหม่อหยองนี่ลงจีตอกปะไปတော့ညနေခင်းရဲ့စီးစာလာကိုတဘာဝကြကြဆွဲထားတဲ့ပကြီကားချက်ကိုမြင်လိုက်ရတော့သူမအံ့ဩစွာနဲ့ချီးကျူးမိပါတယ်အတန်ကြောင့်ထင်တယ်သူကဖျက်ခနဲလှဲကြည့်လာတဲ့အခိုင်မှာတော့ဟင်အိုးညနေစီးစာအချိန်မှာချောမောလာပါတဲ့မိန်းကလေးတယောက်ကိုသူရုတ်တရက်တွေ့လိုက်ရတဲ့အခိုင်မှာတော့အံ့အားတင့်သွားပါတယ်ကျမကြောင့်ရှင်အနောက်ရှက်ဖြစ်သွားလာရင်အနီးကပ်မြင်တွေ့နေရတဲ့ယောက်ျားပိသားစွာချောမောခန့်ကြတဲ့သူ့ကိုကြည့်ပြီးတော့သူမအားနာတယ်လို့မေးမိပါတယ်။သူညင်သာစွာခေါင်းခါရနေ။ရပါတယ်ဗျာ။ဒီပကြီကားဆွဲတာကျွန်တော်ပြီးပါပြီ။ဒါနဲ့ညီမတို့က"အိုးကျမတို့ကမြန်စိမ့်ဆန်အင်ရပါ။ကျမနာမည်ကမြတ်သက်ဝေပါ။ပထမဆုံးအချိန်သစင်းယောက်ျားတယောက်ကိုသူမမိတ်ဆက်လိုက်ခြင်းဖြစ်ပါတယ်။သူကတိမ်မွေးနူးညံ့တဲ့မျက်ဝန်းလေးနဲ့သူမကိုကြည့်ပြီးတော့ပြုံးပြတယ်။တွေ့ရတာဝမ်းသာပါတယ်များသက်ဝေကျွန်တော်နဲ့မင်းနိုင်ပါခင်ဗျပကြီဆွဲပါတယ်အိုးဟုတ်ကဲ့မန္နာပြောရရင်တော့တမဘဝမှာပကြီဆရာတယောက်ကိုဒီလိုမျိုးအနီးကပ်မမြင်ဘူးခဲ့ဘူးယောက်ျားတယောက်နေနဲ့ဒီလိုချောမောတာကိုလည်းတမကြိတ်ပြီးတော့အံ့ဩမိပါတယ်အကြည့်ချင်းစုံတော့တမကမျက်လွှာအမြန်ချမိပါတယ်ကျမသွားလိုက်ပါအောင်မယ်ပြောပြောဆိုဆိုတမထွက်လာခဲ့တယ်သို့တော့ခဏနေပါအောင်များသက်ဝေဟမ်နောက်ကသူ့ရဲ့လန်တာရဲ့အတန်းကြောင့်သူမခြေလန်းတန့်သွားပါရင်သူကသူမနာကိုရောက်လာပြီးတော့နောင်နေတွေမှာမမြသက်ဝေဒီအိုလာအောင်မလားယင်ဟမ်ဟမ်သူမကအကောင်းခံရင်တော့သူမျက်နှာပြက်သွားတယ်ဘာဖြစ်လို့လဲဗျာမနှဖြန်ဆိုရင်ကျွန်တော်ဒီပကြီကလက်ဆတ်တ်ပါပြီမမြသက်ဝေရောက်လာတော့ပြီးတဲ့ပကြီကမို့မနှဖြန်ပြီးရဆိုရင်ဒီပကြီကကိုကျွန်တော်လက်ဆောင်ပေးချင်ပါတယ်လက်ရာကောင်းလွန်တာကြောင့်ပကြီကားမှာတကယ်ကိုလှပတက်ဝင်နေပါတယ်။သူလက်ဆောင်ပေးမယ်ဆိုတော့မယ်သူကဝမ်းသာအားရနဲ့"တခင်မလေးဒါဆိုမနှက်ပြန်ကျမတို့လာကြရအောင်"ဟိုမယ်သူကလည်းလိုချင်တာတစ်ခုတည်းကိုသိရဲ့မယ်သူကိုသူမမျက်ဆောင်လေးကြိတ်ထိုးပါတယ်။အခုမှသိရဲ့သစင်းတစ်ယောက်စီကလက်ဆောင်ကိုသူမဘလို့လက်ခံမှာလဲ။လက်ဆောင်ပေးမယ်ဆိုတာကိုတော့ကျေးဇူးတင်ပါတယ်။ဒါပေမဲ့မနှက်ပြန်ကျမလာနိုင်မယ်မထင်ဘူး။ခွင့်ပြုပါအောင်။ကျွန်တော်ကတော့မနှက်ပြန်မမြသက်ဝေအလာကိုစောင့်နေမယ်ဆိုတာသိထားပါဗျာ။သူမလဲထွက်အလာမှာသူ့အတန်ကိုနောက်ကနေပြီးတော့ကြားလိုက်ရတယ်။သူဘာမှမပြောဘဲနဲ့ထွက်သွားခဲ့တာဖြစ်တယ်။တခင်မလေးကလည်းတော့မနှက်ပြန်ပကြီကားလက်ဆောင်ရမှာကိုဘာဖြစ်လို့ညင်းလိုက်တာလဲ။ဒိတ်ဆမ်းမဲ့သူသူ့စီကလက်ဆောင်ယူလိုက်ရင်ငါကဘလို့မင်းကလေးဖြစ်သွားမလဲ။ပြီးတော့ခမဲတော်အကြောင်းလဲနင်သိရတဲ့ဒီတော့မယ်သူကငြိမ်သွားပါတယ်။ဥပါဒက်ကမင်းဆွေမင်းမျိုးအဖြစ်ကိုခံယူပြီးသမီးဖြစ်သူကိုလည်းပင်နိုင်စံမင်းသမီးတပါးလို့ထားတာမဟုတ်ပါလားသူဆက်ဆံစေချင်တဲ့လူအလွဲပြီးတော့သူမကိုတာမန်လူတွေနဲ့ဆက်ဆံတာမျိုးမကြိုက်ဘူးမယ်သူကိုငောက်လိုက်ရပြီမဲ့တကယ်တမ်းသူမရင်ထဲမှာယောက်ျားပိသားစွာချောမောတဲ့ပကြီးဆရာရဲ့ပုံရိပ်ကပါလာပါတယ်သူမကိုမျှော်နေမယ်တဲ့တယောက်နဲ့တယောက်အခုမှကိုတည်ကျွမ်းဘူးပါလျက်နဲ့သူမရင်ထဲမှာဘာကြောင့်များသူ့ကိုခင်မယ်နဲ့လိုစိတ်တွေပေါ်နေရလဲသခင်မလေးဟမ်ပါလဲမဲ့သူဒိတ်ဆိတ်နေတဲ့သူမကိုမဲ့သူကခေါ်တယ်ဒီလိုလူသူရှင်းတဲ့နေရာမှာအဲ့ဒီပကြီးဆရာလေးကိုတွေ့ရတာမန်အောင်လိုက်ရင်ရုတ်တရက်တော့အံ့ဩသလိုပဲမဲ့သူရဲ့အရင်ကဒီလိုတစ်ခါမှမတွေ့ဘူးမလားကိုမင်းနိုင်ဆိုတဲ့ပကြီးဆရာကဒီဒေတာကတော့မဟုတ်နိုင်ဘူးလို့သူမထင်တယ်အရင်ကဒီအရက်မှာတစ်ခါမှမတွေ့ဘူးမဲ့သူကတော့အဲ့ဒီပကြီးဆရာလေးကိုလူမဟုတ်ရဲ့လားလို့တောင်ထင်မိတယ်တခင်မလေးအိုးဘာကြောင့်ဒီလိုပြောရတာလဲမယ်သူရဲ့အဲ့ဒီအမေကြောင့်မယ်သူကခက်ခနဲရှိပါတယ်ဟိအဲ့ဒီပကြီးဆရာလေးကလေဥษาဆောင်တယောက်လို့တိတ်ချောလို့လေတခင်မလေးရဲ့အမေညီရဥษาဆောင်ကိုမြင်ဘူးလို့လာမယ်သူ
စင်ဟောရောင်မျက်ခုံးနနက်လေးတွေတွန့်ပြီးတော့သူမမေးတော့မယ်သူကကောင်းခံရမှာလေသူများတွေပြောလို့ကြားဘူးတာပဲဥษาဆောင်နေရတိတ်ချောတယ်တဲ့တခင်မလေးလိုပဲတဲ့ဟဲ့ဘာရီလျှောက်ပြောနေရလဲမယ်သူနေရင်ထိုင်ရင်ငါဘာဥษาဆောင်ဖြစ်ရပြီမျက်နှာချလေးတီးပြီးတော့သူမပြောတော့မယ်သူကခေါင်းပုတ်သွားပါတယ်ဟိုတခင်မလေးကိုအဲ့ဒီလိုပြောတာမဟုတ်ပါဘူးတခင်မလေးတိတ်လာတယ်လို့အိုပကြီးစရာလေးလဲတိတ်ချောတယ်လို့မယ်သူပြောတာပါဟွန်းညီတတိသာမျက်ဆောင်တစ်ချက်နဲ့တတိပေးလိုက်ရပါမယ်ကိုမင်းနိုင်ဆိုတဲ့ယောက်ျားတစ်ယောက်ချောမောတာကမယ်သူပြောသလိုဥษาဆောင်လားလို့သူမစိတ်ထဲမှာတော့မှတန်တရာဖြစ်မိပါတယ်ထူးဆန်းစွာပဲညာအိယာဝင်တဲ့အတိကိုမင်းနိုင်ရဲ့ပုံကသူမမရှိတဲ့မှာဆွဲနေတယ်ဘာကြောင့်များဒီနေ့မှတွေ့ရယောက်ျားတစ်ယောက်ကိုသူမသတိရမိရပါလေတကယ်တမ်းတွေးကြည့်မယ်ဆိုရင်ရှက်စရာဖြစ်ပင်မနေ့ပြန်မမသက်ဝေကိုကျွန်တော်စောင့်နေမယ်လူအသာချော်မောတာမဟုတ်သူ့ရဲ့အတန်းကလည်းကြည်လင်ချိုတာရင်မနေ့ပြန်တခင်မလာဘူးဆိုရင်တခင်မလေးဘာလို့မလဲအိတ်ခါနီးမှာမယ်သူကသူမကိုလာမေးတယ်သူမဘာမှမဖြေဘဲနဲ့တစ်ဖက်လှည့်ပြီးတော့ကြောခိုင်းပြီးတိတ်ဆိတ်နေလိုက်ပါတယ်အရင်ညအိမ်မက်ထဲမှာကိုမင်းနိုင်တဲ့သူမအတူတူတွဲပြီးတော့ပျော်နေကြရင်တခင်မလေးတခင်မလေးပကြီးစရာလေးတကယ်ပဲတခင်မလေးကိုဟိုနေရစောင့်နေရဲ့ဟွန်းအပြင်ကပြန်အောင်လာရမယ်သူကသူမတန်အောင်ကမန်းကတန်းလျှောက်လာပြီးတော့အကြောင်းကြားရင်ဒီနေ့မနဲ့မိုးလင်းပြီဆိုတာနဲ့သူမစိတ်တွေလှုပ်ရှားခဲ့ရတယ်။စမ်းကြောင်လေးပေးမှသူမအလာကိုစောင့်နေမဲ့သူတယောက်ရှိနေတာမဟုတ်ပါလား။အိုးမကြခင်အမတွေ့ဘူးတဲ့လူတယောက်ကငါ့ကိုစောင့်နေမယ်လို့ပြောတာအလက်ကားပါ။သူမကတယောက်ထဲအဲ့လိုတွေ့ပြီးတော့စိတ်ကိုချုပ်ထင်းဖို့ကြိုးစားတယ်။သို့တော့မယ်သူကတခင်မလေးဒီနေ့လမ်းမလျှောက်တော့ဘူးလား။မနေ့ကကိစ္စကိုမသိကြအောင်ဆောင်ပြီးတော့မေးလာတာကြောင့်ခေါင်းခါရမ်းလိုက်ပါတယ်။ဟွန်းမဲသူမနေ့ဒီနေ့ခြံထဲမှာပဲရှောက်မယ်။ဒါဆိုဟိုပကြီးဆရာလေးကိုဘယ်လိုလုပ်မလဲ။တခင်မလေး။သူမတကယ်မသွားတော့ဘူးဆိုတော့သူ့အတွက်ပူပန်ပြီးမဲသူကမေးပါတယ်။အိုးမလေးနဲ့ပါဆိုင်လို့လေမဲသူကလည်းအဲ့ဒီဆရာလေးကပြောလိုက်တယ်လေ။တခင်မလေးအလာကိုသူစောင့်နေမယ်ဆိုတာ။လူတွေကိုအယုံလွဲတဲ့မဲသူရဲ့စကားကြောင့်သူမနှက်ခမ်းလေးတွန့်ပြီးတော့ပြောလိုက်တယ်။ခပ်ပါလာမဲ့သူမလေးနဲ့သူကတိကျွမ်းတာမှမဟုတ်ပဲဘာကြောင့်သူပြောတာကိုယုံရမှာလဲဟင်ဒါဆိုအဲ့ဒီဆရာလေးဂတိတကယ်တည့်ရဲ့လားလို့မဲ့သူသွားကြည့်လိုက်မယ်နော်တခင်မလေးအဲ့ဒီအဖြေကိုသူမကိုယ်တိုင်ကသိကြနေရကြောင်းခေါင်းငိတ်ပြလိုက်ပါတယ်မဲ့သူသွားနေစဉ်သူမစိတ်လှုပ်ရှားပြီးတော့ခြံထဲမှာတယောက်ထဲခောက်ထုတ်ခောက်ပြန်ရှောင်နေမိတာဘယ်နှချိန်မြောက်မှမသိဘူးအခုမဲ့သူပြန်ရောက်လာတော့သူစောင့်နေရဆိုတာကြောင့်သူမရင်ထဲမှာလှုပ်ရှားပြီးတော့အံ့ဩသွားပါတယ်မဲသူကိုမြင်တော့သူကတခင်မလေးမပါဘူးလားတဲ့မဲသူကတခင်မလေးအိမ်မှာကြံခဲ့ပါတယ်ဆိုတော့ဆရာလေးကမျက်နာပြက်သွားတယ်ပြီးတော့ဆရာလေးကမှားလိုက်တယ်တခင်မလေးဒီလိုမလာမချင်းသူစောင့်နေမယ်တဲ့အိုးဒုက္ခပါပဲတကယ်ပဲသူမအလာကိုဇွဲမလျှော့တမ်းစောင့်နေရဆိုရင်တော့ညမိုးချုပ်လို့အချိန်သာကုန်သွားနိုင်တယ်မလားတနာပါတယ်တခင်မလေးသွားတွေ့လိုက်ပါလားရင်ငြိမ့်သက်သွားတဲ့သူမကိုမယ်သူကတိုက်တွန်းနေ။သူမစိတ်ထဲမှာသူ့အပေါ်ကိူနာစိတ်တွေရှန်ကြလာပါရဲ့။မလေးမသွားရင်သူမိုးလင်းသွားမှာပေါ့နော်မယ်သူ။ဟုတ်ပါရဲ့တခင်မလေး။ညာဘက်ဆိုရင်အဲ့ဒီနေရာဘလောက်အန္တရာယ်များတယ်ဆိုတာတခင်မလေးအသိဆုံးမှာ။မဖြစ်ဘူး။သူ့ကိုပြန်ဖို့သွားပြောမှာပဲ။မိမသားတို့ရဲ့စိတ်ကတနာကျင်နာတတာမို့သူ့အတွက်ကိုစိုးရင်ပူပန်သွားမိပါတယ်။ဒါကြောင့်မယ်သူကိုခေါ်ပြီးတော့သူ့ရှိရာကိုထွက်လာခဲ့တယ်။မယ်သူကသူ့မလိုက်လာတဲ့အတွက်ကိုဝမ်းသာပျော်ရွှင်နေတဲ့ပုံပဲ။ဟိုမှာပကြီးစရာတခင်မလေးစီးစာအောင်မှာသူ့မအလာကိုတယောက်ထင်းစောင့်နေတဲ့သူ့ကိုမယ်သူကလမ်းပြီးတော့ပြခြင်းဖြစ်တယ်။ဟွန်းမမြသက်ဝေသူ့မကိုတွေ့တော့သူကခြေလမ်းကျဲရီနဲ့ရှောက်လာတယ်။ဟွန်းရှင်ဒီမှာဘာလုပ်နေရလဲကိုမင်းနိုင်နှစ်ယောက်သားမျက်နှချင်းဆိုင်တော့သူမတိုးတိတ်စွာမိလိုက်ပါတယ်သူကသူမကိုရှုံးလန့်စွာကြည့်ပြီးတော့ကျွန်တော်ပြောထားတာပဲမမသက်ဝေကျွန်တော်မမသက်ဝေကိုဒီမှာစောင့်နေပါမယ်လို့အိုးရှင့်ကိုလာခဲ့ပါမယ်လို့ကျွန်မဂရုပေးခဲ့လို့လားဟမ်လာပါတဲ့မျက်လုံးလေးတွေကသူ့ကိုကြည့်ပြီးတော့သူမပြောတဲ့အခါသူပြုံးပါတယ်ဘာပဲဖြစ်ဖြစ်အခုမမသက်ဝေရောက်လာပြီလေအိုးဒါကရှုပ်တရက်သူမမျက်နှာလေးနီးမြန်သွားပြီးတော့ဘာပြောမှမသိဖြစ်သွားပါတယ်။မမြသက်ဝေအခုလိုလာတာကျွန်တော်သိဝမ်းသာတာပဲဗျာတကယ်ပါ။ရှင်ကျမရှင့်ကိုလာတွေ့ရမဟုတ်ဘူး။ရှင်ဒီနေရာမှာဆက်မဆောင်ဖို့လာပြောတာကိုမင်းနိုင်။
လူကိုယ်တိုင်ရောက်လာပေမဲ့သူ့ကိုတမင်လာတွေ့တာမျိုးထင်မှာမင်းကလေးပြပြရှက်ပါတယ်ဒါကိုသူကလည်းတွေးမိတယ်ထင်ပါတယ်မမများတဝေမလာရင်ကျွန်တော်ဒီမှာမိုးလင်းသွားပါစေစောင့်နေမှာပါဗျာအိုးရှင်တော်ခတ်တဲ့လူပဲကဲကျွန်မပြန်မယ်ဒီမှာနေရာကနေလှည့်ထွက်ဖို့အပြင်မှာတော့နေပါအောင်မမများတဝေဟောရီယာပကြီကောကျွန်တော်လက်ဆောင်ပေးလိုက်ပါရစေဒီပကြီကောမမများတဝေမလာခင်ကပဲအဆုံးသတ်လိုက်တာပါစည်းစာကြရင်ပကြီကားကိုသူကလမ်းပေးတယ်။သူမလမ်းယူမယ်ပြုတ်ပြီးတော့မှ"အိုးဟွန်းကျမယူလို့မဖြစ်နိုင်ဘူး။ကိုမင်းနိုင်"ဗျာဘာဖြစ်လို့လဲမမသက်ဝေရဲ့သူ့ရဲ့အမေကြောင့်သူမသက်တင်ချမိရင်ဖခင်ဖြစ်သူဥပါသက်ကဒီပကြီကားကိုတွေ့ရင်တော့အကျိုးကြောင့်စုံစမ်းတော့မှဖြစ်တယ်။သူနဲ့ပတ်သက်တာသိရင်တော့ချက်ချင်းပဲသူမလွတ်လပ်ခွင့်ကိုတိတ်မှဖြစ်တယ်လို့သူ့ကိုလည်းအလွတ်ပေးမှမဟုတ်ဘူး။ကျမကိုခွင့်လွှတ်ပါ။ကျမကကိုမင်းနိုင်လက်ဆောင်လက်မခံနိုင်ပါဘူးရှင်။ကဲမဲသူမလေးတို့ပြန်ကြရအောင်။မျက်နာမကောင်းစွာနဲ့သူမပြန်ဖို့ပြန်နေ။သူကိုယ်တိုင်ကလည်းမျက်နာပြန်နေပြီ။ဒီမှာမမြသက်ဝေဒီပကြီကားကိုမမြသက်ဝေကလက်မခံနိုင်ဘူးဆိုရင်ကျွန်တော်ခုချက်ချင်းစမ်းကြောင်းထဲကိုမျောပစ်မယ်ဗျာ။အိုးပကြီကားကိုကင်ပြီးတော့သူကပြက်သားစွာနဲ့ပြောနေ။အင်မတန်လက်ရကောင်းတဲ့ပကြီကားတစ်ချက်အလကားဆုံးရှုံးရမယ့်အဖြစ်ပါ။သူ့ရဲ့ပုံစံကတကယ်လုံးမဲဟန်မယ်။မေသူကလည်းကြားရရနေပြီးတော့မျက်လုံးပြူးသွားတယ်။မလုပ်ပါနဲ့ဆရာ။တခင်မလေးကဆရာပေးတဲ့ပကြီကားကိုယူမှာပါ။ဒီမှာကိုမေသူကတောင်းပန်တဲ့မျက်ဝန်းနဲ့လှည့်ကြည့်ပါတယ်။ယူလိုက်ပါနော်။တခင်မလေးဒီပကြီကားကိုတခင်ကြီးမသိအောင်တင်ထားလို့ရတာပဲ။မေသူကဒီမှာကိုတိုက်တွန်းနေရင်ဒီမှာတက်ပြင်းလေးချလိုက်ပါတယ်။ရှင်တိတ်ကိုတဆွထိုးနိုင်တာပဲကိုမင်းနိုင်။ဟုတ်တယ်။ကျွန်တော်ကဖြစ်ချင်တဲ့အလုပ်တစ်ခုကိုဖြစ်အောင်လုပ်တတ်တဲ့အကျင့်ရှိရမမြတ်တဝေအဲ့ဒီအတွက်ကျွန်တော်ကိုခွင့်လွှတ်ပါ။ဒီမှာကိုအထိပ်ပေးပါတဲ့မျက်လုံးနဲ့ကြည့်ပြီးတော့ပကြီကားကိုလှမ်းပြီးတော့ပေးတယ်။ဒီမှာလက်ခံယူလိုက်ရင်လည်းဘာပဲဖြစ်ဖြစ်ဒီပကြီကားအတွက်ရှင့်ကိုကျေးဇူးတင်ပါတယ်ကိုမင်းနိုင်။သူကျေနပ်စွာပြုံပြီးတော့ကောင်းကင်ပြီးကြံခဲ့တယ်။တကယ်တော့ဒီမှာစိတ်ထဲမှာဒီပကြီကားယူလာတဲ့အတွက်ကျေနပ်နေရမဟုတ်ပါလား။သူဒီမဲသူကနေတဆင်သူမထံကိုဘန်းလက်ဆောင်တွေတစ်ခုပြီးတစ်ခုစက်တိုက်ပို့ပါတယ်။ဘန်းစည်းတွေနဲ့အတူလှပညင်ညာတဲ့လက်ရည်တွေနဲ့သူ့ရဲ့စာတစ်စောင်လည်းအမြဲပါတတ်ပါတယ်။အသက်ညနိုးရတဲ့အသက်ကိုမောင်သိချစ်နေမိပြီ။ညာသက်ဝေမှုလို့မောင်ကအသက်လို့ခေါ်တာမဟုတ်ဘူး။မောင်အသက်လို့ချစ်လို့အသက်လို့ခေါ်တာပါ။မောင်ကိုချစ်တယ်ဆိုရင်တွေးဆုံနေကြနေရလျက်စောင့်နေပါမယ်။အသက်မလာမချင်းမျှော်နေမဲ့ချစ်တဲ့မောင်မင်းနိုင်အဖြူရောင်နှင်းစီပန်းလေးနဲ့အတူအဲ့ဒီစာလေးကိုသူမလက်ထဲအောင်မဲ့သူကလာပြီးတော့ထည့်ခြင်းဖြစ်ပါတယ်။စာဖတ်ပြီးတဲ့အချိန်မှာသူမကညာစွာရှင်းခုံသွားတယ်။သူကသူမကိုအသက်လောက်ချက်တယ်တဲ့။ဒေသာကသူမဘဝမှာယောက်ျားတစ်ယောက်ကြောင့်ဒီလိုမျိုးဆိတ်လောက်ရှာရတာမျိုးမရှိခဲ့ဘူး။သူဘာပြောလိုက်သေးလဲမဲ့သူ။တခင်မလေးကိုမနှက်ပြန်စောင့်နေပါမယ်တဲ့။မဲသူရဲ့စကားကြောင့်သူမတက်ပြင်းကျိတ်ပြီးတော့ချမိတယ်။ဒီလိုတစွထိုးလောက်တတ်တာသူမအသိဆုံးမလား။တခင်မလေးသွားတွေ့မှာမလားယင်။အိုးဒါကသွားတွေ့လိုက်ပါတခင်မလေးရဲ့။တကယ်တော့တခင်မလေးလည်းဆရာကိုတွေ့ကြတယ်မလား။အိုးမဲသူဘလို့သိရလဲ။ဒီမှာရှက်ရှက်နဲ့နေတဲ့အခါမဲသူကအပြစ်ရှိရဟန်နဲ့ခေါင်းငုံပါရင်။ဟိုတခင်မလေးကဆရာအကြောင်းကိုအမြဲမေးတတ်တော့ဟုတ်တယ်မဲသူရဲ့။မလေးမညာချင်ပါဘူး။သူနဲ့ကြမှာပဲမလေးရဲ့စိတ်တရားတိတ်ပြီးတော့လှုပ်ရှားခဲ့ရတာ။တတလုံးမညာတဲ့ဟမ်မဆောင်တက်ခဲ့တဲ့သူမို့သူမပွင့်လင်းစွာပဲမဲသူကိုပြောမိပါတယ်ဒါဘာမှမစမ်းပါဘူးတခင်မလေးဆရာတိတ်ကိုချုံးမောတဲ့ယောက်ျားဆိုတော့တခင်မလေးစိတ်လှရှာတာပေါ့ဟုတ်တယ်မဲသူရဲ့သူကလေတကယ်ကိုချုံးမောခန့်ညားတဲ့ယောက်ျားတစ်ယောက်ပဲဒါဆိုမနှက်ဖြန်သူ့ကိုတခင်မလေးတွားတွေ့မယ်မလားယင်မဲသူရဲ့မျက်စိထဲမှာလေတခင်မလေးနဲ့ပကြီဆရာကိုလိုက်ဖက်တဲ့စုံတွဲအဖြစ်မြင်မိပါတယ်သူမညင်နေတော့မေသူကသဘောပေါက်စွာပြုံးပါတယ်။မေသူတော့တခင်မလေးတို့နှစ်ယောက်ကိုသဘောတူတယ်။အိုးအဲ့ဒီစကားကြောင့်သူမစိတ်ထဲမှာကျိနဲ့ပီတိဖြစ်တယ်လို့တကယ်တော့ယနေ့အချစ်ကိုညာလို့မရဘူးမလား။နောက်နေ့မှာမေသူရဲ့တိုက်တွန်းမှုနဲ့သူ့ကိုသွားတွေးမိပါတယ်။ဟမ်အသက်မောင်းစီကိုတကယ်လာတယ်။သူမကိုတွေးလိုက်တာနဲ့သူဝမ်းသာစွာနဲ့ပြေးလာတယ်။အဲ့ဒီနောက်သူမကိုလေးကိုဆက်ကနေပွေဖက်ပြီးတော့မောင်ဝမ်းသာလိုက်တာတက်ရဲ့။အဲ့ဒီအချိန်ဝင်းကျင်တစ်ခုလုံးကစိမ့်ဆူလှပနေပါတယ်။အိုးလွတ်ပါရှင်။နေမြန်တဲ့မျက်နှာလေးနဲ့သူ့ရင်ခွင်ထဲကနေသူမကအသာရှုံးနေ။မဲသူကအလိုက်တီးစွာနဲ့တောပန်းနေခူးနေပါတယ်။အသက်ရဲ့မောင်လေး
မင်းကိုဘလောက်မျောလင့်ဆောင်စားခဲ့ရတယ်မလဲအသက်ကိုမြင်မြင်ချင်းမှာပဲပေါင်သိချစ်ခဲ့ရတာပါကွာလုံဝင်ကျလက်တဲ့သူမပကုံးလေးနှစ်ဖက်ကိုကင်ပြီးတော့သူကပြောတယ်တကယ်ပဲသူမမျက်ဝန်းထဲမှာချစ်တဲ့အရေးရောင်တွေတစ်ဖက်ဖက်လန့်နေတယ်တီတီလေးနဲ့တည်းသူရဲ့ဟန်ညင်သာလိုက်တဲ့သူရဲ့အတန်လေးကြောင့်သူမယင်မလဲတသိမ့်သိမ့်လှူရှာနေရတာကျမရှင်းစီကိုဘာကြောင့်လာမိမှန်းမသိဘူးကိုမင်းနိုင်ဒီတော့သူကပြုံးနေသူမကိုလည်းခ ्यु နာသက်စွာကြည့်ပါရင်အသက်ကမောင်းစီလာတာအချစ်ကြောင့်ပေါ့ကွာအချစ်ကြောင့်ပေါ့အိုးသူကပြောရင်းနဲ့သူမရဲ့မျက်နှာလေးကိုညင်သာစွာရှိုင်းနေတယ်သူမရဲ့ခေါင်းထဲမှာရုပ်တရက်မူမိုက်သွားသလိုပါပဲတေကြတာကတော့အချစ်ဆိုတဲ့အရာကသူမကိုညှို့အားပြင်းပြင်းနဲ့ဆွဲဆောင်ခဲ့ပြီမလားကိုမင်းနိုင်မောင်လို့ခေါ်ပါအသက်ရဲ့သူမမျက်လွှာချလိုက်တယ်။သူကသူမရဲ့လက်ကလေးတွေကိုဖွဖွားလေးဆုပ်ကိုင်းနေ။ကျမဘဝမှာရှင်ရပထမဆုံးပတ်သက်မိရဲ့ယောက်ျားတစ်ယောက်ပဲ။မောင်ရှုံမာတဲ့အသက်ကအချစ်ကိစ္စနဲ့ပတ်သက်ရင်တိတ်ကိုရိုးသားဖြူစင်နေဆိုတာလေ။ဟင်?ရှင်ကဘလို့သိလဲမောင်?မထင်မှတ်ပဲသူ့ကိုမောင်လို့ခေါ်မိသွားတယ်။သူပြုံးပြီးတော့သူမကိုလေးကိုညံ့သားစွာဖတ်တယ်။အသက်ရဲ့မျက်နှာလေးကတိတ်ကိုဖြူစင်တာပဲ။မောင်နဲ့တွေ့ဖို့လာတဲ့အချိန်မှာအသက်မျက်နှာလေးကတိတ်ကိုရှက်ချောင်းဟန်လေးနဲ့အဲ့ဒီပုံလေးမောင်မြဝန်းထဲမှာဆွဲနေရကွာ။မောင်ရဲ့သူ့ကိုချစ်မိသွားတာမညာချင်ဘူး။တင်းကျက်တဲ့ဖခင်ရဲ့စည်းကမ်းနေကြမှာမဲသူ့ကိုအဖို့ပြုတ်ပြီးတော့သူမတယောက်တည်းနေခဲ့တာဘလောက်ကြာခဲ့ပြီလဲ။အထီးကျန်ညီငွေစရာကောင်းတဲ့သူမဘဝမှာသူ့ကိုတွေ့ခြင်းဟာတဲခန္ဓာရထဲမှာအိုရစလေးတစ်ခုလိုပါပဲ။ကျမမောင်ကိုမသိဘူး။မောင်ကတာမန်ပကြီးစရာလေးတစ်ယောက်ပါပဲဗျာ။တကယ်တော့သူဟာဘလို့လူတစ်ယောက်လဲဆိုတာသူမမသိခြင်းဘူး။သူမနဲ့ရေဆက်ပါတဲ့မြင်မြင်ချင်းချင်းမရဲ့လူတစ်ယောက်လို့သာသဘောထားတယ်။မောင်ဘာပဲဖြစ်ဖြစ်ကျမတို့အရေးမကြီးဘူး။အထီးကမောင်ကျမကိုပြစ်မသွားဖို့ပဲ။ရှည်လျားတဲ့မျက်တောင်ကော်ကြီးတွေပြင်ပြီးတော့သူ့ကိုကြည့်ပြီးသူမပြောလိုက်တယ်။အမလေးဗျာပြောရလိုက်တာ။အသက်လိုတိတ်ချောပြီးတော့တိတ်လာတဲ့မိန်းကလေးတစ်ယောက်ကိုမောင်ကဘလို့စိတ်နဲ့ပြစ်ပြရမှာလဲ။အသက်ကသာတနေ့မောင်ကိုဂုံရင်မတူလို့ထားခဲ့မှာပါ။အဲဒီစကားကြောင့်သူမမျက်နှာလေးပြန်ရောသွားတယ်။အိုးဘာလို့ဒီစကားပြောရတာလဲမောင်ရဲ့။ကျမအဲ့လိုမိန်းမတစ်ယောက်မဟုတ်ဘူးမောင်။ချစ်မိပြီဆိုရင်အားလုံးကိုစွန့်ဝင့်နေသူပါ။အသက်ရဲ့အချက်မှာသက်စာတရားသာအရေးကြီးဆုံးလို့သူမခံယူပါတယ်။ဒါကြောင့်သူ့ပေါ်ထားတဲ့အချက်ကဘာအကြောင်းနဲ့မှပြက်ပြယ်စရာမလိုဘူးလို့ဆုံးဖြတ်ထားတယ်။အသက်ရဲ့မောင်နှုတ်နှစ်ယောက်ကလေဘဝဘဝကရှေ့ဆက်ရှိခဲ့တဲ့သူတွေမို့အခုလိုပြန်ဆုံကြရတာပါ။တကယ်ပဲလားမောင်။ညဝန်ချင်းဆုံပြီးတော့သူမမေးတော့မောင်ကကောင်းငြိမ်ပါတယ်။သိကြတာပေါ့ဗျာ။အသက်ကမောင်ကိုမြင်စားအချိန်မှာဘလို့ခံစားရလဲ။ဟုတ်လေ။အရင်တည်းကတိကျွမ်းဘူးသူတယောက်လို့အဲ့ဒါပဲပေါ့ရေစင်းရှိရဲ့လူတွေကပြန်ဆောင်ကြရဲဆိုရင်တယောက်ကိုတယောက်ရှင်ထဲမှာတိနေကြတာအသက်ရဲ့သူမကိုလေးကိုတင်းတင်းကြပ်ကြပ်ဖတ်ပြီးတော့သူကပြောတယ်သူမကလည်းညီမလေးကိုမေ့မေ့ရင်းနဲ့မောင်ပြောတာတွေဖြစ်နိုင်တာရေစက်ကြောင့်ဒါကိုယုံကြည်လိုက်ပါတော့တယ်သမီးတော်ကိုမိတ်ဆက်ပေးအောင်မယ်ဟောရာခမဲတော်လို့မင်းမျိုးတွေရပဲနာမည်ကကိုကိုကြီးရဲ့ရှင်ဟုတ်ကဲ့ဖေဖေဒီနေ့ဥပါဒတ်ပြန်ရောက်လာတယ်။ဥပါဒတ်နဲ့အတူအရင်မြင့်မြင့်ညှို့ထွားတဲ့လူတယောက်ပါလာပါတယ်။ကိုကိုကြီးရဲ့အသက်အားဖြင့်30ဝန်းကျင်ခန့်ရှိပြီးတော့နှကမ်းမွေးဆဆနဲ့အဲ့ဒီလူကသူမကိုတောက်ပတဲ့မျက်လုံးလေးနဲ့ပြုံးကြည့်တယ်။မောင်ကိုကိုကြီးလည်းမှတ်ထားပါ။ဒါကဦးကြီးတော်ရဲ့သမီးလေးညာသက်ဝေတဲ့ကွယ်။တွေ့ရတာဝမ်းသာပါတယ်ညာသက်ဝေ။ဦးကြီးတော်မှာညာသက်ဝေလို့ချောမောလာပါတဲ့သမီးတယောက်ရှိရဲဆိုတာအခုမှပဲသိရတော့တယ်။သူမကိုရှင်ရှင်သာကြည့်ပြီးတော့ကိုကိုကြီးကပြောတယ်စူရှာတောက်ပါတဲ့ကိုကိုကြီးရဲ့အကြည့်တွေကိုသူမမှမနှစ်သက်ပေမဲ့ဖခင်ရှေ့မှုတိခန့်နေလိုက်တယ်မောင်ကိုကိုကြီးကဒီမှာနေလိမ့်မယ်သမီးတော်ကဧည့်သည်ကိုဂရုစိုက်ပါဟုတ်ကဲ့တစင်းယောက်ျားတယောက်ကိုမျှစိမ့်ဆန်အိမ်ကြီးတဲကိုပထမဆုံးအကြိမ်ဖေဖေခေါ်တော့ကိုပဲသူမအံ့ဩနေရပါတယ်ပို့ပြီးတော့ထူးကြတာကအဲ့ဒီတစင်းယောက်ျားကိုသူမကိုဂရုစိုက်ဖို့မှနေခြင်းမှာမောင်ကိုကိုကြီးလဲဒီညာစိန်ဆိုင်ကြီးမှာဧည့်သည်တယောက်လိုမဟုတ်ဘဲနဲ့အင်ရှင်တယောက်လိုလောလောလတ်နေပါကွယ်ကျေးဇူးတင်ပါတယ်ဦးကြီးတော်ကိုကိုကြီးကဘာနဲ့တဲ့လူတယောက်ပါလားဖေဖေရဲ့အကြိုက်ကိုလိုက်နေသူလို့သူမနားလည်လိုက်ပါတယ်ဦးကြီးတော်တဲ့ဒါဟာသူ့ကိုယ်သူမင်းမျိုးမင်းနွယ်အဖြစ်သုံးပြလိုက်တာလားဒါမှမဟုတ်ဖေဖေရဲ့အကြိုက်ကိုခေါ်သလားမဝေခွဲနိုင်ဘူးကဲမောင်ကိုကိုကြီးလဲခီးပန်းလာတယ်အနားယူအောင်သမီးတော်ကအသင့်ပြင်ဆင်ထားတဲ့အခင်ကိုခေါ်သွားလိုက်နော်
ကောင်းပါပြီခမဲတော်ကမဖေဖေလို့တစ်ချက်ခေါ်လိုက်တိုင်းဥပဒကကတော့မျက်ခုံးကြီးတွန့်သွားတဲ့တိန်ခမဲတော်လို့ခေါ်ရမှာကိုပဲသူမမဝင့်မရေဖြစ်နေတာပါဥကကိုကြီးကြောက်ပါရဲ့ခွင့်ပြုပါအောင်ဦးကြီးတော်အေးနားပြေအောင်ကွယ်ကိုကိုကြီးအတွက်အခန်းကိုအပေါ်တက်မှာပဲဥပဒကစီစဉ်ခိုင်းနေသမီးမင်းမဖြူလေးရှိတဲ့အပေါ်တက်မှာဒီလိုအခန်းပြင်ခိုင်းတဲ့ဖခင်ကိုသူမအံ့ဩဆန်းကျင်နေမိတယ်အောက်ထပ်မှာအခန်းလွတ်တယ်အများကြီးပဲမလားဒီအခန်းမှာပဲဦးကိုကိုကြီးသူမနဲ့မျက်နှာချင်းဆိုင်အခန်းကိုပြလိုက်တယ်ကိုကိုကြီးကအခန်းကိုတစ်ချက်ကြည့်ပြီးတော့သူမဘက်ကိုလှည့်ပါတယ်အခန်းထဲထိလိုင်းမပို့တော့ဘူးလားများတတ်ဝင်အိုးဟွန်းကျမကိုခွင့်ပြုပါအောင်ဦးကိုကိုကြီးရှိရသူမခက်တွက်လေးထွက်ဖို့အပြင်မှာတော့ခဏနေပါဦးမြတ်သက်ဝင်အိုးကိုကိုကြီးကသူမရဲ့လက်ကိုနောက်ကနေဖြတ်ခနဲလန်းဆွဲလိုက်တယ်ရဲတင်းတဲ့ကိုကိုကြီးရဲ့အပြုတ်မှုကြောင့်သူမမျက်နှာလေးကနှီးသွားပါတယ်ဒါဘာလို့တာလဲဦးကိုကိုကြီးတင်းကျက်စွာဆုပ်ကန်ထားတဲ့ကိုကိုကြီးရဲ့လက်ဖျားရိရနေပြီးတော့သူမလက်ကိုရုံးပေးမယ်မလွတ်ပေးဘူးမြတ်သက်ဝင်ရလဲကွာကိုရောကဆွေမျိုးချင်းနေပဲဟင်ရှင်ဘာပြောတာလဲရှင်နဲ့ကျမဘယ်တော့ဆွေမျိုးတော်လို့လဲသူမလက်ကလေးကိုဖြတ်ခနဲဆောင်ယုံရင်းနဲ့ဒေါသလေးနဲ့မေးလိုက်တယ်။ဥကုကိုကြီးကခမဲမဲပြုံးပြီးတော့ဆောဆောကမင်းရဲ့ခမဲတော်ပြောတာမကြောက်လား။ကိုရောကမင်းမျိုးမင်းနွယ်ချင်းနေပဲဆိုတာလေ။အိုးအဲ့ဒါဖေဖေနဲ့ဆိုင်တာကျမနဲ့မဆိုင်ဘူးဥကုကိုကြီးဖဲ့ပါ။အိမ်မာလာနေတဲ့ယောက်ျားတစ်ယောက်ရဲ့အတင့်ရဲစွာစော်ကားခြင်းကိုခံလိုက်ရတဲ့အတွက်သူမဘသူ့ကိုအပြစ်တင်ရမလဲ။မိဘကိုအပြစ်တင်ရင်တော့သူမပဲငရဲချမှာမလား။မောင်သူမရင်ထဲကလိုက်လဲတန်းထားစွာခေါ်လိုက်မိတာအခုဆိုရင်တော့ဖေဖေပြန်ရောက်လာပြီသူမမှာမောင်နဲ့တွေ့ဖို့အခွင့်အရေးမလွယ်ဘူးညင်သာတိမ်မွေးတဲ့မောင်နဲ့စာရင်တော့ဥကုကိုကြီးရဲ့ရဲ့တင်မှုကမုံတီးစရာမဲသူရဲ့ဖခင်မဲတော်ကဘာတိတ်ပဲနဲ့ဥကုကိုကြီးအိမ်ခေါ်လာတာလည်းမသိဘူးအခန်းထဲရောက်တာနဲ့သူမစိတ်ညစ်စွာနဲ့ရှင်ဖွင့်မိတယ်မဲသူကိုယ်တိုင်ကလည်းဥကုကိုကြီးကိုမနစ်သက်ဘူးကျမဖိုးအားမှုစီရာတရင်ချခဲ့တဲ့တခင်မလေးမဲသူကသူမနာကိုတိုးကပ်ပြီးတော့ပြောတယ်။ဟင်?ဘာသတင်းလဲမဲသူ။အိုအိုလေးဥကုကိုကြီးကိုခေါ်လာတာတခင်မလေးနဲ့လက်ထပ်ပေးဖို့တဲ့။ဘာ?ဘာပြောလိုက်တယ်မဲသူ။ခမဲတော်ကငါနဲ့ကိုကိုကြီးကိုလက်ထပ်ပေးမှာဟုတ်လား။သူမကနေရာကနေဝန်ကနေထားပြီးတော့အလန့်တကြားမေးလိုက်မိရင်မဲသူကမျက်နှာသေးလေးနဲ့ကောင်းကျင်းပြပါတယ်။"ကျမလည်းဖိုးအားမှုစရာသိရပါတခင်မလေး။ဥကုကိုကြီးတို့ကချမ်းသာတယ်"တဲ့။ပြီးတော့မင်းမျိုးနွယ်ချင်းမို့တခင်ရသဘောကြတာတဲ့။အိုးဒုက္ခပါပဲ။ဖေဖေဘာလေးစီစဉ်နေပါလိမ့်မယ်သူရဲ့။ဥကုကိုကြီးနဲ့လက်ထပ်ဖို့ဆိုတဲ့အကြောင်းအရာကသူမအတွက်ထိတ်လန့်ဖွယ်ရာကိစ္စတစ်ခုပဲ။ဒါပေမဲ့တခင်ကြီးအကြောင်းလဲတခင်မလေးသိပါရဲ့။ပြောရင်ပြောတဲ့အတိုင်းလုပ်တယ်ဆိုတာ။ဟင်?ဒါဆိုမလေးဘာလုပ်ရမလဲမယ်သူ။ဖိုးအားမှုဆိုတာဖေဖေရဲ့လူယုံကြီးမို့ဥကကိုကြီးနဲ့သူမကိုလက်ထပ်ပေးမယ်ဆိုတာမှန်နိုင်ပါတယ်ဒီအတွက်ကြောင့်သာဖေဖေကဥကကိုကြီးကိုလွန်စွာမျက်နှာသာပေးနေတာဖြစ်မယ်ဘာလို့ရမလဲဆိုတာထက်တခင်မလေးဘာလို့ချင်တယ်လဲဆိုတာဒါကျမကိုပြောပါတခင်မလေးခိုင်းတဲ့အတိုင်းကျမဆောင်ရွက်ပါမယ်သစ္စာရှိသူပူဇော်မယ်မယ်သူကပြောတာဖြစ်တယ်သူမတစ်ချက်တော့ငြိမ်ပြီးစဉ်းစားလိုက်တယ်ပြီးတော့မှခမဲတော်လက်မဦးခင်မှာမလေးလက်ဦးမှုယူမှာဖြစ်မယ်မယ်သူဒါကြောင့်မောင်နဲ့တွေ့ပြီးတော့စီစဉ်ရမယ်တခင်မလေးရဲ့အကြံသိကောင်းပါရဲ့ဆရာနဲ့တွေ့ဖို့ကျွန်မတော့ပြောပြပါမယ်အေးအေးတတိလဲချောင်းတော့မယ်သူစိတ်ချပါတခင်မလေးအရင်ညနေမှာပဲမယ်သူကအမောင်းကိုတွားတွေ့တယ်သူမတို့အဆုံမို့နေရာကိုချိန်ပေးခြင်းမှာဒီနေရာမှာမယ်သူရှိနေလို့သူမဘက်ကတပန်းသာခြင်းဖြစ်တယ်မောင်နဲ့သာမဆုံခဲ့ဘူးဆိုရင်လည်းသူမအနေနဲ့ဖခင်စီစဉ်တဲ့အတိုင်းဥကုကိုကြီးနဲ့လက်ထပ်ရမှာလားမသိဘူးဆရာနဲ့တွေ့ခဲ့ပြီတခင်မလေးမယ်သူပြန်ရောက်လာတာနဲ့သူမကိုတင်းတင်းဖက်ပြီးတော့တရင်ပေးတယ်။သူမမျက်ဝန်းလေးတွေတောက်ပသွားပြီးတော့မောင်ကဘာလဲလဲမဲ့သူ။ဆရာကအရင်ကြိုးရောက်နေပါမယ်တဲ့။တခင်မလေးသာထွက်ပြောင်းထွက်ခဲ့ပါတဲ့။ဒီတော့မှပဲတက်ပြင်းကိုချနိုင်တော့တယ်။မောင်ရှိနေမှာတော့သူမဘာကိုကြောက်နေရမှာလဲ။ခမဲတော်တို့ကရှားပါတဲ့မင်းဆွေမင်းမျိုးတွေဆိုတာသမီးသိရင်နော်။ရှင်ဟုတ်ကဲ့အနက်ခင်လက်ဖြေဝိုင်းပေးရတယ်။ဖေဖေကသူမကိုစာတီကန်နဲ့ခေါ်ပြီးတော့နှစ်ယောက်ထဲစကားပြောတယ်။အေးဒါကြောင့်အရွယ်ရောက်လာတဲ့ခမဲတော်ရဲ့သမီးတော်တွေတို့လည်းရှားပါတဲ့မင်းမျိုးမင်းနွယ်နဲ့ပဲလက်ထပ်စေချင်တယ်။ဒါကြောင့်မင်းမျိုးမင်းနွယ်ဖြစ်တဲ့မောင်ကိုကိုကြီးကိုခမဲတော်ခေါ်လာတာပဲ။အိုးကြည်စမ်းဖိုးအားမှုနဲ့မယ်သူတို့ပြောတာတကယ်မှန်နေပြီ။ဖေဖေရဲ့နှုတ်ဖြားဒီစကားမျိုးထွက်လာတော့သူမလက်ခံဖို့သာရှိတော့တယ်။မကြခင်အချိန်အတွင်းမှာမောင်ကိုကိုကြီးနဲ့သမီးတို့
စိတ်ဆက်ထိန်းများပေးဖို့စီစဉ်မယ်။ရှင်မမြန်လုံးလားခင်မဲတော့တိတ်ဆက်ဒါငါစီစဉ်တာသမီးတော်အနေနဲ့မောင်ကိုကိုကြီးကိုကောင်းကောင်းဆက်ဆက်ပါကဲသွားနိုင်ပြီတစ်ချက်လို့အမိန်အောင်ပါသမဘဝပြောက်ရမယ့်အဖြစ်ပဲချက်ချင်းပဲမောင်ကိုပြေးထွေးချင်လာမိတယ်ဦးကိုကိုကြီးလိုလူကိုသူမဘယ်တော့မှလက်မထက်နိုင်ဘူး။မောင်တယောက်သာသူမရဲ့ဘဝခီးဘော်ဖြစ်တယ်။ညသက်ဝေဟမ်လေသာဆောင်မှာတယောက်တည်းရက်နေတဲ့သူမနောက်ကိုဦးကိုကိုကြီးဘယ်အချိန်ကလေးရောက်နေမှမသိဘူး။သူမအလန့်တကြားလဲသေးတော့နှကံမွေးဆဆနဲ့ဦးကိုကိုကြီးကသူမကိုပြုံးပြုံးရင်းစိုက်ပြီးတော့ကြည့်နေပါတယ်။ဘာရီများတွေးနေလို့လန့်သွားရတာလဲညသက်ဝေရဲ့ကို့မှာဖြစ်ညသက်ဝေကိုမတွေ့လို့လိုက်ရှာရတာ။ရှင်ရှင်ကျမကိုဘာကိစ္စရှာနေရလဲဦးကိုကိုကြီးတမနဲ့အနီးကပ်နေတဲ့အနေထားမှာခြေတလန်းနောက်ဆုပ်ပြီးတော့မေးလိုက်ကြင်အမလီမေးရလိုက်တာဗျာကို့စနီးလောင်းကိုရှာတာပဲဟမ်ဦးကိုကိုကြီးရဲ့မျက်လုံးတွေကတမတကူလုံးအပေါ်မှာဝေဝဲပြီးတော့ရောက်လာပါတယ်တမမျက်နှာလေးနေမြန်းသွားတယ်ရှင်ရှင်ဘာလီလာပြောနေရလဲဦးကိုကိုကြီးညာတက်ဝေရမသိကြအောင်တော်တော်ဆောင်းတာဟိုဦးကြီးတော်ကကိုရို့အကြောင်းညာတက်ဝေကိုပြောပြီးပြီမလားโอ้เอ๊ะล่ะสกาเซฟโอยีตัวมาสนอาตัวเองอุกกูยีอ่ะชื่อโอตะลันจินโตละเองกูสนีลองนี่อ่ะตึกละนะเว้ยโหရှင်ရှင်ชื่อโตมะล่ะเนาะตัวมานอกแฟกกูฉีลันส่งเองเนี่ยเปาะไล่ติงตลอดอุกกูยีอ่ะตาขาวเงยเลี้ยวอปายพั้นပြီးတော့ไก่ซ่าတော့แม้ฉินเตหันမျိုးเนี่ยกูรู้ว่ามาจาเกมาละแทจ้าอ่ะแม่ตัวนี้ไปกว่าบ้าจ้าห่องกูโซ้งเนี่ยแหละအဲ့လိုမင်းနေတဲ့ဥကကိုကြီးကိုသူမကယွန်ရှာဆက်ဆုပ်စွာနဲ့ကြိလိုက်တယ်။အိမ်ပေါ်တက်ပြီးအိမ်ရှင်ုံစော်ကားရဲတာဖေဖေကြောင့်ပဲ။အဲ့ဒီအချိန်မှာပဲသခင်ကြီးကသခင်လေးကိုခေါ်ခိုင်းလိုက်ပါတယ်ရှင်။ဟမ်မဲသူမမျောလဲမဲမဲသူရောက်လာတာကြောင့်သူမဝမ်းသာသွားတယ်။ကိုကိုကြီးကမျက်နှာပြက်သွားပြီးတော့ဦးကြီးတော်ကဘာကိစ္စလဲလဲ။ကျွန်မမသိပါဘူးသခင်လေး။ဟမ်ကဲညသက်ဝေနောက်မှကိုတို့တွေ့ကြတာပေါ့။မဲသူကိုမကျေနပ်သလိုတစ်ချက်ကြည့်ပြီးတော့ကိုကိုကြီးကထွက်သွားတယ်။အမလီကံကောင်းလို့မဲသူရဲ့ဖေဖေလေးဖေဖေကြောင့်သူဒီလိုမျိုးစော်ကားရတာ။မဲသူကိုပြောရင်းနဲ့သူမဝမ်းနေစွာငိုရှိုက်လိုက်ပါတယ်။ကျမသိပါရဲ့တခင်မလေး။ဒါကြောင့်အမြန်ရောက်လာတာပါ။ဟမ်။ဒါဆိုခမဲတော်ခေါ်ခိုင်းနေဆိုတာရောမဲသူ။သူမမျက်လုံးလေးဝိုင်းပြီးတော့မေးတယ်။မဲသူကတပြင်းကိုကြည့်ပြီးတော့ခြားတယ်။တခင်ကြီးကတော့ပြစ်ထွက်လိမ့်မယ်မမလေး။အဲ့ဒါဥကကိုကြီးလိုက်ရမှာပဲ။ဟမ်။တကယ်လားမဲ့သူဒါဆိုမလေးမောင်နဲ့တွားတွေ့ဖို့အမြန်ဆုံးသာတွားတွေ့ပါတခင်မလေးရေရှည်မှမလွယ်ဘူးဟောမြင်းခွာတဲ့နေကြားရင်တွားကြပြီထင်တယ်လေသာဆောင်ကနေသူမငုံကြည့်လိုက်တော့တကယ်ပဲဖေဖေနဲ့အတူဥကုကိုကြီးတို့ထွက်သွားတယ်ဖိုးအားမှုလည်းပါသွားတယ်ဖခင်တခင်ကပေးတဲ့ကံမဲ့မဲ့သူငါမောင်နဲ့တွားတွေ့လိုက်အောင်မဲဟုတ်ကဲ့အခုတစ်ချိန်မောင်နဲ့တွေ့ရမှာလို့သူမစိတ်ထဲမှာအင်အားရှိရာမျိုးမကြုံဘူးဥကကိုကြီးလက်ကနေပြီးတော့လွန်မြောက်ဖို့ကမောင်တယောက်သာကူညီနိုင်မှာဖြစ်ပါတယ်။မောင်အသက်အသားပြော့ပြော့အဖြူရောင်ချိန်ကြီးလက်ရှိကိုလက်ဖြားကြဲပြီးစိတ်တက်ဝင်ပြီးတော့ခြေပြာရောင်ပစိုးကွက်နဲ့မောင်ထံကိုသူမပြေးသွားပါတယ်။မောင်မောင်ကျွန်မစီတကယ်ပဲလာရဲ့နော်။မောင်မျက်နှာကသူမအတွက်အေးမြကြည့်လိုက်နေတယ်။မောင်ကပြုံးနေ။ဒါပေါ်သက်ရဲ့မောင်ဘဝအသက်ပဲလေ။ဒါကြောင့်အသက်ရှိရာအရက်ကိုမောင်ကလာရမှာပေါ့။မောင်ရင်ခွေမှာသူမခုံဝင်လိုက်တယ်။ကျေပြင်းတဲ့မောင်ရင်ခွေကသူမအထွတ်နှွေထွေးလုံကြုံလာတယ်။အသက်အခုဘာဖြစ်လာတာလဲ။မောင်နဲ့တွေ့ကျင်နေဆိုတဲ့အသက်ကိစ္စကအရေးကြီးပြီးမောင်ရဲ့ကျမကိုခမဲတော်ကသူသဘောတူတဲ့သူနဲ့လက်ထပ်ပြီးတော့မယ်။ဟင်။သူမရဲ့စကားကြောင့်မောင်ကမျက်နှာပြက်သွားတယ်။သူမကမောင်ကိုအားကိုးစွာနဲ့ကြည့်ပါတယ်။ကျမတို့ဘာလုပ်ကြမလဲမောင်။ဘာလုပ်ရမှာလဲအသက်ရဲ့။မောင်နဲ့အသက်မခွဲဖို့မောင်တို့ထွက်ပြေးကြတာပေါ့အသက်။တကယ်လားမောင်မောင်ကကျမကိုခေါ်သွားမှာပေါ့မယုံသေးလို့ကျမမေးရောသူကကောင်းကြီးပြပါတယ်တကယ်ပေါ့ဗျာအသက်ကမောင်နဲ့ခွဲနိုင်လို့လားကျမကောင်းလေးခံရတဲ့အခါမှာတော့မောင်ကပြုံးပါတယ်ကျမကိုလေးကိုတင်းတင်းလေးထွေးပတ်ပြီးတော့မောင်လည်းအသက်ကိုမခွဲနိုင်ဘူးဒါကြောင့်မောင်တို့ထွက်ပြေးဖို့ပြင်မယ်အဲ့ဒါအပြင်ဘာမှမရှိဘူးလေဒါဆိုအခုလာရင်ခုဆိုရင်ရောအသက်ကလိုက်မှာလားမောင်မေးတော့ကျမတစ်ချက်စဉ်းစားလိုက်တယ်အင်ခဏပြန်ရမလားယင်။အိုးပြောတာပြောရတယ်အချိန်မှမရှိပဲ။ပဝင်းကျင်မှာအမောင်ကလွှမ်းနေပြီဖြစ်တယ်။မောင်ကဝင်ပြီးတော့အဆုံးဖြတ်ပြီးယင်။ဟုတ်တယ်အသက်မောင်နဲ့နေရရှာရအောင်မယ်။ဒါကြောင့်ဒီနေရာကိုမနဲ့ပြန်အသက်လာခဲ့ပါ။မောင်ဆောင်နေမယ်လေ။ကောင်းတယ်မောင်။ဒီစီစီကိုမဲသူကိုပြောပြရမယ်။သူလည်းကျမတို့နဲ့တူလိုက်မှာပဲ။
မဲသူကိုခေါ်ခဲ့မယ်လေနော်မောင်အသက်တဘောပါဗျာဒါဆိုကျွန်မပြန်တော့မယ်မနေ့ပြန်ကိုမောင်ဆောင်နေမယ်စိတ်ချပါမောင်နဲ့တွေ့ခဲ့ပြီမို့သူကစိတ်လက်ပေါ်ပါစွာပြန်ခဲ့အိမ်မှာဖေဖေတို့ရောက်မနေဘူးညာတိတ်ဆိတ်နေပါတယ်တအိမ်လုံးနဲ့ခြိုက်စွာအိပ်ပျော်နေသည့်တိုင်းသူမကမအိပ်နိုင်ဘူးမနေ့ပြန်မောင်အတွက်ကိုလိုက်နာရမယ်စိတ်တွေလှုပ်ရှားနေမိတာဖြစ်တယ်အဲ့ဒီအချိန်မှာပဲကျွီဆိုတဲ့အတန်နဲ့တူဟမ်ဘာတူလဲတစုံတစ်ယောက်သူမအခန်းတကာကိုဖွင့်ပြီးတော့ဝင်လာခြင်းမို့ကျောင်းနဲ့တကြားမေးမိတယ်မှန်မီးအိမ်ကိုထွန်းဖို့အပြင်မှာတော့ဘာကြောင့်မီးထွန်းမှာလဲညသက်ဝေဟမ်ရှင်ရှင်ကိုကိုကြီးဖားခင်တဲ့အတူတော်ဖြစ်သွားတဲ့ကိုကိုကြီးကပြန်ရောက်လာတာကြောင့်သူမအံ့ဩသွားပါတယ်ကိုပါဟောရီကညသက်ဝေလေးကိုလွမ်းလို့ကိုတစ်ယောက်တည်းပြန်လာတာအိုးအလင်းဖြောဖြောအောင်မှာကိုကိုကြီးကနေရတဲ့မျက်လုံးလေးနဲ့သူမထံကိုကပ်လာတယ်။သူမကဟိုမေသူကအခန်းပြင်မှာပြန်အိပ်ပြီးမို့သူမတယောက်ထင်ဒီခွင့်ရင်းမျိုးကိုကိုကြီးပဲအချိန်ကနေပြီးတော့စောင့်နေရလဲမသိဘူး။ဒီညညသက်ဝေကတိတ်လာပါလားကွာ။ဟမ်ရှင်ရှင်ကျမခံနေရအခုထွက်သွားပါဦးကိုကိုကြီး။ဒေါသမျက်လုံးလေးနဲ့သူမကဦးကိုကိုကြီးကိုမောင်းထုတ်ပြစ်လိုက်ပါတယ်။ညသက်ဝေလေးကကို့အပေါ်တိတ်ဆိတ်နာပဲဟို။ကိုယ်ကမကြခင်မှာလက်ထက်ကြတော့မဲ့သူတွေပါကွာ။အိုးမကြခင်မဲ့လက်ထက်ဘယ်အချိန်မဲ့လက်ထက်သို့တော့ကိုကိုကြီးကသူမတို့နားကိုပို့ပြီးတော့နေကပ်လာတယ်။နောက်ဆုံးမှာတော့ကတင်ပေါ်လဲချသွားတဲ့အခိုက်တက်ဝေဟမ်ရှင်ဂျာကြီးကတမင်မလေးကိုခုံအောင်လိုက်တယ်လို့ပဲဘလို့ပဲရုံးကန်နေပါစေအင်အားကြီးတဲ့သူနဲ့တွေ့တော့အားနဲ့သူကအရှုံးပေးရတာတိတ်ဆိတ်တဲ့ညမောင်မိုက်တဲ့ဝင်းကျင်မှာနဲ့ဆိုင်တဲ့ကြောက်ကဘာတွေကိုသူမတယောက်ကြားရောက်သွားခဲ့ပါတယ်။ရှင်ခွေကဲဖြန်ကနေအတန်နဲ့အတူသူမအာပြင်းစွာရိုက်လိုက်တဲ့တန်ကိုကြီးသူကတော့ပန်းလေးတစ်ပွင့်ကိုပေါက်တယ်လို့ပါပဲ။ဒီလောက်လဲဝမ်းနဲ့မနေပါနဲ့များသက်ဝေရဲ့ကိုနဲ့သက်ဝေကလက်ထက်ကြမဲ့သူတွေပါ။ရှင်ကခွေပဲဥကိုကိုကြီးရှင်ဘက်ကကျမကိုရပြီလို့အနိုင်ရပြီလို့မထင်နဲ့။ကျမရှင်ကိုဘယ်တော့မှလက်မထပ်ဘူးဆိုတာတသက်မှတ်ထားပါရှင်အခုကျမခံနေရထွက်သွားအပေါဝါကိုလက်ညှိုးညွှန်ပြီးတော့ဥကကိုကြီးကိုနှင်ထုတ်လိုက်တယ်ကိုကိုကြီးကအစာဝါတဲ့သူအဖြစ်နေရာနေထားလိုက်တယ်တက်ဝေစိတ်ချမ်းသာအောင်ကိုသွားပါမယ်ဒါပေမဲ့တက်ဝေသိထားဖို့ကကိုတက်ဝေကိုချက်တယ်ဒါကြောင့်တက်ဝေနဲ့ဒီဘဝတင်မဟုတ်ဘူးဘဝဆက်တိုင်းစုံကြတယ်ဒီဘဝမှာလည်းတက်ဝေကကိုယ့်ရဲ့မယားဖြစ်ရမယ်ကဲကိုသွားပြီစကားကိုအနိုင်ပိုင်းပြီးတော့ထွက်သွားတယ်။ကိုကိုကြီးရဲ့ကြောပြင်ကိုသူမအန်ကျိတ်ပြီးတော့ကြည့်မိတယ်။အဲဒီနောက်ပါပြင်ပေါ်ကိုမျက်ရည်တွေကပေါက်ပေါက်ပေါက်ကျလာတယ်။မောင်ရဲ့ကျမဘဝကမောင်နဲ့မထိုက်တန်တော့ဘူး။ညံ့နွမ်းခဲ့တဲ့သူမကိုမောင်ထံဘလို့အံ့မလဲ။ကျမရဲ့အချက်ကမောင်အပေါ်တိတ်ကိုဖြူစင်ပါတယ်။ဒါကြောင့်မတန်ရှင်းတဲ့ကိုမောင်ထံကိုမအဲ့ရတော့ဘူး။သူမကမျက်ရည်တွေတွေ့တွေ့ကြားရင်းနဲ့သုံးဖြတ်ချက်တစ်ခုကိုခိုင်မာစွာနဲ့ချမှတ်လိုက်ပါတယ်။အဲဒီနောက်မှာမောင်အတွက်အစာတစ်ကြောင်ကောက်ရေးလိုက်တယ်။တကယ်တော့ဒီစာကိုသူမရဲ့နှလုံးသွေးနဲ့ရေးခဲ့တာပါ။မောင်အတွက်သွေးသစ်စာပါ။ချက်ရတဲ့မောင်ရဲ့ဒီစာကိုရင်နာစွာနဲ့ကျမရေးခဲ့ပါရယ်။မောင်နဲ့ချက်ခဲ့ကြတာကျမအတွက်အိမ်မက်ဒုက္ခတစ်ခုလိုပါပဲ။မောင်ကြောင့်ကျမစိတ်နှလုံးရှင်လန်းခဲ့ရတယ်။မောင်နဲ့ကျမဆုံခဲ့ရတဲ့ခဏတာကျမအတွက်တော့တန်တရာတသက်စာလုံလောက်ပါရယ်။မောင်ဒီဘဝမှာမောင်နဲ့မဆုံရပေမဲ့နောက်ဘဝတွေမှာမောင်ကျွန်မစောင့်နေပါမယ်။အဲဒီဘဝတွေမှာတော့ကျွန်မလေစိတ်ရောကိုယ်ပါတန်ရှင်းဖြူစင်တဲ့မိန်းကလေးအဖြစ်မောင်ဝင်ကိုနေကိုဝင်ပါမယ်။အခုတော့အချက်များစွာနဲ့မောင်ကိုနှုတ်ဆက်ခဲ့ပါရယ်။မောင်ရဲ့အသက်အရိစာမောင်အတွက်ရေးပြရနဲ့သူမအသင်ဆောင်ထားတဲ့အိတ်ဆေးပလင်းကိုဖွင့်ပြီးတော့တောက်ချလိုက်တယ်။မောင်ကိုနောက်ဘဝတွေမှာကျွန်မစောင့်နေပါမယ်။နောက်ဆုံးအချိန်မှာသူမနှုတ်ကတော်တော်လေးရေရွတ်ပြီးတော့မောင်နှဲကိုတိတ်ဆိတ်စွာတိုးဝင်သွားတယ်။မနက်မိုးလင်းတော့မယ်သူတယောက်အိမ်ခန်းထဲလိုက်ဝင်တဲ့အခါအမလေးသခင်မလေးကိုကယ်ကြပါဦး။ကတင်ပေါ်မှာတက်မဲ့သူမကိုလေးကအေးဆက်တောင့်တနေတယ်။သူမရေးခဲ့တဲ့ဆိုင်ရွက်လေးကိုဇွဲပေါ်မှာတစ်ဖြက်ဖြက်တွေးလိုက်ရတယ်။သမီးရောသမီးရောညသက်ဝေညသက်ဝေဘသူတွေဘလိုပဲခေါ်ပါစေသူမကတော့မထူးနိုင်တော့ဘူး။ဥပါဒတ်ကသမီးဖြစ်သူရဲ့အဖြစ်ကိုကြည့်ပြီးတော့အရင်ကြိတ်ထားပါတယ်။ငါသမီးတော်ဒီလိုဖြစ်ရတာဘသူကြောင့်လဲဥပဒတ်ရဲ့အမေကိုဘသူမှမဖြေနိုင်ဘူးဥပဒတ်ရဲ့နောက်ကကိုကိုကြီးတယောက်ငြိမ်သက်စွာနဲ့သူမကိုငေးဆိုင်ကြည့်နေတယ်မင်းကိုယ်ဒီလိုနည်းနဲ့အပြစ်ပေးတော့လားများသက်ဝေ
ကိုကိုကြီးရင်ထဲကတိုးတိတ်စွာကြေကွဲစွာမင်းနေမိတယ်။မရအောင်များတဲ့ဝေးမရအောင်မင်းဒီလိုထွက်သွားလို့မရအောင်ဒီဘဝမှာမင်းထွက်သွားပြီမဲ့ကိုကတော့နောင်ဘဝတွေမှာမင်းကိုလိုက်ရှာနေအောင်ပါပဲ။အယူတယောက်လိုကိုကိုကြီးပြောပြီးတော့ငြိမ်သက်နေတဲ့မြားသက်ဝင်နာကနေလှည့်ထွက်ခဲ့တယ်။မယ်သူတယောက်သခင်မအပေါ်မှာသစ္စာတည်စွာနဲ့စာအုပ်ယူပြီးပကြီးစရာထံကိုရအောင်ပို့ပေးခဲ့တယ်။အသက်ရဲ့မင်းဘလို့စိတ်ကူးနဲ့ဒီလိုလုပ်ရတာလဲ။မောင်မင်းကိုမချစ်တာမင်းရဲ့ခန္ဓာကိုယ်ချစ်တာမှမဟုတ်တာ။မောင်ရဲ့အချက်ကမင်းကိုပေးဆက်ဖို့ပါ။မြားသက်ဝင်ရဲ့စာအုပ်ဖတ်ပြီးရင်တော့မင်းနိုင်တယောက်ယောက်ျားတက်မဲ့အသေးထန်စွာငိုကြွေးရင်လောကကြီးမှာအသက်မရှိတော့ဘူးဆိုတာဘလို့ယုံရမလဲ။အော်ဒီလောကမှာမင်းမရှိတော့မှဘလို့ကျင်ရခဲ့နိုင်မလဲ။အသက်ရဲ့မင်းဟာတေဆုံးခြင်းဆိုတာနဲ့မောင်ကိုသစ္စာဆိုပြသွားတာစိတ်ချပါအသက်မောင်ကလည်းမင်းပေါ်မှာဘဝအဆက်ဆက်တန်တရာအဆက်ဆက်သစ္စာရှိနေမှာပါဒီဘဝမှာလည်းမင်းနောက်ကိုမောင်လိုက်ခဲ့ပါမယ်။ညာသက်ဝေကိုတကြိုတဲ့နေ့မှာပဲကိုကိုကြီးတယောက်ရက်တည်မှုအောင်တောက်ပြီးကာအက်ဆီဒန့်ဖြစ်ပြီးဆုံးသွားတယ်။တနည်းအားဖြင့်တော့ညာသက်ဝေကကိုကိုကြီးကိုတပါးရင်ခေါ်သွားခြင်းဖြစ်တယ်။နောက်တနေ့မှာတော့ပကြီးစရာလေးကိုမင်းနိုင်ကစမ်းချောင်းလေးပေးမှာတိတ်ဆိတ်စွာနဲ့အသေးဆုံးနေခြင်းဖြစ်ပါရင်အသက်တစုံတယောက်တော်သူရဲ့ခေါ်တန်တဲ့တဲ့ကိုကြားရပါရင်သူမမျက်ဝန်းနေပွင့်လာရင်ဟမ်မောင်သူမကိုအပေါ်စီကနေအုံမိုးပြီးတော့မောင်ကစင်နာစွာနဲ့ကြည့်နေပါရင်မောင်ဖြစ်အသက်အထွက်ကိုစိုးရင်လိုက်ရတာကွာကျမအိတ်စီတောက်ခဲ့မိရဲ့သူမအရင်ဘဝအဖြစ်ပြက်ကိုမှတ်မိနေပါရင်ဒါဆိုသခင်မလေးကနောင်ဘဝအဖြစ်တွေကိုပါတိနေပြီဆရာလေးဝင်ရောက်ပြောလိုက်သူကအဖိုးအိုဖြစ်ပါရင်ဒီမှာအဖိုးအိုမြင်သွားတဲ့အခါဟမ်ဖိုးအားမူအဖဖိုးအားမူမလားရှင်အသက်ရွယ်ကြီးနေပြီဖြစ်တဲ့အဖိုးအိုကြည့်ပြီးတော့ဒီမှာအမေပါရင်အဖိုးကြီးကဝမ်းသာဝမ်းနဲ့ဟန်နဲ့ပြုံးပြော့အကောင်းကြီးပါရင်ကျွန်တော်မျိုးကဖိုးအားမူပါပဲသခင်မလေးအိုးကြည်စမ်းပါဦးဖိုးအားမူကဘာကြောင့်ဒီအရွယ်ဖြစ်သွားတာလဲပြစ္ဆုတ်ပံကာလကိုသူမမေ့ခြင်းဖြစ်ပါရင်ဒါတို့သဘောပေါက်လိုက်တဲ့မင်းသက်မောင်ဒါမှမဟုတ်အရှင်ဘဝကပကြီးစီရလေးကိုမင်းနိုင်နှစ်တည်းအများကြီးကြာခဲ့ပြီလေအတန်ရဲ့အတန်နဲ့မောင်တို့ကဘဝတွေပြောင်းခဲ့ကြလို့ဒီနေ့ပြန်ဆုံရတာမလားဒီရောမှပဲသူမလက်ရှိဘဝကိုသတိရလာပြီးတော့ညည်ရီလေးဝဲမိပါရင်မောင်ရဲ့ကံကောင်းလို့အသက်တို့ပြန်ဆောင်ခဲ့ရတာပါလားသူရင်ခွင်ထဲကိုဝင်ရောက်လာပြီးတော့သူမဝမ်းနည်းစွာနဲ့ငိုရှိုက်ပြီးတော့ပြောဆိုတယ်သူကိုယ်တိုင်ကခြေခွေမျက်ရည်နဲ့သူမကိုအန်လေးကြိတ်ပြီးတော့တင်းတင်းလေးဖတ်ထားလိုက်တယ်ဒါပေါ့အသက်ရဲ့မောင်နဲ့အသက်တို့ရဲ့အချက်နဲ့သစ္စာကြောင့်သာအခုလိုမျိုးပြန်ဆောင်ကြရတာပေါ့ဒီဘဝမှာတော့အသက်နဲ့မောင်နဲ့ထပ်မခွဲတော့ဘူးနော်အရေးလေးတဲ့မျိုးဝန်းနေနဲ့သူမကတနာစပွဲနဲ့ပြောပါရင်သူအပြုံးနဲ့ကောင်းနေလိုက်တယ်။သိကြတာပေါ့အသက်ရဲ့ဒီဘဝမှာတော့မောင်တို့နဲ့ရောက်ဘာအကြောင်းနဲ့မှမခွဲရတော့ပါဘူး။သူတို့ဖြစ်ကိုဝမ်းသာစွာပြုံးပြီးတော့ကြည့်နေတာကဖိုးအားမှု။အော်သစ္စာခိုင်မြဲတဲ့ချစ်သူနှစ်ဦးရဲ့မှန်ကန်တဲ့အချက်ကြောင့်ဒီဘဝမှာလည်းပြန်ဆောင်ကြရတာမလား။ဖိုးအားမှုသခင်မလေးကျမဒီဘဝမှာတော့တခင်မလေးမဟုတ်တော့ပါဘူးဖိုးအားမူရဲ့ဒါပေမဲ့အခုလိုဖိုးအားမူကိုပြန်ဆောင်ရတာကျွန်မသိပြီးဝမ်းသာပါတယ်ရှင်ကျွန်တော်မျိုးကလည်းတခင်မလေးကိုပြန်ဆောင်ရတာကိုဝမ်းသာပါတယ်ဗျာအသက်ကြီးပေမဲ့ဒီခင်ဘဝကလူယုံတော်ကြီးမို့ဒီကနေ့ထိတိုင်ဒီဘဝအထိသူမအပေါ်မှာရိုသေလေးစားစေပါမယ်သူမရဲထိုက်ကြီးအနှံ့လိုက်ကြည့်ပါရင်ဒါအရှင်ဘဝအသက်နေခဲ့တဲ့အခမ်းအနမောင်ဟောင်းမြေပြီးတော့အုံမင်းနေပြီဖြစ်တဲ့အခန်းတစ်ခုကိုသူမပြရင်အသက်ရဲ့စာကိုဖတ်ပြီးရင်တော့မောင်ကလေနှလုံးသားတစ်ခုလုံးကျင်းဝသလိုခံစားခဲ့ရတယ်။အသက်ကိုမတွေ့ရတဲ့မောင်ဘဝကဘလို့မှအတိတ်ပဲမရှိဘူး။ခံစားရတာများလေ။နောက်ဆုံးအသက်နောက်ကိုမောင်လိုက်ခဲ့ဖို့ဆုံးဖြတ်တဲ့အထိပါပဲ။မောင်ရဲ့အဲ့ဒီအချိန်မှာရဲတိုက်ကြီးရှေ့ကို Land Cruiser ကားတစ်စီးထိုးဆိုင်လာပါတယ်။ဘသူတွေလည်းမသိဘူးအသက်။ဟုတ်တယ်မောင်။နှစ်ယောက်သားထွက်ကြည့်တော့ကားပေါ်ကဆင်းလာတာကတော်တော်နဲ့ကိုကိုတို့ဖြစ်နေပါရဲ့ဟမ်ကိုကိုတိတ်မင်းသက်မောင်နဲ့တွေ့ပြီးတော့ထွက်လာတဲ့သူမကိုတွေ့လိုက်တော့ကိုကိုမျက်နှာပြက်သွားတယ်အမလီတိတ်ရဲ့တော်တော်တို့အဖြစ်စိတ်ပူလိုက်ရတာကွယ်မောင်သက်မောင်ကားနံပါတ်ကိုမှတ်မိရဲ့လူတချို့ကလမ်းညွန်လို့ဒီလိုလိုက်လာတာတော်တော်ကမင်းသက်မောင်နဲ့အတူတူတွေ့လာတဲ့သူမကိုမကြိုက်သလိုကြည့်ရင်းနဲ့ပြစ်တင်စကားပြောပါတယ်ဟုတ်တယ်တိတ်
ကိုကိုရောက်တာနဲ့တဲ့ရောမတွေ့လို့ဒေါက်တာနဲ့ဒီကိုချက်ချင်းလိုက်လာခဲ့တာပဲကိုကိုကမင်းသမားကိုတစ်ချက်ကြည့်ပြီးတော့ပြောတယ်မင်းသမားကလည်းကိုကိုကိုကြည့်ရင်ပြီးတော့မှဒေါက်တာဘက်ကိုလှည့်ပြီးတော့ကျွန်တော်လည်းအသက်ကိုအဲလေတင့်ကိုအခုပဲလိုက်ပို့မလို့ပါဒေါက်တာသူခေါ်လာတာမို့ဒေါက်တာဘက်ကိုအာနာတလို့ကြည့်ပြီးတော့ပြောတယ်အေးကွယ်တမီးလေးတင့်ကမနေ့ကစာလေးစာမဲရေးပြီးတော့ထွက်သွားတာမို့ဒေါက်တာကစိတ်ပူတာပဲမောင်သမောင်ရဲ့ဩဒါနဲ့မောင်သမောင်ကိုမိတ်ဆက်ပေးရအောင်မယ်ဟောရာတိတ်နဲ့မကြခင်မှာလက်ထက်တော့မဲ့တိတ်ရဲ့ခင်ပုံလောင်းကုမ္ပဏီပိုင်ရှင်မောင်ကိုကိုပဲလေခင်ဗျာအိုးတော်တော်မထင်မှတ်ပဲအတော်ဖြစ်သူရဲ့မိတ်ဆက်ပေးမှုကြောင့်မင်းသက်မောင်တယောက်အကြီးကျယ်မျက်နှာပြတ်သွားတယ်တိတ်ကိုယ်တိုင်လည်းတော်တော်ဒီလိုမိတ်ဆက်ပေးမယ်လို့မထင်ခဲ့ဘူးမင်းသက်မောင်ကသူ့မောင်ကိုလမ်းကြည့်တယ်မောင်ကိုကိုရေသူကတော့မင်းသက်မောင်နဲ့ဂီတသမားတယောက်ပဲကွက်ဩကိုကိုကလည်းချောမောတဲ့မင်းသက်မောင်ကိုကြည့်တယ်အဲဒီနောက်မှာလက်ကမ်းပေးပြီးတော့တွေးရတာဝမ်းသာပါတယ်ကိုမင်းသက်မောင်ဟုတ်ကဲ့ကျွန်တော်ကလည်းအတူတူပါပဲဦးကိုကိုပထမဆုံးအချိန်တွေ့ဆုံမှုတဲ့သစင်းယောက်ျား၂ယောက်ရဲ့လက်ဆွဲနှုတ်ဆက်မှုကိုသူမကခင်ငင်းကြီးကြည့်မိပါတယ်ကြည့်ရင်းထဲမှာကိုကိုကသူမစိတ်ထဲတစုံတစ်ယောက်နဲ့တူလာတယ်လို့တန်တရာဆိုတာတကယ်လဲတာပဲဟိုမောင်ရင်တို့၂ယောက်ကဒီဘဝမှာလဲသခင်မလေးနဲ့ပတ်သက်ပြီးတော့လာဆုံးကြပြန်တာပါလားဟမ်ဖိုးအားမှုနောက်ပါအတန်ကြောင့်သူတို့လဲကြည့်လိုက်တော့မင်းသက်မောင်နဲ့ကိုကိုတို့ကိုရီဝေစွာစိုက်ကြည့်နေတဲ့အဖိုးအိုပါသူမကဖိုးအားမှုလို့လွတ်ခနဲခေါ်လိုက်တာကြောင့်တော်တော်တို့မျက်မှောင်တွန့်သွားတယ်။သူကဘသူပါလဲသိအဖအူးကိုကိုသိနေရလားမင်းသက်မောင်ကအဖိုးဘက်ကိုလှည့်မေးတယ်လို့ကိုကိုကလည်းတင့်ကိုကြည့်ပြီးတော့မေးခြင်းပါသူ့ကိုသခင်မလေးလည်းသိပါတယ်အဖလည်းသိပါတယ်ဆရာလေးသူကဥကုတ်ကိုကြီးဟုတ်ပါတယ်သခင်မလေးဒီဘဝမှာတော့ဥကုတ်ကိုပေါ့ကွယ်အိုးတိုက်ဆိုင်လုံးနဲ့အဖြစ်ကြောင့်သူမမှာခြေလန်းတောင်ရိမ့်ရိုင်သွားပြီးတော့ပြိုလဲမလို့ဖြစ်တဲ့အခါအသက်သိယောက်ျားနှစ်ယောက်ရဲ့အတန်အားတပြိုင်တည်းထဲစိုးရိမ်စွာပေါ်ထွက်လာပါတယ်လုံးဝအထိပ္ပယ်မရှိဘူးသိကိုကိုနဲ့သိတော့ကအရင်ဘဝကလူဝင်စားတွေဆိုတာမင်းသက်မောင်တို့နဲ့လမ်းခွဲပြီးအိမ်ပြန်ရောက်တဲ့အချိန်မှာကိုကိုကပေါက်ကွဲစွာနဲ့ပြောလာပါတယ်။ကိုကိုစကားကြောင့်သူမမျက်နှာလေးတင်းငနေဖြစ်သွားတယ်။ဘလို့ပြောလိုက်တာလဲကိုကိုအရင်ဘဝဆိုတာရှိလို့ဒီဘဝဆိုတာလည်းရှိနေရမလား။ပြီးတော့ဒီနေ့ထိအသက်ရှင်နေသေးတဲ့ဖိုးအမှုကိုတိုင်ကကိုကိုနဲ့တင်းကိုသိနေရလေ။ဒါရီကဟိုဂီတသမားမင်းသက်မောင်ရဲ့လက်ချက်တွေပါတင်းနေ။ဗါရက်သူကလည်းအရင်ဘဝကတင်းရဲ့လူတဲ့ဟုတ်လား။ခမဲမဲကိုကိုရဲ့အမေကြောင့်သူမမခံချင်စိတ်လေးဖြစ်သွားတယ်။ကိုကိုကြီးဘဝတော့ကလည်းဒီလိုပဲသူ့လိုချင်တာဖြစ်ချင်တာဒါတည်ခဲ့တဲ့ကိုကိုပဲ။ဟုတ်တယ်ကိုကို။ကိုမင်းသက်မောင်ကအရင်ဘဝကတိတ်နဲ့မစုံလိုက်ရတဲ့တိတ်ရဲ့ချစ်သူဘာပြောတယ်တိတ်။ကိုမင်းသက်မောင်ကမင်းရဲ့ချစ်သူဟုတ်လား။မင်းယူနေပြီလားတိတ်။ကိုကိုကလုံဝင်းကျလက်တဲ့သူမရဲ့ပခုံးလေးနှစ်ဖက်ကိုလှုပ်ကင်ပြီးတော့မေးရင်သူမနှကန်းလေးကိုတင်းတင်းဆေးပြီးတော့ကိုကိုကိုကြည့်တယ်။သူမစိတ်ထဲဘလို့အင်အားတွေဖြစ်ပေါ်လာတယ်မသိဘူး။ဟုတ်တယ်ကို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 ကြောင့်မစုံလိုက်ရတဲ့တဲ့ရဲ့ချစ်သူကိုမင်းနိုင်ပါမဟုတ်ဘူး။လုံးဝမဟုတ်ဘူးတဲ့။မင်းကဒီနေ့ခေတ်ပညာတတ်တယောက်ဖြစ်ပါလေရနဲ့ဒါမျိုးတွေဘာကြောင့်ယုံကြည်နေရတာလဲ။ဟမ်တဲ့။ကိုကိုကမင်းရဲ့နဲ့စိတ်ထဲမှာလည်းခြေခွဲသလိုခံစားလာရတယ်။သူရန်ကုန်သွားနေစဉ်ခဏတိမ်တလောက်ပြောင်းလဲလာတာအံ့ဩစရာပဲ။တိမ်လည်းမယုံကျင်ပါဘူးကိုကိုဒါပေမဲ့မောင်နဲ့အိမ်မက်ကတိမ်အတွက်မကြခဏမက်ခဲ့ရတာပါကိုရဲတိုင်းနဲ့ဖိုးအားမှုကိုတွေ့တော့တိမ်ရဲ့ဘဝဟောင်းဟာအတိတ်တွေကိုအလိုလိုပြန်ရောက်ခဲ့တာဟင်တိမ်ကိုခွန့်လွတ်ပါကိုကိုဒီမှာခြေခွင်းစွာတစ်ချက်ဆိုင်ရင်နဲ့ပြောတယ်ကိုကိုကတော့ခေါင်းခါရဲနေကိုကိုဘာမှမပြောချင်ဘူးတိမ်ကိုကိုတို့ရန်ကုန်အမြန်ဆုံးပြန်မယ်ဟမ်တိမ်မပြန်ဘူးကိုကိုဘာရုပ်တရက်သူမမြင်ဆုံးမှုကြောင့်ကိုကိုရဲ့မျက်နှာတင်းသွားပါတယ်။သိဒီမှာမင်းဘာတွေဖြစ်ခဲ့လဲဆိုတော့ကိုကိုစိတ်မဝင်စားဘူး။ကိုကိုတိရရန်ကုန်ပြန်ပြီးတော့ကိုကိုနဲ့မင်းနဲ့အမြန်ဆုံးလက်ထက်ကြဖို့ပဲ။အိုးဟွန်းဟွန်းကိုကိုနဲ့တိတ်လည်းမထက်နိုင်ဘူး။ဘာပြောလိုက်တယ်သိဒီတစ်ခါကိုကိုတော်တော်လေးကိုတုံ့လောက်သွားတယ်။သူမမျက်ရည်တွေစီးကျလာပါတယ်။အရင်ဘဝတော့ကလည်းကိုကိုကြောင့်တိတ်တို့ချစ်သူတို့ကိုကွဲခဲ့ရပြီလေ။ဒီဘဝတော့မောင်နဲ့တိန်တို့ချစ်သူလို့ဦးကိုကိုကြောင့်မကွဲပြားစေနဲ့တော့ကိုကိုကသူမကိုလွန်စွာစိတ်ပြတ်တယ်လို့ကြည်ပြီးတော့ကောင်းခါရမ်းပါတယ်ဆိုလိုတာကမင်းနဲ့မင်းသက်မောင်တို့ချစ်နေကြပြီလို့ပြောတာလားတဲ့
သူမဘာမှမပြောဘဲညင်နေတယ်။ကိုကိုကတက်ပြင်းချတယ်။ဘလို့ဖြစ်ရတာလဲသိနေ။တကယ်ဆိုသိရဂုံတိတ်ခါရှိရဲ့မိန်းကလေးပါ။ဒီလိုမိန်းကလေးတယောက်ကကိုခင်ပေါ်လောင်ကွက်ရာနေတခြားယောက်ျားတဦးနဲ့ဖောက်ပြားရဲဆိုတော့အိုးတော်ပါတော့ကိုကိုမောင်ကသိရင်တည်းတခြားယောက်ျားမဟုတ်ဘူး။ဒါကြောင့်ကိုကိုပြောသလိုသိရဂုံတိတ်ခါမဲ့တဲ့မိန်းကလေးဖြစ်ခြင်းဖြစ်ပါစေတော့။ကံကောင်းလို့ဒီဘဝမှာပြန်ဆုံရတဲ့မောင်နဲ့ဒီတစ်ခါခွဲရရင်တော့လွှဲရရင်တော့တမတန်တရာတစ်လျှောက်လုံးကြေကွဲငိုဆိုင်နေရမယ်ချင်တယ်။မင်းယူနေပြီတဲ့။မင်းတက်မောင်လည်းယူနေပြီ။ဒါပေမဲ့မင်းတို့ယူသလိုကိုကိုမယူဘူး။ဒါကြောင့်ကိုကိုချစ်တဲ့မင်းကိုမင်းတက်မောင်လက်ထဲကိုမထည့်နိုင်ဘူး။ပြက်သားစွာကိုကိုပြောတော့တမအန်လေးကြည့်ပြီးတော့ကြည့်ရင်အရင်ဘဝကလည်းတမအပေါ်မှာကိုကိုဒီလိုမျိုးအနိုင်ယူခဲ့တာပဲ။ကိုကိုဟာအရှင်ဘဝတော့ကလည်းတိတ်လို့ချစ်သူနှုတ်ဦးကိုခွဲခဲ့တယ်။ဒီဘဝမှာလည်းခွဲဖို့စဉ်းစားတာပေါ့။အရှင်ဘဝတွေဘာတွေကိုကိုကိုမသိဘူးတဲ့။ဒီဘဝမှာတော့လူကြီးမိဘတွေရှိမှရောတငယ်ချင်းမိတ်ဆွေတွေရှိမှပါ။ကိုကိုနဲ့တိတ်ကိုလက်ထက်ကြမဲ့လူတွေအဖြစ်အားလုံးသိချပေးပြီ။ဒါကြောင့်ကိုကိုဂုံတိတ်ခါကိုအထီးခိုက်မခံနိုင်ဘူးတဲ့။ကိုကိုမျက်နှာတကယ်ပြောနေမှန်းသိတာရယ်။တကယ်တော့ဒီဘဝမှာကိုကိုနဲ့သူမလက်ထက်ဖို့အားလုံးသိမှတ်ထားတာပဲ။ကောင်းပါရဲ့ကိုကိုအဝါတိုင်းမှာကိုကိုတယောက်စိတ်ချမ်းသာဖို့ပဲကြည့်ခဲ့တာ哦တိတ်ရဲ့မင်းတက်မောင်ကြောင့်တိတ်ဒီလိုပြောင်းလဲသွားတာကိုကိုရှင်းတာတယ်အမှန်ဆိုကိုကိုနဲ့တိတ်ရတိတ်ချက်ကြတဲ့ချက်သူနှုတ်ဦးပါကွာကျန်လာတဲ့မျက်လုံးလေးနဲ့သမောက်ကိုကြည့်ပြီးတော့ကိုကိုကရှင်းတာစွာပြောတယ်အရင်တော့ကိုကိုကိုချက်ခဲ့တယ်လို့ထင်ခဲ့မိတာသမောက်အမှားပါတကယ်တော့သမောက်ရဲ့နှလုံးသားအချက်ကဘဝဘဝကမောင်အတွက်သာဖြစ်ပါတယ်ကိုကိုကကျမရဲ့အချစ်စင်မဟုတ်ဘူး။ဘာပြောလိုက်တယ်တဲ့။နေမြန်တဲ့မျက်နှာနဲ့ကိုကိုကမေးတယ်။ဘဝရေဆက်ဆိုတာကိုယုံမှာကိုကိုဒီဘဝမှာကိုကိုနဲ့တိတ်နဲ့ရေဆက်မပါဘူး။ဘာကြောင့်မပါအောင်မလဲတဲ့ရ။ကိုအတွက်တော့တိတ်နဲ့သာရေဆက်ပါတာ။တိတ်ကိုပဲလက်ထက်မယ်။ဒီတော့သူမခေါင်းကိုခိုင်းရလိုက်ပါရင်အဲဒီနောက်မှာတော့ကိုကိုကိုဂိူနာတက်စွာကြည့်ရင်မောင်နဲ့တွေ့ပြီးချိန်ရစပြီးတော့သူမရဲ့နှလုံးသားမှာကိုကိုကထူးဆန်းစွာပျောက်ဆုံးခဲ့ပြီ။တောင်ပေါ်ဖះမှာတော့ယောဂီတူကိုမှတ်မိရမလားကိုကို။ကိုကိုနဲ့တိန်တို့လက်မထက်ဖြစ်နိုင်ဘူးဆိုတာလေ။အဲလိုဖြစ်ရတာလဲတိန်ကြောင့်ဆိုတာလေ။ကိုအဲ့ဓာရီမယုံ။လောကမှာယုံတဲ့တဲ့အရာတွေကိုလည်းယုံရမယ်ကိုကို။တကယ်လို့ကိုကိုနဲ့တိန်လက်ထက်ဖြစ်ခဲ့ရင်လည်းတိန်တို့အိမ်တော်ကြီးကဘလို့နီးနဲ့မှမတားရနိုင်ဘူးကိုကိုရဲ့။တော်တော့တိန်အတိတ်ပဲမရှိရရင်မပြောနဲ့ကွာ။ကိုကိုအယူတယောက်လို့ဩတယ်။လောကမှာအသေးစားဆုံးကိစ္စတစ်ခုကဘာကြောင့်များလွှဲချော်ရမှာလဲ။မောင်ကိုကိုနဲ့တိတ်နှုတ်ကိုလက်ထပ်ပေးဖို့ကတိပေးထားတဲ့ဥစ္စာတိတ်ဘက်ကစပြီးတော့ဖျက်ပေးရစီဟုတ်လား။ဧကန်းမှာလူဆုံရှိနေတာဦးတော်တော်နဲ့အတူကိုကိုကအန်ကျိတ်ပြီးတော့ထိုင်နေတယ်။လူကြီးတွေရှိမှပဲမျက်ရည်တွေကြာရင်းနဲ့ကိုကိုနဲ့တိတ်နှုတ်လက်ထပ်ဖို့တိတ်ဘက်ကစပြီးတော့ဖျက်သိမ်းပေးရစီဒီလိုပြောလိုက်ချင်းမှာဦးနဲ့တော်တော်တယောက်မျက်နှာတယောက်ကြည့်ပြီးတော့တော်တော်ကသူမကိုပြန်မေးလာခြင်းဖြစ်တယ်။ဟုတ်ပါရဲ့တော်တော်။တော်တော်ကိုယ်တိုင်လည်းအဖဖိုးအမှုဟာတစ်ဆင့်တိန်တို့ရဲ့ဘဝဟောင်းဟာအဖြစ်တည်းကိုကြားခဲ့ပြီးပါပြီ။ဒီဘဝမှာတော့ကိုကိုကြောင့်မောင်နဲ့တိန်တို့နှစ်ယောက်ထပ်ပြီးတော့မဝေးပြားစေနဲ့တော့ရှင်။စကားအဆုံးမှာသူမကဝမ်းနည်းစွာနဲ့ငိုရှိုင်းလိုက်မိတယ်။ဦးနဲ့တော်တော်ကတော့အသက်ပြင်းချတယ်။ကိုကိုကမျက်နှာပြက်ပြီးတော့ခေါင်းခါတယ်။အာလုံးဝအတိတ်ပဲမရှိဘူးတော်တော်ကျွန်တော်ကဒီကနေ့ခေတ်လူသားတွေပါဒါကြောင့်ဒီနေ့ရဲ့အဖြစ်အပျက်ကိုပဲစဉ်းစားဆုံးဖြတ်တက်ပါတယ်တင့်ကိုကျွန်တော်ပယ်နီးနဲ့မှလက်လို့မခံနိုင်ပါဘူးတော်တော်ကိုကိုရဲ့စကားကြောင့်သူမခေါင်းလေးမှတ်ခနဲဖြစ်သွားတယ်ဦးနဲ့တော်တော်မှာကိုစီမျက်နှာမကောင်းဖြစ်ပြီးတော့ဦးတို့အနေနဲ့ကလည်းပြောရရင်အစကတည်းကမောင်ကိုကိုနဲ့သာတင့်ကိုသဘောတူခဲ့တာပါတင့်ကိုရန်ကလည်းမောင်ကိုကိုရွေးချယ်တာပဲလေဒါကြောင့်ဦးတို့ပြောချင်တာကတော့မင်းသက်မောင်အပါဝင်ဒီအဖြစ်အပျက်ကိုမိတ်လိုက်ပြီးတော့တင်ရမောင်ကိုကိုနဲ့ပြန်လိုက်သွားစီချင်တယ်ကွယ်။ရှင်မထင်မှတ်တဲ့ဦးရဲ့စကားကြောင့်တင်ရဲ့မျက်ရည်တွေကတိတ်သွားတယ်။ကိုကိုကတော့အောင်းနိုင်သူတယောက်လိုပဲပြုံးနေ။ကဲကြားရမလားတဲ့။ဦးကကိုကိုနဲ့ပဲတင်ကိုပြန်လိုက်စီချင်တယ်တဲ့။ကိုကိုပြောပြီးတဲ့အချိန်မှာပဲ။ဟုတ်ပါတယ်တဲ့။တတော်အနေနဲ့လဲမောင်ကိုကိုနဲ့လက်ထပ်ဖို့ပေးထားတဲ့တင့်ရဲ့ဂတိကိုမပြတ်စေချင်ဘူး။တင့်ကိုဂတိတစ်လုံးကိုတန်ဖိုးထားတဲ့မိန်းကလေးမျိုးဖြစ်စေချင်တယ်။အိုးတတော်ကလည်းကိုကိုနဲ့တိုက်တွန်းနေ။တင့်အတွက်ကုရမဲတယောက်လိုပဲမောင်နဲ့ဝေးရမဲအရေးတွေးပြီးတော့ဝမ်းနည်းစွာငိုဆိုင်မိတယ်။မောင်ရဲ့
Di bawah mana? Cuma lu tapi yo wih habis deh. Tuh masih teh teh yau teh cikgu zane sejauh ini bari. Tanau le, wanita mana bawa nanti ye? Tapi kalau di pihak dia, tanya tu email tu kuba. Google le, tanya tu terlalu si cantau tawa mereka. Mula ni ye tuh mampu kau nanti bawa Google ah bawa bari. Tanya Google esok bila bari. กูเชื่อว่าเนี่ยทุกคนพยายามงูใช่เนี่ยทุกมาพยายามเลยจริงที่บอกว่ามามองเธอทุกมาเนี่ยตั้งแต่ชีเร่กันที่ดีเร่ไม่เคยที่เอาเพื่อที่ชีอาเมมาล่ะแต่เอชงไปเร่มาพยายามเนี่ยกว่ากูเลยแต่บอกเป็นว่ามาในมือยูเกเรตัวบ้าพระเจ้าในมือยูมาเลยกูกูทำยังบอกว่าไรมาจนวันนี้แต่ยังในยูเกเรตัวเบ้หึมามันแต่มา มันมีอะไรไม่ใช่หรอกอะเมนเตอร์มาอาลองเอออ่านตัวจีนิสมาไปเมนเตอร์มาว่าเอชเชนพยาจ้าวะน้องพักกูเลยไปเอาเช่าเดินหน้ามูตัวมารู้จีนิสเด็กอะพ่อว่ามูเนะจะดูเวลาละแต่ตัวเชี่ยพงจีจะมาเช่าไปแต่อาเชี่ยกูจะเว้นเจ้าเชี่ยเอาไว้ยังติงเงี้ยเนี่ยจีนิวเป็นพงจีอะจะมาอีกกลางมูบีแต่ตาเย่สูบยี่นิโดไหมเอริพงจีอยู่ที่อะไรใครมาโอ้เขมรอพยา อุ้ยหรอแต่ยังเอาสองจีกันสองคนเลยเดี๋ยวกูก็ยังพยายามเลยอุ้ยหรอลูกสั่งใจสองคนเลยไม่ได้เอเชียพยาจ้าวะอู้เนี่ยจะโดนรัวเลยแล้วเอาที่พี่ยศเสียรู้เป็นไปได้เสียรู้ว่าเขาเป็นยังไงเนี่ยเขายังมาเว้นใจเนี่ยน่าสงสารหรอเพราะว่าเขาหาแต่ยศเสียเพราะว่าเต็มมาเป็นสงจ้าระวาลากว่า เสียรอยเอเมซกาวเอแกเนี่ยมาเชียร์ลูอาลงเจมี่มาดูดูทันไปอ๋อยินดีสวานาเท่านี้จ้าเลยเสียรอยรอฮอริจะกลับมาเลยเปว่าเขาอะเขมรอเบ่พูว่ามัวเสียรอยเอแกมาเชียร์ลูเรียวไม่สบายใจจ้าเสียใจเอ๋อเสียกางจ้าอยู่เช่นตุนี่เสียรอยเต็งโนกูอู้ดอดอบ่าวเออาลงทะเลสิจ้าเลยจีจันจะเก็บเปว่าเขาอะพากันเปว่าติดกับตมิโรชูเช่นลาดูเนวาละ เขมรเขมรพี่อะไรแต่ไม่รู้เจ้าเพราะว่ามาซีซีเยอะแกะมาเป็นเนาะยังยืนดูดูซีใจในเปลี่ยนเลยเสียรอกาที่ยังสวาเวแต่ยังจีเอ๋พงศ์ยิ่งซีซีแกะละพงศ์ยิ่งเจ้าเด็กกามาลีแต่ส่งบ้าแกะอะไรสุดเลยน่าหัวใจเจ้าที่รู้จะยาวเหนียวปีใจวันยาวแค่ไหนเด็กกามาลีเขาไปแต่แค่มาลีแต่แค่จะยาแต่แค่มาลีส่งบ้าตัวเองใช่ไหม เอ็มเดนเอาได้ยาจีกวีบีโอแต่ยาเปล่าเนี่ยวิ่งเอาตัวแกอะที่กินเองที่ตัดต่อเชื้อในร่างแกหรอวะเสียรอดเนี่ยถูกพ่อมูเลวิ่งเอาเชื้อไปเลยมึงเอาไปในรถจักรมาลีเพราะว่าบางมีอาสวะจักรมาลีงูแกอะไรมีอะไรบีพงจีไม่เปลี่ยนรถมูแกมาจักรมาลีโอเพราะว่าเต็มมาเปลี่ยนเลยส่งยาเรื่อยจนเจนัดตัววะบีแต่มีอะไรพงพี่เอาผู้ช่วยกันยาระวันตาละจังวะพี่ แล้วโมโมวิโอตัวมาใช้ประโยชน์ไปเลยอ้าวตาพันอุจจาระวันตาเวเนพี่นี่จาระจุยอะไรมังกุโกยพี่ยากุโกเชงอุจิบิโอเสียรอคอยเลยใช่ไหมอากุโรกุโกว่าเลยเสียรอกุพูมยันเลยใครมาฉันเองมาเลยเลยจีกุเอมุแค่สามมือพี่ลายตีจาระก็รอที่บอกว่ามาปัจจุบันส่งตัวผู้บริเสียรอว่ากุโกสิเทมาช่วงวันประโยชน์นี้พี่ตาปกติอยากพี่นี่จะไหม เอาสุราละตมุริยาเจ้าพี่นี่ยาอะไรบ้างแต่กาลีแต่เจ้าตมุริยาน่าเอ็นเชเดลูบัวมาแต่ยาวเนี่ยเดียวด้วยส่งกุญยาเลยเพราะว่าชีเซจังไม่รู้เพราะว่ามาเวกุแต่กามาลีเนี่ยแต่กามาลีรู้ว่าเพราะว่าชีเซมาปากเกอร์เอเชนเพราะว่ามาเลยมาส่งซีเกียวคือเพราะว่ามาเลยจีกุเอเจนี่เนี่ยเป็นส่งตัวยาเรมาลากุเอเสียรอเมนจ้าเดียวกูกูอับปางเว อาลุงอ่ะน้าชาวในจาวารีแต่เจ้าที่บอกว่ามาเลยจีกุ้ยเจนี่มาพิเศษรอเว้เพราะว่าชีเซชีเอฮอริยาตะกาลีเมนเตอร์เมาเน่ตะกามาลีรู้อีเจนสว่าส่งซีกุ้ยไปเลยปารอลุพงจีเนี่ยจ่ายแค่มาเลยตะกาลีเสียรอยเมนจามูเอซงกูกูที่ยาวเนี่ยยี่ดีช่วยไปอ๋อเช่นเอ็มมาไล่เลสว่าแค่จ่ายที่เนี่ยมาไม่มาตาที่ยาวกูกูงูมีมาแม่เน่แต่ไม่แม่กูกูอยากจ่ายตาพิเศษแต่ไม่ยี่มาจ้าว อาจารย์จะมาเสียรอที่เนี่ยเนี่ยนานเนี่ยหมอผู้ลายจะไปรอน้าเลยบาบีพี่อาเอเชียพี่เอาผู้ลายเนี่ยใครมาจะไปรอสิเทมาลูลูจะส่งเดียวตีน้าเลยนี่เก็บไว้พี่อาที่บอกว่ามาจะไปรอว่ากูจะไปดูมาเมื่อที่ใครเสียบุกังมูดามีโลกไอ้บุชิซูเก็บไปได้บาพี่อาเอเชียพี่เอาส่งมาหมดจะไปรอแข่งอยู่บาร์เลยพี่อา
แต่เจ้ากูเหม็นแต่เมาเนี่ยตีโน่จะไปรอน้าเลยไปไล่ป้าไปพี่อ่ะกูยังสกาส่งมาอาลองวันตาตัวใจไอ้เจ้าตัวพี่แกเกิดเสียงพี่เจ้าเหม็นแต่เมาเนี่ยตีโน่พี่ใจเดี๋ยวเนี่ยเดี๋ยววันตาสวัสดีพี่ใจจะกลับไปเหม็นแต่เมาเนี่ยจะกลับมาลีโร่เลยที่บอกว่ามาจะดูแลตัวเองเนี่ยล็อกกี้ล็อกกูจะรอนะพี่อ่ะจ้ะกางจูเช่นตาพี่อ่ะจูซาจ้าวพงจีไม่มาจะไหน เอเชียพยาสกาวจะไปรู้กังสวนนายอยู่เมื่อตาว่าไม่พยาตาดุตาดุตาดุไอ้หน้าพงศ์ยาเปลี่ยนจ้าตัวนี้ผู้อาหมูเลยไล่ป่าตัวนี้จะได้ดูเรียแล้วเอาชีวิตจะเกิดจารุราพยาปานี้ก็เหม็นแต่เมาพี่ว่าอุกโกอะคุโรยาวจ้าตานะอุยเจเนมาจีเลมุรีดาชิบานี้จะนอนรุ่นยาวจ้ามาเชนเลมุรีไม่จีเนมุรีอันยูอากาดาริชิเกเรส่วน จนว่าเวสซ่าเจนชีพยาบีอ่ะทำแบบยาสีบีอ่ะกูว่าเหม็นแต่เมาเย็นแล้วกูเสียอยู่บีอ่ะไล่เลี้ยงสัตว์ทำแบบนี้เอริกาเหม็นแต่เมาอะไรกูก็บอกมาอาณาทำแบบสัตว์จีบีอ่ะมาหูทำแบบอุกโกเย่จนว่าตาอุกโกทำแบบมาบาบีอ่ะจนว่าเนี่ยอุกโกบอกมามาเกี่ยวกับเรื่องเลยทุกคนรู้ปีสิจะมาเลยจะทำแบบยามาหูป่าวบีอ่ะเพราะว่าเมื่อสุลูเช่กูเหม็นแต่เมาเนี่ยจนว่าบอกมาไปทำมาไม่จุลงเกี่ยวกับอู แต่เจ้ากูเหม็นแต่เมาจนเอาไปกะคุยมาแล้วเสียไม่ใช่เปล่าบ้านาวดาจะย้ายเรียนในวิทย์เด็กกูกูว่าอาทุ่ยเต็มวัยนุ่นยังไปอ๋อเปียงเน่เหม็นแต่เมาเปียวเลยไอ้ลูกเบ้เหม็นแต่เมาอะไรที่ว่าเรื่องเสียใจเต็มวัยนุ่นยังเน่แต่เนี่ยกูกูจีเลยที่เพราะว่ามาจนรู้ตัวยากะก้าวเข้าไม่สุดเพียงในตัวเจ้าบ้าสุกูกูฮะจะบอกยากูเหม็นแต่เมาเนี่ยเต็มว่านางบอกว่าจะนอนยืนยันยามารีพี่ไหนนะเรนลี่ แต่เจ้าดีเพราะว่ามาเลยกูเหม็นแต่เมาเนี่ยเตี้ยจะนอนยืนเล่นยามารีบ้าไปเปล่าอะไรเฉยๆที่รู้เราเตี้ยเอาอะไรกูก็เนี่ยเหม็นแต่เมาโน่แกดูเล่จีไรไปกูเต้เตี้ยจังแบบเนี่ยมีวันนี้เนี่ยกูจีเอ้เตี้ยคนละปากกูถ้าพี่เสียมันรู้เราเปล่าเปล่าเตี้ยกูยามารีไปคนไม่รู้ไหนเสียมันใช่เปล่ากูโอ้ยกูโอ้ยคนละน้าเลยไปมูเจ้าเตี้ยยังไงมาวันตาวันนี้กูเหม็นแต่เมาพี่กูโก้ ฮอริยาจะนอนยามาลีโอกูเหม็นแต่เมาแล้วเทมาเสียชาอย่างจีจวนเอ็ดฮาเกบีบีอาแต่ยังเล็กเลี้ยวสวยอยู่บีอ๋อเหม็นแต่เมาอย่างเล็กเทโอกูกูรันเทบีเลยเสียชาว่ากูกูจะนอนยัดแต่กูเสียชันดาวท้าว่าไม่รู้กระดิบีบาร์เลยบีอาที่จะก้าวจ้าระกูวันตาเลยเก้เต้ยามาลีเชิงกูกู ฉันก็เป็นอย่างเฮอริยานี่เลยเหม็นแต่เมาเนี่ยดูกูกูสิยามาลีจะดูแลแกเนาะเมนูอะไรกูกูก็เอาส่งแล้วไปเป็นจะเนี่ยกูกูเอ้เสียชาวะแต่แต่กูกูไม่ใช่จุดเดียวกันไหมฮะไม่รู้ว่ากูอ่ะแกกูกูต้องทำยังไงกาบอกกูกูจะไล่เดย์เหม็นแต่เมาเนี่ยตีนัวรอและทริปย่อยจะหนีใจแกยี่ลินันยามาลีเมนูเนี่ยเอเจนส์ว่าในยี่ปีรอกูกูเลยแรงขี้มาพียงพิวว่าสิ กูกูกาลีเอาไว้ยาวตัวนี้ที่เหม็นแต่เมาเนี่ยตีนัวและพี่เบียร์ใจแข็งอ่ะแต่เมากูกูกาลีกูอยากพี่กวยตัวร้องเหม็นแต่เมาอ่ะนุ่งยันสวาคอยตัวมากูเลี้ยวอัตตาทริปไปอยู่ไรเจ้เราสองน้องมองนุ่งเนี่ยเอาคู่หลบบังส่งจาระมองนุ่งเย่บอกว่าบัวใครไม่เรียกฉันเนี่ยตุสาเจ้าแม่ยะเขาเดี๋ยวน้องเมาที่บอกว่ามาตาเมาเนี่ยเธอดูเธอคุยอะไรส่วนตุลิเธอไปรอตีห้ามาเว้ ตัวพี่เต้ที่สกายมาเปลี่ยววันนี้หรอมองนุ่ยแม่แกเนี่ยเช่นแม่แกเนี่ยตั้งสาเจ้าเพียงส่งจ้าไปเบ้ที่บอกว่ามาเมาเนี่ยแต่เปลี่ยวเปลี่ยวเฉยเฉยในทางตัวเจ้าบุเวชีโร่เลยที่อุนุเรตุมาเนี่ยนับฟูเลียวตาเนี่ยใช่เนี่ยตัวเปลี่ยวเลยเมาเนี่ยส่งยาไปยังเอาแต่บอกว่ามาโต้กาสุรามาชีโร่เบาโอ้โหเต้เมาเนี่ยตั้งรู้บ่าวเว้เมาเย่ อากูรอเลยอีเมลเลยเสียสิ่งต่างๆมาตัวอื่นแต่ยังได้ที่กี่ตาแต่ตะคุโรเว่เป็นบางส่วนของยานังอ่ะเช่นนี้เนี่ยทงเต็มวิบยานีวารอเลยพริตมีอาเช่คู่พริตจีน่าสิงเกียร์รักอ่ะสุเอสลียตาทารีแต่มูริยาหน้าอินสุเอสลันลีสาส่งน่าสิงเกียร์รับเชื่อไปเช่เราอยากจีมาเลยพริตจีเอ็ดเช่ฉันคงจีนุสยาสลันกามยาสาวแต่สบิดตัวมาโมไล่กันเช่ฟอลลูรีเนอาบิดตัวเบาแล้วถ้าสลันตัดจีมาเลยคู่โรเว่เปลี่ยนไปเป็นส่วนเดียวมาเช่อารมณ์เมื่อที่มาแกง